မင်္ဂလာပါခင်ဗျာစီစဉ်လေးစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေဒီနေ့တနင်္လာနေ့ကျွန်တော်နယ်ဆောင်ထောင်ဦးပေါ်ဦးကြီးတို့ကအင်းစိန် CID မှာဆောင်ထောင်မင်းကြီးရဲ့စူပူချိန်ပေါင်းခြင်းကိုမခံလိုတာကြောင့်စာပလီမင်းအောင်နေထိုင်တဲ့အမှတ်9အာတော့ကလန်ကြောင်မြောင်းနေရင်ကိုဖိုကားစုပ်ကလေးတစ်စီးနဲ့ထွက်လာခဲ့ကြပါတယ်ကြောင်မြောင်းနေရင်ကိုရောက်တဲ့အခါစာပလီမင်းအောင်ကိုမတွေ့ရဘဲတကားကြမှာစာရွက်တရွက်ကိုသာတွေ့ရတာကြောင့်ဖတ်ကြည့်လိုက်တော့တင်ခဲကျုံကဘဘာကြီးရဲ့ချမ်းမှာယောဂလေ့ကျင့်နေတယ်ဗျလိုက်ခဲ့ကြပြီတော့လို့ရေးသားထားပါတယ်ကျွန်တော်တို့စုံထောက်ကျော်နှစ်ယောက်လဲစာပလင်မင်းအောင်ယောဂကျင့်နေတယ်ဆိုတော့တင်ခဲကျုံဘဘာကြီးချမ်းကိုလိုက်ခဲ့ရပြန်ပါတယ်လန်ခီမှာဥပေါ်ဦးကကျွန်တော်ရဲ့ဘက်ကိုလှည့်ပြီးကိုမင်းအောင်လေ့ကျင့်တဲ့ယောဂဆိုတာကဘာလဲဗျတိုင်းပညာတစ်မျိုးလားလို့မေးမြန်းပါတယ်ဒီအခါကျွန်တော်ကခေါင်းကိုခါရမ်းလိုက်ပြီးကျုံလဲမသိဘူးဗျကိုခန္ဓာတစ်ခုလုံးကော့လန်ကားပြီးတော့ကုန်းကွနေတာပဲမြင်ရတယ်လို့ပြန်လည်ပြောဆိုလိုက်ပါတယ်ဒီအခါဆုံထောက်ဥပ္ပဝုကမျက်မှောင်ကြုံလိုက်ပြီးစာပလင်မင်းအောင်ကိုတိုင်းအချိန်ပေးပြီးတော့လေ့ကျင့်နေတယ်ဆိုတော့ယောဂလေ့ကျင့်ခန်းဟာနည်းနည်းရရလေ့ကျင့်ခန်းတော့ဟုတ်ခံမတူဘူးဗျဒီတခါတော့ကျုပ်တို့လည်းယောဂနဲ့ပတ်သက်ပြီးတော့ဆက်စုကြည့်ရအောင်လို့ပြောဆိုပါတယ်ဒီလိုနဲ့ပဲကျွန်တော်တို့ဆုံထောက်ကျော်နှစ်ဦးကသင်္ကန်းကျောဘက်မှာရှိတဲ့ကလာအဖိုးကြီးဘဘာကြီးရဲ့တရက်ချံကိုရောက်ရှိခဲ့ပါတယ်တရက်ချံကြီးကကျင်ဝတ်လာပြီးတော့အရိပ်အာဝတာလဲကောင်းကောင်းရရှိပါတယ်ကျွန်တော်တို့နှုတ်ဦးလဲတရက်ချံတဲ့ကိုကားမောင်းပြီးတော့ဝင်လာခဲ့လျာချံကြီးရဲ့တနေရာမှာရှိတဲ့ရေကန်ကြီးရဲ့အနီးကိုရောက်ရှိလို့လာခဲ့ပါတယ်ရေကန်ထဲမှာတော့ကြာဖြူကြာနီပန်းများလဲပေါက်ရောက်လို့နေပါတယ်ရေကန်ရဲ့အဆက်မှာတော့စာပလင်မြောင်ကယောဂလေ့ကျင့်လို့နေပါတယ်စာပလင်မြောင်ကကံရီပင်ကိုမျက်နှာမူပြီးတော့လက်အုပ်ချီလျက်ညာခြေထောက်ကိုအစွမ်းကုန်မြင်နိုင်သလောက်မြင့်လို့ထားလျာအလုံးမဲ့ခက်ခဲလာတဲ့ကိုဟန်အနေထားဖြစ်ကြောင်းကိုမြင်တွေ့ရပါတယ်စာပလင်မြောင်ကကျွန်ုပ်တို့ရောက်ရှိနေကြောင်းကိုသိပေမဲ့လည်းယောဂလေ့ကျင့်ခန်းများကိုသာပြီးဆုံးအောင်ဆက်လက်လေ့ကျင့်နေပါတယ်ယောဂလေ့ကျင့်ခန်းများပြုလုပ်ပြီးတဲ့အခါမှာတော့အဝတ်စားလည်းပြီးကျွန်ုပ်တို့နဲ့အတူလိုက်ပါလာပါတယ်ကျွန်တော်တို့ရဲ့ကားလည်းပြန်လည်ထွက်ခွာပြီးတဲ့နောက်မကြာခင်မှာစာပလင်မြောင်ကယောဂဆိုတဲ့စကားရဲ့အဓိပ္ပာယ်ကစီလုံးခြင်းလို့ဆိုတယ်။ယောဂကျင့်တယ်ဆိုတာကခန္ဓာကိုယ်ရဲ့အသက်ရှင်မှုရဲ့စိတ်ရဲ့ဖြစ်စဉ်ရဲ့ဆက်ဆက်မှုရှိတာတွေကိုမူတည်ပြီးတော့ယောဂကျင့်စဉ်တွေဖြစ်ပေါ်လာတာဗျ။အိန္ဒိယမှာယောဂကျင့်စဉ်တွေပေါ်ပေါက်ခဲ့တာကဖျားမပွင့်ခင်ကလေးကယောဂကျင့်စဉ်ဟာသီလသမာဓိတရားတွေကိုအခြေခံပြီးတော့ဇန်အဆင့်၈ဆင့်အထိပေါက်မြောက်နိုင်ခဲ့တယ်။ဒါပေမဲ့ဒီဇန်တရားတွေကလူရဲ့အာယုံတိမှုနယ်ပယ်တွင်မှပဲရှိနေသေးတဲ့အတွက်ဗုဒ္ဓဘုရားရှင်ဟာနဝမမြောက်အဆင့်ရှိတဲ့ဝိပဿနာဉာဏ်အဆင့်ထိအောင်ပေါက်မြောက်အောင်မြင်ခဲ့တယ်လို့ပြောကြပါရယ်။ဒီအခါဆုံထောက်ဥပ္ပဦးကကိုမင်းအောင်လေ့ကျင့်နေတဲ့ကော့လန်ကားပြီးလေ့ကျင့်တဲ့လေ့ကျင့်ခန်းတွေဟာဘုရားရှင်ရဲ့ကျင့်စဉ်တွေနဲ့ဆက်စပ်နေတယ်ဟုတ်လား။အဝစရာပဲလို့ပြောပါတယ်ဒီအခါစာပလင်မြောင်ကဒီနေ့ခေတ်ယောဂကျင့်စဉ်တွေကသီလသမာဓိလမ်းတွေကိုအခြေမခံတော့ဘူးဗျလူသားတွေရဲ့စိတ်တည်ငြိမ်အေးချမ်းပြီးတော့အသက်ရှင်ကျန်းမာရေးကိုသာအခြေခံထားတယ်ယောဂကျင့်စဉ်တွေကိုလေ့လာလိုက်စားတဲ့အခါမှာကိုယ်ခန္ဓာတစ်ခုလုံးကပျော်ပြောင်းပြီးကျန်းမာကြံ့ခိုင်လာမယ်ဒီနေ့ခေတ်မှာစိုးရိမ်တောကစိတ်ကြောင့်တောင့်တင်းနေတဲ့ကြောသားတွေပြေလျော့လို့သွားမယ်နောက်ပြီးတော့ယောဂကျင့်စဉ်မှာပါတဲ့စနစ်ကျတဲ့လေရှူဆိုင်ခြင်းတွေကြောင့်ကိုယ်ခန္ဓာမှာရှိတဲ့အဆိတ်အတောက်တွေလည်းပြေပြောက်သွားနိုင်တယ်လို့ရှင်းလင်းပြောပြပါတယ်ဒီနောက်မှာတော့ကျွန်တော်တို့ဆောင်ထောက်ကျော်များမောင်းနှင်လာတဲ့ဖို့ကားစုပ်ကလေးကကံတော်ကြီးဆောင်ကိုရောက်ရှိခဲ့ပါတယ်ကံတော်ကြီးရဲ့တနေရာကိုရောက်ရှိတဲ့အခါမှာတော့ရေစက်မှာလူများစုုံနေတာကြောင့်ဥပ္ပဝုကကားကိုအရှင်လျှော့လိုက်ပြီးရေနစ်ပီထင်းနေပြို့လို့အော်ဟစ်ပြောဆိုပါတယ်ဒီကစာပလင်မြောင်ကကားကိုရက်ခိုင်းပြီးရေစက်ကိုဆင်းသွားပါတယ်ရေစက်မှာရှိတဲ့လူအများစုအောင်နေတဲ့နေရာမှာတော့ရင်းနေပြီးတိတ်ဆုံးနေရရှိတဲ့လူတယောက်ကိုမြင်တွေ့ရပါတယ်အဲ့ဒီလူရဲ့အနီးမှာတော့ကျွန်တော်တို့ရဲ့မိတ်ဆွေကြီးအင်စပက်တော်ဦးပေါ့စာကိုလည်းမြင်တွေ့ရပါတယ်
ဥပေါ့စာကကျွန်တော်တို့လူစုကိုမမျှော်လင့်မဲနဲ့မြင်တွေ့ရတဲ့အခါမှာဝမ်းသာအားရနဲ့ဒီလူရဲ့နာမည်ကတော့ဥပထူးလို့ခေါ်ရဲဗျ။ဘကိုးဘက်မှာစီဇက်ဆန်ဇက်တွေအများကြီးပိုင်တဲ့တထေးတယောက်ပေါ့ဗျာ။အခုတော့ကံတော်ကြီးထဲမှာရင်းနှီးပြီးဆုံးရှာပြီလို့ပြောပါတယ်။ဒီကစာမလင်းမြောင်ကဂျွန်ပလီယာမုတ်စိတ်စီကရက်ကိုမိညီဖွာရှိုက်လိုက်ရင်းနဲ့ဥပေါ့စာကတေသူရဲ့အကြောင်းကိုသိနေတာလားလို့မင်းမြန်လေးဟာပလိတ်အင်စပက်တော်ဥပေါ့စာကခေါင်းကိုညှိလိုက်ပြီးဟုတ်တယ်ကိုမင်းအောင်ရေတေသူပျောက်ဆုံးသွားကြောင်းကိုလွန်ခဲ့တဲ့တပတ်လောက်ကပဲပလိတ်ဌာနမှာလာပြီးတော့တိုင်ချက်ဖွင့်ထားတယ်လို့ပြောလေဟာစာပလိတ်မင်းအောင်လည်းတေသူရဲ့အနီးမှာဒူးထောက်ထိုင်ချလိုက်ပြီးတော့ဟောဒီလူကရင်နေပြီးတော့တေတာမဟုတ်ဘူးဗျအသက်ခံရတာပဲလို့ပြောလေဟာအင်စပက်တော်ဥပေါ့စာလည်းမျိုးလုံးများပြူးကျဲသွားပါတယ်ဗျာဟုတ်ရလားကိုမင်းအောင်ရေလူတော်မှုဆိုရင်တော့ကျုပ်တို့ပလိတ်တွေအလုတ်လျှော့အောင်မှာပဲလို့ပြောပါတယ်။စာပလိမယောင်ကတေသူရဲ့လက်နှစ်ဖက်ကိုအသေးချာကင်တွယ်ကြည့်ရှုပြီးတော့ဒီမှာကြည်စမ်းဥပေါ့ဆော့တေသူဟာလက်သေးလေးတွေကိုပါဇက်နဲ့ကိုက်ထားတယ်ဗျ။လူတွေဟာစိတ်ညစ်တဲ့အခါဒါမှမဟုတ်စဉ်းစားတဲ့အခါမျိုးမှာလက်သေးတွေကိုကိုက်လေးရှိတယ်။တေသူရဲ့လက်ဝဲဘက်လက်ငါးချောင်းစလုံးမှာလက်သေးကိုက်ရလေးတွေကိုတွေ့ရတယ်။လက်ရဘက်လက်မှာတော့လက်သေးကိုက်ရလေးတွေမတွေ့ရဘူးလို့ပြောလေရာပလိတ်အင်စပက်တော်ဦးပေါ့စားကဒီကိုက်ထားတာကငါးကိုက်တာမဖြစ်နိုင်ဘူးလားလို့မေးပါတယ်။ဒီကစာပလိတ်မယောင်ကခေါင်းကိုခါရမ်းပြီးမဖြစ်နိုင်ပါဘူးဗျာငါးကိုက်ထားတဲ့လက်တွေကြုတ်အများကြီးမြင်မှုတွေငါးကိုက်ရင်တော့လက်သေးတစ်ခုလုံးပါသွားနိုင်တယ်။သေသူရဲ့လက်ရဘက်လက်မှာလက်သေးကိုက်ရတစ်ခုမှမရှိတာကထူးဆန်းနေတယ်နောက်ပြီးတေဆုံးသူကရေမုန်းပြီးတော့တေးတဲ့လက္ခဏာမရှိဘူးတေသူရဲ့ညာဘက်လက်ကောက်ဝဲမှာပုံးပဲ့ရာလေးနည်းနည်းကိုသာမြင်တွေ့ရတယ်တေးတဲ့သူကနှလုံးသွေးရပ်ပြီးတော့တေးတာပဲဖြစ်နေမယ်တေဆုံးသူကိုခွဲစိတ်ပြီးတော့အစုတ်ထဲရေဝင်တာမတွေ့ရင်တော့ကြုတ်ပြောတဲ့အတိုင်းပဲမှန်နေပြီပေါ့ဗျာဒီတော့ဆရာဝန်စီကနေစေးစာကိုရအောင်လို့အများဆုံးစ조사ပြီးတော့ဆရာဝန်စေးစာရရင်တော့ကြုတ်ကိုဆက်သွဲလိုက်ပါလို့ပြောပြီးတေသူရဲ့အနီးနားကနေပြန်လည်ထွက်ခွာလာပြီးရဲ့နောက်ဖိုကားစုပ်ကလေးပေါ်ကိုတက်လိုက်ပါတယ်ဒီလိုနဲ့နောက်တနေ့ကိုရောက်တဲ့အခါပလိတ်အင်စပက်တော်ဥပေါ့စာလည်းမှုခင်းဆရာဝန်ရဲ့စစ်စစ်ချက်ကိုရရှိပြီးဖြစ်တာကြောင့်စာပလင်းမင်းအောင်ထံကိုရောက်ရှိလာပြီးစေးစာကိုပြသပါတယ်စေးစာကတော့အောက်ပါအတိုင်းမှာတေသူ၏အစုံအတွင်းရေဝင်သည်ကိုမတွေ့ရပါမင်းမျောပြီးရင်းနှီးမိုးခြင်းလက္ခဏာမတွေ့ရသဖြင့်ရင်းနှီးမိုးရဲ့တည်ဆုံခြင်းမဟုတ်ဘဲရုတ်တရက်နှလုံးခုန်ရပ်ပြီးတော့တည်ဆုံခြင်းဖြစ်နိုင်သည်အစာအိမ်၌အစာများခန်းချောင်းနေပြီးမြည်သည့်အစိတ်ကိုမျှမတွေ့ရခြင်းကိုခန္ဓာ၌အခြားသောအင်္ဂါအစိတ်ပိုင်းများကောင်းမွန်ပြီးတည်သူ၏ယောဂါလက္ခဏာဆိုလို့နှလုံးယောဂါသာရှိရန်တူသည်မှုခင်းစစ်စစ်ဆရာဝန်ဒေါက်တာလှမျိုးဆိုပြီးတော့ပါရှိပါတယ်စာပလင်းမင်းအောင်လည်းစေးစာကိုဖတ်ရှုပြီးတဲ့နောက်တပြင်းချလိုက်ပြီးကျုပ်ထင်တဲ့အတိုင်းပဲလူသားမှုကြီးတခုဆိုတာကတေချာသွားပြီပေါ့တေသူနဲ့ပတ်သက်လို့ခမည်းတော်တားသမ ्या ကိုကျုပ်ကိုပြောပြပါလို့မင်းမြလိုက်ပါတယ်ဒီခါအင်စပက်တော်ဥပေါ့စားကတေသူရဲ့နာမည်ကတော့ဥပထူးလို့ခေါ်တယ်သူဟာဘကိုးဘက်မှာစီဇက်ဆန်ဇက်တွေအများကြီးပိုင်တဲ့တထေးတယောက်ပဲဗျလွန်ခဲ့တဲ့နှစ်တုန်းကနှလုံးရောဂါအပြင်းထန်ရလို့ရန်ကုန်ဆေးရုံကြီးမှာပြာရင်းနဲ့သူနာပြုဆရာမမမြနွယ်နဲ့ရင်းနှီးခဲ့တယ်မမြနွယ်ကအသက်30ဝန်းကျင်လောက်သာရှိပြီးချောမော့လှပတဲ့မိမတရားဗျဥပထူဟာစေးကူရင်နဲ့မမြနွယ်နဲ့ရင်းနှီးကြောင်းဝင်ပြီးပကိုးမပြန်တော့ဘဲမမြနွယ်ရဲ့ကြောက်မြောက်မလွှာကုန်းလန့်ကနေအိမ်မှာပဲနေထိုင်ခဲ့တယ်သူနာပြုဆရာမမြနွယ်ဟာဥပထူကိုပြုစုနေတယ်ဆိုပေမဲ့အများအမြင်မှာတော့သူတို့နှစ်ယောက်တိတ်တိတ်ပုံညားနေတယ်လို့ဆိုကြတယ်မမြနွယ်လိုမျိုးအင်မတန်ချောမော့လှပတဲ့မိမမျိုးနဲ့အတူနေရတဲ့ဥပါထုကိုလည်းအပြစ်မပြောချင်ပါဘူးဗျာဒီလိုနဲ့လွန်ခဲ့တဲ့တပတ်လောက်တုန်းကတော့မမြနွယ်ဟာတောင်ပွေကတဲကိုရောက်လာပြီးဥပါထုလမ်းလျှောက်ထွက်ရကနေပြန်မလာလို့လူပြောင်းမှုနဲ့တိုင်ချသွားခဲ့တယ်။ဒါကြောင့်မဲမမြနွယ်ရဲ့အိမ်ကိုကျုပ်ကိုယ်တိုင်သွားပြီးတော့စစ်ဆေးကြည့်ရှုခဲ့တယ်။ဒီလိုစစ်ဆေးရင်းနဲ့ဥပါထုရဲ့စာကြည့်ခန်းကိုတော့ခတ်ထားတာမြင်ရတယ်အိနေကကျုပ်လဲဥပထူရဲ့အခန်းတကားကိုဖွင့်ကြည့်ခြင်းတဲ့အတွက်တော့ပြင်ကလာကိုတော့ခေါ်ခဲ့တယ်။ဒီချိန်မှာစာပလင်းမယောင်ကဝင်ရောက်ပြီးဒါနဲ့ကိုပေါ့စားကပလိတ်သားတွေကိုအဖို့ခေါ်မသွားဘူးလားလို့မြင်မြန်လျာဥပေါ့စားကဟုတ်ကဲ့အရင်တုန်းကတော့ခေါ်လေးရှိပါတယ်။
ဒါပေမဲ့သူတို့လိုက်လာတဲ့အခါမှာသင်းလွန်စားတွေပျောက်ကုန်တတ်တယ်။ဒီလိုနဲ့တော့ပြင်ကလာကိုခေါ်ပြီးဥပထူးရဲ့စာကြည့်ခန်းကိုဖြွင့်ကြည့်တဲ့အခါအခန်းထဲမှာလက်နှိပ်ဆက်တစ်လုံးနဲ့ရိုက်လက်ဆစားတစ်စောင်ကိုတွေ့မြင်ရတယ်။စာကိုဖတ်ကြည့်လိုက်တော့ဥပထူးဟာမမျက်နွယ်ရဲ့နောင်ရည်အတွက်အိမ်မော်ကဆင်းသွားကြောင်းသူ့ရဲ့ယောဂဝေနာလည်းမသက်သာလာကြောင်းဒါကြောင့်လူလောကကြီးမှာနေရတာအလွန်ပဲစိတ်ဆင်းရဲလာကြောင်းသူနဲ့အတူလက်နှိပ်ဆက်ရိုက်ပြီးတဲ့စားတစ်စောင်လဲပါလို့သွားကြောင်းဒီစားကိုလည်းမမျက်နွယ်ထံတနေ့နေ့တော့မရောက်ရအောင်ပို့ပေးမယ်ဆိုတဲ့အကြောင်းလဲပါရှိတယ်ဗျတကယ်တော့ဒီအကြောင်းတွေကိုရက်ွက်ထဲမှာစုံစမ်းကြည့်တော့မမျက်နွယ်ဟာဒေါက်တာဝင်းစိုးလို့ခေါ်တဲ့လူတစ်ယောက်နဲ့မမျှော်လင့်မဲ့တွေ့ပြီးလက်ထပ်တော့မယ်လို့သိရတယ်ဥပါထုကမမျက်နွယ်နဲ့တိတ်တိတ်ပုံဖြစ်နေတယ်ဆိုတော့မမျက်နွယ်လက်ထပ်မယ့်ကိစ္စကိုသိတဲ့အခါမှာအတော်လေးခံစားလိုက်ပုံရတယ်ဒါကြောင့်လဲသူ့ကိုယ်သူတတ်သေးတယ်လို့ယူဆလိုက်တယ်ဆိုပြီးရှင်းလင်းပြောကြလေရာစာပလင်မယောင်ကမျက်မှောင်ကြုံပြီးနားထောင်နေရကနေဥပါထူသူ့ရဲ့ချစ်သူစီကိုရေးလိုက်တဲ့စာကျုပ်ဖတ်ချင်တယ်လို့ပြောပါတယ်ဒီအခါပလိန်အင်စပက်တော်ဥပေါ့စာကသူ့ရဲ့စာအုပ်ထဲမှာအသေးချာညှပ်ထားတဲ့စာရက်တရွက်ကိုစာပလင်မယောင်ကိုထုတ်ပေးပါတယ်စာပလင်မယောင်လဲစာကိုဖတ်ရှုကြည့်လေရာညီမလေးမြနွယ်ဒီစားအောင်ညီမလေးဖတ်နေတဲ့အချိန်မှာအကိုကြီးကအဝေးတနေရာကိုရောက်နေပါပြီ။မမျက်နွယ်အကိုကြီးကိုစေတနာမေတ္တာပြည့်နဲ့ပြုစုရရပေးခဲ့တာကျေးဇူးအလွန်တင်ပါတယ်။ဒါပေမဲ့အကိုကြီးရဲ့ယောဂဝေဒနာကမတက်တာလာဘူး။အကိုကြီးလည်းလူလောကမှာအကြာကြီးမနေရတော့ပါဘူး။အကိုကြီးတို့လူမျိုးကမမျက်နွယ်ရဲ့အနားမှာရှိနေရင်မမျက်နွယ်ရဲ့အချစ်လန်းခီးမှာအနောက်ရှက်ကြီးလိုဖြစ်နေမှာပါ။ဒါကြောင့်မဲအကိုကြီးကဒီနေရာကထွက်သွားခဲ့တာပါ။အကိုကြီးမကြခင်မှာမမျက်နွယ်စီကိုနောက်ဆုံးစာတစ်စောင်ပို့ပေးလိုက်မယ်။ဒီစာကတော့အကိုကြီးရဲ့ဘဝအတွက်နောက်ဆုံးရေးတဲ့စာပါ။အကိုကြီးအတွက်မမျက်နွယ်အနောက်ရှက်မဖြစ်စေချင်လို့ဒီလမ်းမျိုးရွေးလိုက်ရတာပါ။အကိုကြီးကိုခွင့်လွှတ်ပါဆိုပြီးတော့ပါရှိပါတယ်။ကျွန်တော်လည်းတင်သူဥပထူးရဲ့စာကိုဖတ်ရှုပြီးရတဲ့နောက်စိတ်မကောင်းဖြစ်မိပါတယ်။သူခမရအိုကြီးအိုမအရွယ်ရောက်မှအိမ်မော်ကဆင်းပြီးတေလန်းခရီးကိုတွားရရှာပါတယ်။ဒီနောက်ပလိတ်အင်စပက်တော်ဥပေါ့စားကဆက်လက်ပြီးမမျက်နွယ်ကအိမ်ထောင်ပြုဖို့ရည်ရွယ်ချက်ရှိတယ်ဆိုပေမဲ့ဥပါထူးပေါ်မှာတော့အတော်လေးတန်ရုံးစင်ရှိပုံရတယ်ဗျသူ့ကိုကြည့်ရတာစိတ်မကောင်းစရာဗျဥပါထူးပြောက်တဲ့နေ့ကစပြီးတော့မျက်ရည်နဲ့မျက်ခွက်ဖြစ်နေရှာတယ်ဥပါထူးကိုအများဆုံးတွေ့အောင်ရှာပေးဖို့လဲပလိတ်ဘွဲကိုမေတ္တာရက်ခံရှာတယ်မမျက်နွယ်အနေနဲ့လဲတဆွမ်းသမျှဥပါထူးရဲ့တရင်တွေကိုစုံစမ်းနေတယ်လို့ပြောလေရာစာပလင်မယောင်ကခေါင်းငိတ်ပြလိုက်ပြီဒီတော့ဥပေါ့စားတို့ကဘာရီများဆက်ပြီးစုံစမ်းနေတယ်လို့မင်းမြလိုက်ပါတယ်ဒီကဥပေါ့စားကကျုပ်တို့ပလိတ်တွေလည်းအနားမနေပါဘူးဗျာအင်းစိန်စေယုံရန်ကုန်စေယုံနဲ့ဘကိုးဝစေယုံတွေကိုနေ့စဉ်နေ့တိုင်းဖုံးဆက်ပြီးတော့ဥပါထူးနဲ့စင်တူတွေအလောင်းရောက်လာခြင်းရှိမရှိမင်းမြန်ခဲ့တယ်ဗျဒါပေမဲ့ဘာအကြောင်းမှတော့မထူးပါဘူးဒီလိုနဲ့လွန်ခဲ့တဲ့နေ့တုန်းကမှဆရာမမမျက်နွယ်စီကိုစာရိုက်ကနေဥပါထူးရေးလိုက်တဲ့စာတစ်စောင်ထပ်ပြီးတော့ရောက်လာတယ်။အဲဒီစာကိုလည်းကျွန်တော်ကူးထားတယ်လို့ပြောပြီးစာပလင်မယောင်ရဲ့လက်ထဲကိုထည့်ပေးလိုက်ပြန်ပါတယ်။စာပလင်မယောင်လည်းစာကိုဖတ်ရှုကြည့်လိုက်ပြန်လေရာချစ်တော်မမျက်နွယ်အကိုကြီးလူလောကမှာရှိနေရင်မမျက်နွယ်ရဲ့ဘဝရှိရေးအတွက်အနောက်ရှက်ဖြစ်မယ်ဆိုတာသိချနေပြီ။နောက်ဘဝမှာပဲပြန်လည်ဆုံတွေ့ကြမယ်။အကိုကြီးရဲ့ဘဝကိုအဆုံးစီရင်လိုက်ပါပြီဆိုပြီးတော့ပါရှိပါတယ်စာပလင်မယောင်ကစာတိုလေးကိုဖတ်ရှုကြည့်ပြီးရတော့ဒီစာကိုဖတ်ရှုကြည့်ရင်တော့သူ့ကိုယ်သူတတ်တည်တယ်ဆိုတာကသိချသွားပြီပေါ့ဥပါထူးရဲ့လက်မှတ်ကတော့စိတ်ထိခိုက်ပြီးတုံတုံရင်ရင်နဲ့ရေးလို့ထင်တယ်သိပြီးတော့မပြီးသားဘူးလို့ပြောလေရာအင်စပက်တော်ဥပေါ့စာကဒီအတွက်တော့ပူမနေပါနဲ့ဗျာအင်းစိန်စီရန်ကြီးကလရေးပါရဂူဟာဥပါထူးရဲ့လက်မှတ်ဖြစ်ကြောင်းအတည်ပြုပြီးပါပြီ။လူလောကမှာဖြစ်တတ်တဲ့သဘာဝမျိုးပါဗျာ။ဥပါထူးဟာသူ့နဲ့တိတ်တိတ်ပုံဖြစ်နေတဲ့မိမကအတီလင်းယောက်ျားယူတော့မယ်ဆိုတော့ပြုစုမဲ့သူမရှိတော့ဘူးဆိုပြီးဆရာငယ်လာမယ်။နောက်ဆုံးတော့ကိုကိုကိုအဆုံးစီရင်တဲ့အထိဖြစ်သွားတော့တာပါပဲ။မမျက်နွယ်လေးလည်းတနာစရာပါဗျာ။သူ့ဘာသာမတတ်နိုင်လို့အိမ်ထောင်ပြုရပေမဲ့ဥပါထူးကတော့ကိုကြီးတယောက်လိုမျိုးတာယောစင်ရှိနေပုံရတယ်။မမျက်နွယ်ကတာမွေခက်ကိုတနေ့နှစ်ခေါက်သုံးခေါက်လာပြီးဥပါထူးနဲ့ပတ်သက်တဲ့သတင်းထူးမထူးမေးမြန်းရှာတယ်လို့ပြောပါရယ်။
ဒီကစပလင်းမယောင်ကခေါင်းကိုခါရမ်းလိုက်ပြီးဒီမဲဥပေါ့စခမားအထင်မှားနေပြီဒါဟာကိုကိုကိုတေချောင်းကြံစီမှုမဟုတ်ဘူးပီပီရီနဲ့အသက်ခံရတဲ့အမှုပဲဗျဥပသူဟာရေမုန်းပြီးတော့တေဆုံးတယ်ဆိုတာကမဖြစ်နိုင်ဘူးလို့စေးစားမှာအတီလင်းဆိုထားတာပဲလို့ပြောလိုက်ပါတယ်စပလင်းမယောင်ရဲ့စကားကြောင့်အင်စပတ်တော်ဥပေါ့စလည်းသဘောမတွေ့တဲ့ဟန်နဲ့လူတော်မူဆိုရင်တော့ကျုပ်တို့အလုပ်ရှုပ်အောင်မယ်ကိုမယောင်ကလူတော်မူဆိုတာကိုဘလို့များတက်သေးပြမှာလဲကိုကိုကိုတေချောင်းချံမူဆိုပြီးတော့အမှုပိတ်လိုက်ရင်ပို့ပြီးတော့ကောင်းမယ်လို့ပြောလေရာစာပလင်းမယောင်ကဥပေါ့ဆာရဲ့မျက်နှာကိုစူးစူးရဲရဲစိုက်ကြည့်လိုက်ပြီးတော့ဒီမှာဥပေါ့ဆာခမရဟာပလိတ်အင်စပက်တော်တယောက်လုပ်နေပြီးတော့ဒီလိုမျိုးတာဝန်မဲ့တဲ့စကားမျိုးပြောရသလားခမရတို့လိုမျိုးအလုတာဝင်ကိုပော့ပော့တန်တန်သဘောထားတဲ့သူတွေကြောင့်မတရားလုပ်နေတဲ့လူတွေလူတော်ကမှတဖြည်းဖြည်းများလာတာပဲပလိတ်တွေရဲ့ဥပဒေသားမှာလူတော်မှုကိုမတင်ငါဖြစ်ရင်တော့တရားခံကိုမရရအောင်ကြိုးပမ်းဖော်ထုတ်ရမယ်လို့ပြောလျာအင်စပက်တော်ဦးပေါ့စားလည်းခေါင်းကုပ်လိုက်ပြီးတော့ကဲဒါဆိုရင်တရားခံကိုဘယ်လိုများဖော်ထုတ်ရမလဲလို့ပြောပါတယ်ဒီကစာပလင်းမယောင်ကတပြင်းကိုချလိုက်ပြီးတရားခံကိုတော့ကျုပ်ကလက်ရဖမ်းဆီးပေးပါမယ်။ကျုပ်ကိုဆရာမမမညွန်ရဲ့အိမ်ကိုသာလိုက်ပို့ပေးပါလို့ပြောပါရယ်။ဒီနောက်မှာတော့ကျွန်တော်တို့ဆုံထောက်ကြော်တစုလဲအင်စပက်တော်ဦးပေါ့ဆာကိုခေါ်ပြီးတော့ကြောင်မြောင်မလွှာကုန်းလန်းကိုထွက်ခဲ့ပါရယ်။မလွှာကုန်းလန်းထဲမှာရှိတဲ့နှစ်ထပ်အင်ကြီးတစ်လုံးရှိကိုရောက်တဲ့အခါအင်စပက်တော်ဦးပေါ့ဆာကကားကိုရက်ခိုင်းပါရယ်။ကျွန်တော်လူစုလဲအိမ်ပဝါကိုရောက်တဲ့အခါအိမ်ထဲကနေချောမောလှပတဲ့မိမတို့ထွက်လို့လာပါရယ်။အဲ့ဒီမိမရဲ့ရုပ်စင်းတံံကိုကြည့်ပြီးဥပ္ပဝူကြီးကတော့လေးတန်တီတို့နဲ့ဟောရာကမမြနယ်ဆိုတဲ့သူနာပြုဆရာမထင်နေပြို့လှလိုက်တာဗျာရုပ်ရည်ရောကိုလုံးကိုပေါင်ရောအပြစ်ပြောစရာမရှိဘူးဗျတခြားမိမတွေထဲမှာသူ့လိုမျိုးအရာမောင်းမျိုးကအလုံးမဲရှားတယ်လို့ကြီးမွန်ခန့်ဖွင့်ပါတယ်မမြနယ်ကလည်းကျွန်တော်တို့စုံထောက်ကြော်များကိုမြင်တဲ့အခါဘာကိစ္စများရှိလို့လဲရှင်လို့တာယာလှတဲ့အတန်နဲ့မင်းမြတ်ပါလေဒီကပလိတ်အင်စပက်တော်ဦးပေါ့ဆာကဟောရီကဆရာတွေကအင်းစိန် CID ကစုံထောက်တွေပါဥပဒုသေဆုံးတာနဲ့ပတ်သက်လို့မမြနယ်ကိုမင်းမြတ်စရာရှိတယ်ဆိုလိုပါလို့ပြောလေရာမမြနယ်ရဲ့ခြုံသားတဲ့မျက်နှာမှာအနှဲငယ်တင်းမာသွားပြီးတော့အကိုကြီးအတွက်ဝမ်းနဲ့ပူဆွေးနေရတဲ့အထဲအိမ်ပတ်ဝန်းကျင်ကလူတွေကလည်းစိတ်နှောက်ယှက်ဖြစ်အောင်လို့အမျိုးမျိုးလုပ်ကြတယ်ပလိတ်တွေကလည်းအမျိုးမျိုးဆင်းမေးပြီးအခုကောဘာရီများမေးစရာကြံသေးလို့လဲလို့ပြောပါတယ်။ဒီအခါစာပလင်းမယောင်ကမမြနယ်ကိုတီးကြီးစွာကြည့်လိုက်ပြီးတော့အမှုမှန်ဖြစ်ဖို့အတွက်ကြိုးစားရတာကပလိတ်တွေရဲ့တာဝန်မှလို့ပြောပါတယ်။ဒီအခါမမြနယ်ကစာပလင်းမယောင်ကိုမျက်မှောင်ကြုံကြည့်လိုက်ပြီးအကိုကြီးကသူ့ဘာသာသူအဆုံးစီရင်သွားပြီပဲ။သေတဲ့သူကတော့သေပြီပဲ။ဘာများအရစ်လာရှိတာလဲလို့ပြောပါတယ်။ဒီတော့စာပလင်းမယောင်ကတပြင်းကိုချပြီးဥပါထုကသူ့ကိုသူအဆုံးစီရင်ခြင်းလို့ရေထဲကိုခုံချသွားတာမဟုတ်ဘူးသူတစ်ပါးလောက်ကြံလို့သိဆုံးပြီးတော့မှရေထဲကိုပြစ်ချခံရတာဖြစ်တယ်လို့ပြောချလိုက်ပါတယ်စာပလင်းမယောင်ရဲ့စကားကြောင့်မမြနယ်လည်းမယုံနိုင်တဲ့ဟန်နဲ့မျိုးလုံးများဝိုင်းကျဲသွားပြီးတော့ဟာမဖြစ်နိုင်တာရှင်အကိုကြီးလိုလူရိုးတယောက်ကိုဘသူကတတ်မှာလဲအကိုကြီးစီမှာရန်သူမရှိပါဘူးလို့ပြောပါတယ်ဒီကစာပလင်းမယောင်ကရန်သူရှိမရှိဆိုတာကိုတော့မကြခင်မှာတက်တည်ပြနိုင်တော့မှာပါလို့ပြောပါတယ်မမြနယ်ကတော့စာပလင်းမယောင်ရဲ့စကားကိုယုံကြည်ရမရှိပဲရှင်တို့ကစုံထောက်တွေပြီးပြီးစိတ်ကူးရင်နေတာပဲဥပါထုကိုယ်တိုင်သူ့ကိုယ်သူအဆုံးစီရင်ချောင်းကိုစာနှဆောင်ရေးခဲ့တာပဲစာတဆောင်ကိုတော့အိတ်ခမ်းထဲမှာတွေ့ရပြီးကျန်တဲ့စာတဆောင်ကိုတော့ဥပါထုစာတိုက်ကပို့လိုက်တယ်အကိုကြီးကစာတွေကိုလက်နှိပ်ဆက်နဲ့ရိုက်ထားပေမဲ့အောက်ဆုံးမှာတော့ဥပါထုဆိုပြီးလက်မှတ်ထိုးထားတယ်ရှင်အကိုကြီးရဲ့လက်မှတ်ဟုတ်မဟုတ်ရှင်တို့ CID ကလက်ရေးပါရဂူတွေစစ်မဆေးကြည့်ဘူးလားဒီเจ้าတွေကိုအင်စပက်တော်ဥပေါ့ဆာတော်မှတည်သေးတာပဲလို့ပြောလေရာဥပေါ့ဆာကကမန်းကရန်ဝင်ရောက်ပြီးဟုတ်ပါတယ်ဥပါထုရေးသွားတဲ့စာနှဆောင်ကိုကျုပ်ပြလိုက်ပြီးပါပြီလက်ရေးပါရဂူတွေကလည်းဥပါထုရဲ့လက်မှတ်အစဲလို့လက်ခံပါတယ်ဒါပေမဲ့ကျုပ်ရဲ့မိတ်ဆွေတွေကမမြနယ်ကိုစစ်ဆေးခြင်းနဲ့ဆိုလိုပါလို့ပြောဆိုလိုက်ပါတယ်ဥပေါ့ဆာရဲ့စကားကြောင့်မမြနယ်လည်းကျွန်တော်တို့စုံထောက်ကြော်တွေကိုမလိုလားတဲ့ဟန်နဲ့ကြည့်ပြီး
ရှင်တို့ကကျမကိုစိတ်ဆင်းရအောင်လုပ်နေတာလားလို့ပြန်မြန်ပါတယ်။ကျွန်ုပ်နဲ့ဆုံထားဦးပေါ်ဦးလဲမိမလာလေးမမြနယ်ကိုအားနာလွန်းလာကြောက်အဲ့ဒီနေရာကနေအများဆုံးလှည့်ပြန်ခြင်းစိတ်များပေါ်ပေါက်လာပါတယ်။ဒါပေမဲ့စာပြေမယောင်ကတော့မမြနယ်ရဲ့စကားကိုမဖြေချတော့ပဲ။ဥပါထူးရဲ့နောက်ဆုံးရေးလိုက်တဲ့စာနှဆောင်လုံးကိုလက်နှိပ်စက်ရိုက်ထားတယ်။အဲ့ဒီလက်နှိပ်စက်ကိုကြုတ်ကြည့်ခြင်းနဲ့လို့ပြောလိုက်ရာမမြနယ်ကအန်ကိုတင်းတင်းကျိပ်ပြီးကျွန်တော်တို့စုံထောက်ကြော်တွေကိုအိတ်ခမ်းတစ်ခမ်းစီတို့ခေါ်ဆောင်သွားပါတယ်။အဲဒီအိတ်ခမ်းရဲ့တနေရာမှာတော့ဇပွဲခုံတစ်လုံးရှိပြီးဇပွဲခုံပေါ်မှာတော့အိုလံပီးယားတစိမ့်လက်နှိပ်ဆက်တစ်လုံးရှိပါတယ်။စာပလီမယောင်ကလက်နှိပ်ဆက်ကိုအနီးကကြည့်ရှုပြီးမမြနယ်ဘက်ကိုလှည့်လိုက်ပြီးတော့ဟော်ရီလက်နှိပ်ဆက်ကိုမမြနယ်အသုံးပြုသေးလားလို့မေးမြန်းလေရာမမြနယ်ကခေါင်းကိုခါရမ်းပြီးကြံကြီးစီရာရှင်လက်နှိပ်ဆက်ကိုဥပါထူပဲရိုက်တတ်ပါတယ်။ကျမတို့တက်မှာလက်နှိပ်ဆက်ကိုလက်ဖျားနဲ့တောင်မထိဘူးလို့ပြောလိုက်လေရာစာပလီမယောင်ကခေါင်းတဆက်ဆက်ငိမ့်ပြီးကောင်းပါပြီဗျာဒါဆိုရင်တော့ဒီအိမ်ရဲ့အပေါ်ထက်ကအခန်းတွေကိုလည်းကြည့်ချင်ပါသေးတယ်လို့ပြောပါတယ်မမညွယ်လည်းခေါင်းကိုငိမ့်ပြီးတော့အပေါ်ထက်မှာတော့ကျမရဲ့အိမ်ခန်းရှိပါတယ်ရှင်ရှင်တို့ကြည့်ချင်ရင်တော့ကြည့်ကြပါလို့ပြောပြီးအပေါ်ထက်သို့ခေါ်ဆောင်သွားပါတယ်အပေါ်ထက်မှာရှိတဲ့အခန်းတစ်ခန်းထဲမှာတော့ကတင်းတစ်လုံးနဲ့မန္တန်ကုန်းဘီရိုစတာတွေကိုတွေ့ရပါတယ်မိမလာတယောက်ရဲ့အသုံးဆောင်ပစ္စည်းတွေကိုလည်းမြင်တွေ့ရပါသေးတယ်စာပလီမယောင်ကသူ့မရဲ့အိမ်ခန်းထဲမှာလှည့်ပတ်ကြည့်ရှုပြီးမမြနယ်ရဲ့ကရင်အနီးမှာဒူးထောက်ထိုင်ချပြီးတော့ကျွန်းကရင်ကြီးရဲ့ခေါင်းရင်မှာရှိတဲ့ပုလုံးတိုင်များကိုစစ်ဆေးနေပါတယ်ပုလုံးတိုင်တစ်တိုင်ကိုလက်နဲ့ပုတ်တက်ပြီးတော့ကြည့်ရှုလိုက်ပြီးထိုင်ရာကထားရလိုက်ပြီးတော့အိမ်ရောက်ထပ်တို့ပြန်ဆင်းခဲ့ပါတယ်အိမ်ရောက်ထပ်ကိုရောက်တဲ့အခါအင်စပတ်တော်ဥပောက်စားကစိတ်မရှိနိုင်တဲ့ဟန်နဲ့ကျုပ်ကတော့ဆရာမမမြနယ်ကိုအားနာလာပြီဗျသူခမားတေသူအတွက်စိတ်ဆင်းရဲနေရချိန်မှာကျုပ်တို့ကအနှောက်ယှက်ပေးသူလိုဖြစ်နေပြီလို့ပြောပါတယ်ဒီကစာပလီမယောင်ကဂျွန်ပလီယာမုတ်စိတ်စီကရက်ကိုမိညီဖွာရှိုက်လိုက်ရင်းနဲ့ကဲတရခံကိုတော့ကျုပ်အခုပဲဖမ်းပေးပါမယ်လို့ပြောလိုက်လေရာဥပောက်စားအပါဝင်ကျုပ်တို့အားလုံးမျက်လုံးပြူးသွားပါတယ်ဆရာမမမြနွယ်ကလည်းအန်ဟောရဲဟန်နဲ့ဘလို့တရခံဖမ်းပေးမယ်ဟုတ်လားတရခံကဘသူလဲလို့မေးမြန်ပါတယ်ဒီတော့စာပလီမယောင်လည်းမမြနွယ်ရဲ့မျက်နှာကိုစစ်စစ်ကြည့်လိုက်ပြီးတော့တရခံကတော့မမြနွယ်ကိုယ်တိုင်ပါပဲဒီမှာမမြနွယ်အမှုတမှုကိုဘလောက်ပဲပြပြရိကြံစီပေမဲ့တင်းလုံစာမကြံတဲ့အမှုဆိုတာကမရှိပါဘူးဗျာလို့ပြောလိုက်လေရာမမြနွယ်လည်းမျက်နှာမဲကနေဖြစ်သွားပြီးတော့စာပလီမယောင်ကိုဒေါသတကြီးကြည့်လိုက်ပါလေ။ရှင်ကကျမရဲ့ဂုံတိတ်ခါကိုအသက်လွတ်စော်ခလိုက်တာပဲ။ကျမလိုမျိုးသူနာပြုဆရာမတစ်ယောက်ကလူနာကိုပြန်တက်မလားရှင်။ရှင်ကတော့အသေးရဖြတ်မှုနဲ့တရားဆွဲလို့ရတယ်နော်လို့ချိန်ချောက်ပါလေ။ဒီကစာပလီမယောင်ကမမြနွယ်ကိုစူးစိုက်ကြည့်ပြီးဒီမှာမမြနွယ်ကျုပ်ရဲ့နာမည်ကစာပလီမယောင်ဗျ။ CID မှာကျုပ်လိုက်လို့မပေါ်တဲ့အမှုတမှုမှမရှိဘူးမမြနွယ်ရဲ့အမှုကအသေးမွှားလေးပါသူနာပြုဆရာမတစ်ယောက်ကလူနာကိုဘာကြောင့်တတ်လဲဆိုရင်တော့လောဘကြောင့်ပေါ့ဗျာဥပါထုကအသက်အာမခံတော်တော်များများထားရှိတယ်မမြနွယ်ကဥပါထုရဲ့စီစဉ်ဥစ္စာတွေကိုလိုချင်တယ်ဒေါက်တာဝင်းစိုးနဲ့လည်းအမြန်ဆုံးလက်ထပ်ချင်တယ်မမြနွယ်တို့ရဲ့အခြေလမ်းခရီးမှာဥပါထုကအနှောက်အယှက်ဖြစ်နေတယ်ဒါကြောင့်လဲမမြနွယ်ကဥပါထုကိုရှင်းပြလိုက်တာပေါ့လို့ပြောလေရာမမြနွယ်ကအန်ကိုချိန်ရင်းနဲ့ရှင်ကျမကိုဘာကြောင့်မတရားစွပ်စွဲနေရတာလဲလို့မေးမြန်ပါတယ်ဒီကစာပလီမယောင်ကဒီမှာမမြနွယ်ကျုပ်ကခမားကိုမတရားစွပ်စွဲနေတာမဟုတ်ဘူးခမားဘလို့မှမငင်းပယ်နိုင်တဲ့တသက်အထောက်ထားတစ်ခုကျုပ်မှာရှိတယ်တေသူဥပါထုကသူ့ကိုယ်သူအဆုံးစီရင်တော့မယ်ဆိုပြီးတော့စာနှဆောင်ပေးပို့ခဲ့တယ်ဒီစာနှဆောင်လုံးကိုဥပါထုကိုယ်တိုင်လက်နှိပ်ဆက်ရိုက်ခဲ့တယ်ဒီလိုဆိုရင်လက်နှိပ်ဆက်ရဲ့လက်ွက်တွေမှာဥပါထုရဲ့လက်ပွေရာတွေပဲရှိရမယ်။ဒါပေမဲ့ကျုပ်ပြောရတာတခုကတော့လက်နှိပ်ဆက်မှာဥပါထုရဲ့လက်ပွေရာတွေမရှိရဘူး။မမြနွယ်ရဲ့လက်ပွေရာတွေပဲရှိရမယ်။ဘာကြောင့်လဲဆိုတော့မမြနွယ်ကလက်နှိပ်ဆက်ကိုကောက်ကောက်မုံမုံရိုက်တက်တာပဲ။ဒီမှာမမြနွယ်ခမည်းမငင်းပါနဲ့တော့လက်နှိပ်ဆက်ကလက်ပွေရာတွေနဲ့ခမည်းရဲ့လက်ပွေရာကိုတိုက်ဆိုင်ကြည့်လိုက်ရင်ခမည်းငင်းလို့မရတော့ပါဘူးလို့ပြောလိုက်လေရာမမြနွယ်လည်းပါဇက်အဟောင်းသားဖြစ်သွားပြီးတော့ခဏကြာမှဝမ်ဘတ်တနဲ့ဆိုင်ငုံရင်းနဲ့ကျမမှားပါပြီရှင်
လောဘဇောကပ်ပြီးတော့ယေရှုရှင်ကိုလှုပ်ချံပြီးတာဒုက္ခရောက်ပါပြီဆိုပြီးဝန်ခံမာတော့တယ်ပလေးအင်စပက်တော်ဦးပေါက်စာလည်းမမျက်နှွယ်ကိုလက်ထိတ်ခတ်ပြီးတော့တာမွေပလေးဌာနသို့ခေါ်ဆောင်ခဲ့ပါတယ်ဒီနောက်မှာတော့စုံထောက်ဦးပေါ်ဦးကတရခံကိုဖမ်းဆီးနိုင်တဲ့အထိတ်မှန်နေနဲ့ဒီနေ့နေ့လေစာကိုမကိုလန်းကချစ်တီသမင်းဆိုင်မှာကြုတ်ကျွေးမယ်ဗျာသမင်းဆိုင်နဲ့ကိုမင်းအောင်ကတရခံကိုဘလိုမျိုးသဲလွန်စားကောက်တယ်ဆိုတာကိုတော့ရှင်းပြရမယ်လို့ပြောပါတယ်ဒီခါစပလီမင်းအောင်ကရေတစ်ခွက်တောက်လိုက်ရင်းနဲ့တေသူဥပါထူးရဲ့ကိုခန္ဓာမှာတန်တရားဖြစ်ပေါ်ရာတွေကအများကြီးတွေ့ရတယ်ဗျပထမဆုံးတွေ့မိတာကတော့ဥပါထူးဟာရေမုန်းပြီးတော့သေးတဲ့လက္ခဏာမရှိဘူးဒါကြောင့်ပဲသူ့ကိုသေဆုံးပြီးရင်တော့မှရေကန်ထဲလာချသွားတယ်ဆိုတာကပေါ်လွင်နေနောက်ပြီးတော့ဥပထူးရဲ့လက်သေးလေးတွေမှာသွားနဲ့ကြိုက်ထားတဲ့အရာလေးတွေကိုမြင်တွေ့ရတယ်။လက်ရဘက်မှာတော့မတွေ့ရဘူး။အချို့သောလူတွေဟာလေးလေးနက်နက်စဉ်းစားတဲ့အခါမှာလက်သေးကိုကြိုက်လေရှိတယ်။စိတ်ညစ်တဲ့အခါမှာလည်းဒီလိုအပြုတ်မှုမျိုးကိုပြုလုပ်လေရှိတယ်။ဒါပေမဲ့လက်ရဘက်လက်ကတော့လက်သေးကြိုက်ရမတွေ့ရဘူး။လက်ရဘက်လက်ကောက်ဝက်မှာအနီးဇက်လိုမျိုးဒဏ်ရာလေးတစ်ခုကိုလည်းသတိပြုမိတယ်။ဒီတော့ကြုတ်ကောက်ချက်ချမိတာကဥပါဒုဟာလက်ဝဲဘက်လက်ကအားနေတဲ့အတွက်လက်ဝဲဘက်လက်သေးလေးတွေကိုကိုက်မိတယ်။လက်ရဘက်လက်ကတော့မအားဘူး။လက်ကဝက်ကိုတစုံတရာနဲ့ချုံနှောင်ထားခံရပုံရတယ်လို့ပြောရင်စီကရက်တလေးကိုမိညိဖွာရှက်လိုက်ပါတယ်။ကျွန်ုပ်နဲ့ဥပေါ်ဦးလည်းစပလီမင်းအောင်ဆက်လက်ပြောဆိုမယ့်အကြောင်းအရာတွေကိုစိတ်ဝင်စားစွာနားဆွနေပါတယ်။ဒီနောက်မှာတော့စပလီမင်းအောင်ကဆက်လက်ပြီးတကယ်တော့မမျက်နှွယ်ဟာအင်မတန်ညံပြေးတဲ့မိန်းမပဲဗျ။ဥပါထူးကိုလောက်ကြံမှုအတွက်ကြိုတင်ကြံစီမှုတွေအများကြီးလုပ်ခဲ့တယ်။သူဟာအိမ်ပေါ်ထက်ကဂရင်ကြီးရဲ့ပိုးလုံးနိုင်မှာဥပါထူးရဲ့ညာဘက်လက်ကဝတ်ကိုတန်ကျိုးနဲ့ချီပြီးတော့ချုံနှောင်ထားခဲ့တယ်။ဥပါထူးရဲ့လက်ကဝတ်ကအနီးစက်တွေဟာတန်ကျိုးနဲ့ချီနှောင်ထားခံရတဲ့အတွက်ဒဏ်ရာဖြစ်နေတာဗျ။ကြုတ်အိမ်ပေါ်ထက်ကိုတက်ပြီးမမျက်နှွယ်ရဲ့ကျွန်းဂရင်ကြီးကိုစစ်ဆေးတဲ့အခါမှာကျွန်းဂရင်ရဲ့ခေါင်းရင်းကပိုးလုံးနိုင်မှာတန်ကျိုးနဲ့ချီနှောင်ထားလို့ပုံပဲ့နေတာကိုမြင်ရတယ်။ပြောရင်းဆိုရင်းနဲ့စာပလင်မယောင်က secret lake ကိုမင်းကြီးပြန်มาတယ်။ဒီကကျွန်ုပ်ကဝင်ရောက်ပြီးမမျက်နှွေကရုပ်လေးချောသလောက်အတော်ကြောက်ဖို့ကောင်းတာပဲနော်လို့ပြောပါတယ်။ဒီတော့စုံထောက်ဥပ္ပိုလ်ကြီးကလည်းကျုပ်ကတော့မြင်မြင်ချင်းဒီမိမ့်မကိုကြိုက်သွားတာဗျ။သူနဲ့သာအတူနေရမယ်ဆိုရင်တော့ဘာပဲလုပ်ရလို့ရလို့တောင်မှတွေးနေသေးတယ်ဆိုပြီးတော့ဟာတာပြောပါတယ်။ဒီခါကျွန်ုပ်ကလည်းရီမောလာရင်းနဲ့ခမားရဲ့မိမကိုတော့ချက်ချင်းမေ့သွားတယ်ပေါ့ခမားကအတော်သစ္စာရှိတဲ့လူပဲဗျာလို့ပြောဆိုလိုက်ပါတယ်ဒီနောက်စာပလင်မယောင်ကဆက်လက်ပြီးမမျက်နှွယ်ကအတော်လေးရက်ဆက်တဲ့မိမပဲဗျဥပါထူကိုကရင်မတန်ကျိုးနဲ့ချီထားပြီးတော့အားရင်ချီနေအောင်လို့နှစ်ရက်သုံးရက်အစာမကျွေးပဲထားတယ်ဒါကြောင့်ပဲမှုခင်းဆရာဝန်ကစစ်ဆေးတဲ့အခါမှာဥပါထူရဲ့အစာအိမ်ကအစာမရှိဘဲဖြစ်နေတာပဲ။မမျက်နှွယ်ကဥပါထူကိုပြပြရီရီလှုပ်ချင်ရင်တော့လက်နှိပ်ဆက်နဲ့စာတစ်စောင်ကိုကိုယ်တိုင်ရိုက်ခဲ့တယ်။စာရီရဲ့အောက်ကလက်မှတ်ကိုတော့အင်အားချိနေနေပြီးလူမှန်းသူမှန်းမသိဖြစ်နေတဲ့ဥပါထူကိုကိုယ်တိုင်လက်မှတ်ထိုးခိုင်းတယ်။ဒါကြောင့်လည်းဥပါထူရဲ့လက်မှတ်တွေဟာအစစ်အမှန်ဖြစ်နေပေမဲ့လက်ရည်လက်သားမကောင်းဘဲဖြစ်နေရတာပဲ။မမျက်နှွယ်ကဥပါထူစီကလက်မှတ်ကိုရပြီးတဲ့အခါဥပါထူးကိုစာကြည့်ခန်းနဲ့ထည့်ထားပြီးတော့အပြင်ကတော့ခတ်ထားတယ်။ပြီးတော့ပလေးအင်စပက်တော်ဥပေါက်စားစီကိုသွားပြီးဥပါထူးပြောင်းနေတယ်ဆိုပြီးလူပြောက်သွားတိုင်ခဲ့တယ်။ဒီအချိန်မှာဥပေါ်ဦးကဝင်ရောက်ပြီးဟာဒီလိုဆိုရင်တော့အင်စပက်တော်ဥပေါက်စားကြီးကလိုက်လာပြီးမမျက်နှွယ်ရဲ့အိမ်ကိုစစ်ဆေးတော့ဥပါထူးဟာမသေးသေးပဲရှိနေတယ်ဗောလို့မင်းမြန်ပါတယ်။ဒီကစာပလင်းမင်းအောင်လည်းစိတ်မကောင်းတဲ့ဟန်နဲ့ခေါင်းညိတ်လိုက်ပြီးဥပါထူးကိုတော့စာကြည့်ခန်းထဲမှာတော့ခတ်ပြီးထားတာဗျ။မမျက်နှွယ်ဟာပထမဦးဆုံးဥပါထူးကိုအပေါ်ထက်ကဂရင်တိုင်းမှာတန်ကျိုးနဲ့ချီထားတယ်။ဥပေါ့ဆာကိုတိုင်ချက်ဖွင့်ပြီးတဲ့နောက်ဥပေါ့ဆာလာစစ်တဲ့အချိန်မှာဥပါထူးကိုစာကြည့်ခန်းထဲရွှေ့ပြီးတော့ဥပေါ့ဆာမြင်မှာဆိုလို့အပြင်ကတော့ခတ်ထားတာဗျ။ဥပေါ့ဆာကစာကြည့်ခန်းတကားကိုဖွင့်ကြည့်မယ်ဆိုပြီးတော့ပြင်ကလာသွားခေါ်တဲ့အခါမှာမမျက်နှွယ်ကဥပါထူးကိုအိမ်ပေါ်ထက်ဂရင်မှာပြန်ပြီးတော့တော့ခတ်ထားတယ်လို့ပြောပါတယ်ဒီတော့ကျွန်ုပ်ကလည်းရီမောလိုက်ရင်းနဲ့ဒီလိုဆိုရင်တော့မမျက်နှွယ်ကအင်စပက်တော်ဥပေါ့ဆာကိုကောင်းကောင်းကြီးအယူလုပ်ခဲ့တာဗောလို့မှတ်ချက်ချပါတယ်ဒီတော့စာပလီမင်းအောင်က
မမရွေကစာကြည့်ခန်းထဲမှာသူကိုယ်တိုင်လက်နှိပ်ဆက်နဲ့ရိုက်ထားတဲ့စာတစောင်းကိုမသိမ်းတော့ပဲဥပေါက်စနဲ့ပလိတ်တွေမြင်အောင်ပြခဲ့တယ်။ပလိတ်တွေကဥပါထူကိုယ်တိုင်မိမိကိုမိမိတည်ချောင်းချံမှုရေးထားတဲ့စာဆိုပြီးတော့ယုံကြည်သွားခဲ့တယ်။ဒီလိုမျိုးယုံကြည်အောင်လဲမမရွေကပရိရဲ့ဆင်ခဲ့တယ်။ဥပေါက်စပြန်သွားပြီးလို့တရက်နှစ်ရက်နေတော့မှမမရွေကဥပါထူကိုအလုံးမဲ့ပြင်းထန်တဲ့နှလုံးဆေးတွေတိုက်ခဲ့ပုံရတယ်။ဒီစေးတွေကအစာမရှိဘဲအင်အားချိနေနေတဲ့ဥပါထုကိုသိဆုံးစေတာပေါ့ဗျာဥပါထုသေတော့မှမမြနယ်လဲကားကိုကိုယ်တိုင်မောင်းပြီးတော့ကံတော်ကြီးထဲမှာအလောင်းသွားပြစ်ခဲ့ပုံရတယ်ဥပါထုကနောက်တစ်ချိန်ရေးလိုက်တဲ့စာဆိုပြီးတော့လဲစာတစောင်းကိုစာရိုက်ကနေသူကိုယ်တိုင်သွားထည့်ခဲ့တာဗျဒါကြောင့်လဲအင်စပတ်တော်ဥပေါက်စာကိုတပတ်ရိုက်လို့ရသွားခဲ့တာပဲဥပေါက်စာကစာရိုက်ကနေတေသူဥပါထုကိုတိုင်ရေးပို့လိုက်တဲ့ဆိုတဲ့စာကို CID ကလက်ရေးပါရဂူနဲ့စစ်ဆေးကြည့်ပြန်တော့လေဥပါထုရဲ့လက်မှန်လို့သိရမယ်။မမြနယ်ကိုလည်းတန်တေးရလုံးဝရှိခဲ့မှာမဟုတ်ဘူး။သူကတော့တေသူရဲ့လက်ဝဲဘက်လက်ကလက်သေးကရာလေးရဲ့လက်ရဘက်လက်ကဝက်ကတန်ကျိုးနဲ့ချီခံရလို့ပုံးဘက်ရာလေးတွေဖြစ်နေတာကိုတန်တေးရဖြစ်ခဲ့တာပဲဗျ။နောက်ပြီးတော့ဒီမှုမှာတန်တေးရဖြစ်ဖွယ်ကောင်းတဲ့အချက်တစ်ချက်ကမမြနယ်ရဲ့ကြိုတင်ကြံစီပုံတွေကပြည့်ရည်တည်တက်လုံးနေတယ်ဒီလိုမျိုးပြည့်ရည်တည်တက်နေတာကကြိုတင်ကြံစီထားလို့ပဲဗျနောက်ပြီးမမြနယ်ဘလို့မှညင်းမရပဲထောင်းချောက်မိသွားတာကစာနှဆောင်ကိုသူကိုယ်တိုင်လက်နှိပ်ဆက်နဲ့ရိုက်ထားပြီးလက်နှိပ်ဆက်မရိုက်တတ်ပါဘူးလို့ညင်းတဲ့အချက်ပဲဒါကိုတက်တည်ပြဖို့အတွက်လက်နှိပ်ဆက်မှာမမြနယ်ရဲ့လက်ဝေးရာတွေကအထင်းသားကြီးဗျလို့ပြောဆိုပါတယ်စာပရင်းမယောင်ရဲ့စကားများကိုကြားသိရတဲ့အခါမှာတော့ကျွန်တော်တို့ဆုံးထောက်ကြော်များလဲစာပရင်းမယောင်ကိုအားရချင်တဲ့ဝန်တာစွာနဲ့ချီးမြှောက်ခဲ့ကြပါတော့တယ်။တနေ့တနေ့ကံတော်ကြီးဆောင်တနေရာမှာရှိတဲ့မြက်ခင်ပေါ်မှာအဝေစားအကြနာဝစ်စင်ထားတဲ့မိန်းမလားတယောက်ကကိုယ်ဟင်ကိုရလာနှစ်နှစ်ချက်ချက်အိပ်ပျော်နေတာကြောင့်ထူးဆန်းလာတဲ့မြင်ဝင်ကိုလူအများဝိုင်းအောင်ပြီးတော့ကြည့်ရှုနေကြပါတယ်။ဒီလိုမျိုးကြည့်ရှုနေကြတဲ့သူတွေနဲ့ဆက်စုတက်တဲ့ဒေါ်ဖူးမားဆိုတဲ့မိန်းမကြီးကဒီမိန်းကလေးနဲ့ချော့ချော့လှလှနဲ့ကံတော်ကြီးဆောင်ကိုလာပြီးတော့အိပ်ပျော်နေတယ်သေးများသေးနေပြီလားလို့ပြောလိုက်လေရာဖះလူကြီးဥပါတုံးလို့ခေါ်တဲ့သူကဟာမသေးသေးပါဘူးဗျဒီမိမရဲ့ဖိုက်ကပိန်လိုက်ဖောင်းလိုက်နေဖြစ်နေတာအသက်ရှိသေးတယ်ဗျခမည်းမယုံရင်တော့ကျုပ်ဆန်းပြမယ်လို့ဦးချောင်းချောင်းဝင်ရောက်ပြောဆိုပါတယ်ဒီအခါဆက်စုတက်တဲ့ဒေါ်ဘူးမားဆိုတဲ့မိမကြီးကကမန်းကရံလက်ကပြပြီးအမလေးလေးဒီစိမ့်မိမရဲ့ဖိုက်ကိုတော့ဆန်းစရာမလိုပါဘူးရှင်ဖះလူကြီးကဖះလူကြီးနေရာနေစမ်းပါလို့ပြောပါတယ်ဒီအခါရက်ွက်ထဲကဈေးတစ်ဖုံနှစ်ဖုံကိုဖော်ဆက်ပြီးရနောက်ဈေးစရာအမိခံထားတဲ့ဥပြိုင်းဆိုတဲ့သူကမေ့နေတာပဲဖြစ်ဖြစ်အိပ်ပျော်နေတာပဲဖြစ်ဖြစ်ကျုပ်ကိုယ်တိုင်ဖော်ဆက်ထားတဲ့ကတိုးနှာရှူဈေးတောင်ကြီးကိုရှူလိုက်မြင်ရင်တော့တေယာကနေတော့မှပြန်ရှင်လာပြီးငေါကနေထထိုင်စေရမယ်ဟောရီမာကြီးဆိုပြီးရှူဈေးဘူးကြီးကိုမျက်ခင်းမှာအိပ်ပျော်နေတဲ့မိမရဲ့နှာဝမှာတိတ်ပေးလိုက်ပါတယ်ဒီအခါရှူစေးဘူးထဲမှာရှိတဲ့ဆေးမှုန်တွေကအလွန်မဲ့အနှံ့ဆိုးရတာကြောင့်မျက်ခင်းပေါ်မှာအိပ်ပျော်နေတဲ့မိမလည်းဝါးကနေတန်းဝေပြီးတော့ထလာပါတယ်မိမလာလေးလည်းအိပ်ပျော်နေရကနေလန်နိုးလာတဲ့အခါသူမကိုဝိုင်းအောင်ကြည့်ရှုနေကြတဲ့လူစုလူဝေးကြီးနဲ့ပတ်ဝန်းကျင်ကိုမော့ကြည့်ပြီးဟာကျမဘယ်ကိုရောက်နေရလဲရှင်တို့ကဘသူတွေလဲဘာဖြစ်လို့ဝိုင်းပြီးတော့ကြည့်ရှုနေကြတာလဲလို့တန်တော်မေးမြန်းပါတယ်ဒီအခါဒေါ်ဘူးမကမင်းကလေးရောက်နေတဲ့နေရာကကံတော်ကြီးဆောင်ပါလေမင်းကလေးကဘာဖြစ်လို့ကံတော်ကြီးဆောင်ကိုလာပြီးတော့အိတ်နေရတာလဲမင်းကလေးတယောက်အတွက်ဒီလိုနေရာမျိုးမှာလာပြီးတော့အိတ်နေတာကလူမြင်မကောင်းပါဘူးကွယ်လို့ပြောလိုက်လေရာကံတော်ကြီးဆောင်မှာအိတ်ပျော်နေတဲ့မင်းကလေးကလည်းဟိုကျမကဘာဖြစ်လို့ကံတော်ကြီးဆောင်ကိုလာပြီးတော့အိတ်ရမှာလဲရှင်ကျမကိုသူများဒုက္ခပေးသွားတာရှင်တို့မသိဘဲနဲ့ပေါက်ကရတွေပြောနေတယ်လို့ဆိုပြီးလူအုပ်ကြီးတွေကနေဒေါသတကြီးနဲ့တိုးထွက်လာပြီးတော့တာမွေပြိဋ္ဌာန်းကိုသွားရောက်တိုင်းကြပါရယ်မိမလာလေးကတာမွေပြိဋ္ဌာန်းကအင်စပက်တော်ဥပေါက်စနဲ့တွေ့ဆုံပါရယ်ဒီနောက်တော့သူမရဲ့ထူးဆန်းလာတဲ့အဖြစ်အပျက်ကိုစတင်ပြီးတော့ပြောပြပါရယ်ကျမရဲ့နာမည်ကတော့မခင်ကြီးလို့ခေါ်ပါရယ်ကျမလွန်ခဲ့တဲ့ညတုန်းကအိုရီယန်ကလပ်မှာညစာစားခဲ့တယ်ညစာစားပြီးတဲ့နောက်ကားမောင်းပြီးတော့ပြန်လာရင်းနဲ့ကံတော်ကြီးဆောင်မှာလူတစ်ယောက်ကိုကားနဲ့တိုက်မိမလို့ဖြစ်လို့ကားကိုရပ်ပြီးဆင်းကြည့်တယ်အဲ့ဒီလူလဲနေတာတွေ့လို့ထူမာပေးဖို့ကြိုးစားရင်းနဲ့ကျမရဲ့လက်ဘင်းမှာစစ်ခနဲဖြစ်သွားပြီးတော့ဘာမှမသိတော့ဘူးအခုကျမသတိရလာတော့ကံတော်ကြီးဆောင်ကမြက်ခင်ပေါ်မှာကျမတယောက်တည်းအိပ်ပျော်နေတယ်
ชอบพูดกันเลยด่าเช่จะมาโอเล่ทุ่งเสียงตะคุโรเล่าไปรู้ลูเรียกว่าวันอุ่นจิ้งจุ่นในใจเลยลูเบียวสุเลียอินสปัตโตอุปสรรคเลยแต่ตอนนี้น่าท้อยเนี่ยมาเข็นจีเอสการ์ริโกจ่ายราคาน่าอ้อเสียไปมาเข็นจีก้ามีมันดีเลยตุเดียโก้การเนี่ยได้มีไปรู้ปุ่ยชีโบจูซายเนี่ยไอเบียวตุลูไม่มีตุลูพิจารณาเลยบอลลูไม่มีอะไรมาเข็นจีก้ามีมันจงบีเข้าเดี๋ยวนี้จะมาเอ็มแดนเอซ์แสดงไม่มาเดียวบ้า ดิลูมิโอดูแลกองจีมาเอเบียนในเมสตรากาโร่มาเพียงไหนมาอู้จะมาเซมีตัวดิลูพิจารณาเรื่องนี้ลูพิจารณาดีกาอินสปาโดอุปสรรคก็มีเลยมาเข็นจีเอ้าเปียนยาวูจดดูไปเลยด้วยมีอะไรต้องจูซ่าบ้างไหมมาเข็นจีโก้เอเบียนเราดูอะไรตัวเองจะเที่ยงโอเล่สงสารจีบ้างไหมลูพิจารณาดีน้ำมาโร่อินสปาโดอุปสรรคเลยซาบลีไม่เอาหนีไทยเน่อามาคนนี้อัตโตกาเล่เจ้าไม่เอาหนีงูทักขวากันไป ทีเช้ามาซาบลีไม่ยอมอารอสาวปงจีเรามาเขาเนื้อลุนีบารีอินสปาโดอุปสรรคเลยซาบลีไม่ยอมงูแกนอนจีสาวมาเอเบียนนี่เลยมาเข็นจีจะเอาผมจะไปยาบารีทีก้าซาบลีไม่ยอมอ่ะมีมาจ้องไหนบีเอ็มแดนทุ่งเสน่ห์จ้องกิสาดคู่เบียบีทวีเม่มาเข็นจีโซเรมิวตุมิกาโอริยันกันละมายาซาซาเกเรลุโซเรมาเข็นจีโซเรมิวตุมิเนดูยาซาซาระกาบดูเลสตรากุโร อุปสรรคสงสารจีบีเจ้าเทนอผู้เข้นจีตคู่พิจารณาเทนเอลูกเยาวารีทีนอินสปาโดอุปสรรคเขาสองเนี่ยไปมีอะไรอินสิงปะมามาเข้นจีเอ้าตัวเยาวารีริกาโกมาเข้นจีทันโตเปลี่ยนเลยผู้สังเบบีมาเข้นจีเนอริยันกันละมายาซาซาดาวเคเรสุเรดูโกสงสารไม่มีอันจีเลียมาเข้นจีก้าริลูฮาอินสิงเขาเวชมาในไทยเนกูสอนมาอุสุเรดูพิจารณาดีสิยาวารี อินสปาโดอุปสรรคเลยอินสิงเขาเวชมาในไทยเนี่ยสมัยนี้งูทักเก็บไว้กูสมัยเช่นชีกูยอดเด็กค่ะเช่นกากาไปทาไว้อุปสรรคเลยเช่นกากาไม่มีบาดาพูนบีเช่นยี่เดือดวิ่งเก็บไว้ชาวเอายอดเด็กค่ะมารอกูสมัยกูสมัยยี่ลูอาจารย์พูดจีไว้ทวีเมลเอ็งเนี่ยก็รู้ดันดูดันมาจ่ายราจาวเอ็งก็เอาตรงพูนบีเอ็งแค่เนี่ยดูวิ่งเก็บไว้ เอแค่เนี่ยมาเลยรู้ดันดูดันมาจ่ายราจาวเอ็งยังเอ็บบอร์ดกูลีกาดันตะเขวารีเอ็งบอร์ดกูยอดเด็กขามารอเอแค่เนี่ยมามีดูยาเรียงเงินเจ้าอินสปาโดอุปสรรคเลยมีลมพิวมีแสงพิวพิจารณาวารีมาจากเงินเชิญด้วยมาเวอินสิงเขาเวชมาชีเดกูสมัยเชิญยิ่งกูไปเลยมีสงทามยาเจ้าสีลาจาวารีโจดูสงทามจอมยาเลยซาบลีไม่เอาขอบีรอรู้ดันมูพิบวารี เขาเวชมาชีเดเอ็นจิโกเจ้าสิเกจาวารีซาบลีไม่ยอมอ่ะรู้ดันมุมยาพิบวารีเอเนโกชีกันในอุสังบีเวนตัววารีเจ้าหน้าอุบาอุเลซาบลีไม่ยอมเอ็นเอากันในไล่ปากเกวารีเอ็นจีเอ็บบอร์เอเอแค่เนี่ยมาชีเดกระทันจีบมาโรลูดิอาฮาเชื่อว่ามาด่าได้ยังเนี่ยติดส่งในวารีอ่ะบอร์เอมาชีเดเอแค่ที่คุณลงเลยอยากจะมาชีอย่างลูชอบว่าอยากสิในวารีซาบลีไม่ยอมอ่ะ ตีดูเย่หนีกูก็บีรอจิ้งจุ่นเสียวารีตีดูเย่เสียก็สบายเฉยตรงชีบีสบายว่ามาเลยตีดอดีตเช้างูมีนุยยาวารีสงท้ากูเสียมีงาตีดอดีตเช้างูก็อยู่จีบีถ้าก็รู้จักมาสาดวารีตีดอดีเวกว่ารู้จักมาก็ตีดอดีใจบงยาเลยอันนี้น่าประวิงจังอ่ะตีดอดีเจ้าเนี่ยดูเรโก้พันบีรอเสียยาเมลูเปลี่ยวเลยอ่ะสงท้ากูเดินละก็เขาขายยังบีตีดอดีก็ ลูดาตมาสาดวารามหอบผู้เบียเจ้าเทนอตีดูกูสมังอ่ะตีดอดีสาเรลูเทนเอกูสมังตีดอดีสานี่รองลูดาตมาก็ยาวลาบีลูกจังตัวลาเบลูเปียวเบียมาเรสงท้าอุบาอุการอจะน้อยพะโกเลบีตีดูกูสมังสุเรปะโกมานาวเรลละโซจิเวทาเรียบีนาวเรลละโซจิโกช่วยอยู่มาตัวเรปงเท่าดอเปียสีโลจินโลลูดาดารามหอบผู้ลูเปียวบาร์เร อินสปาโดอุปสรรคก็รอซาบลีไม่ยอมยันยูตัวกบีกูสมองฮะลูกไก่แม่แม่ยามชีเวซาวินี่ยี่ปีเลยบงยาเร่กูสมองฮะพอรู้เรื่องมิวเน่ต้องมุ่ยวันเจ้าเนสตัวเราประตูมามันดิบกูสมองอินสิงโง่ยาวลาละก็ตั้งแต่เราไปชีดเร่ตัวฮะพาเรามามาเราไปเม่เส้นทางมีเม่ในทางสาดดอกเดือดลุดยาเร่อันนี้น่าบ่าวเจ้ามาสงสารที่ชีอาตมยากาโร่กูสมองฮะจะกูเร่ลุบโยจีเว่ลุบยาวาเร่ ทีนามาโรซาบลีไม่ยอมอ่ะไหนยามาใช้สวยทารีเอาสุราใหญ่ทารีดับบงูเพียวอยู่ไรบารี
တပုံကစစ်ဝစ်စုံများနဲ့ရိုက်ကူးထားတဲ့အုပ်စုလိုက်တပုံကြီးတပုံဖြစ်ပါတယ်။ဒီနောက်စပွဲခေါအောက်ကိုငုံပြီးတော့ရှာဖွေပြန်ပါတယ်။စာပလင်မယောင်ကအိမ်ရဲ့ပတ်ဝန်းကျင်ကိုကြည့်ရှုဖို့အတွက်အိမ်မော်ကဆင်းသွားပါတယ်။ခဏကြာမှတော့ပြန်ရောက်လာပြီးအင်စပက်တော်ဦးပေါင်းဆောင်ကိုခေါ်ပြီးတော့ချုပ်ကိုမခင်ကြီးဆိုတဲ့မိန်းမနဲ့တွေ့ပေးပါဦး။မခင်ကြီးကိုနည်းနည်းလောက်စင်မေးစရာရှိလို့ပါလို့ပြောလိုက်ရာကျွန်တို့တို့ဆုံထောက်ကြော်များလဲအင်စပက်တော်ဦးပေါင်းစားနဲ့တူအင်းဆိုင်ခွဲချန်ကနေထွက်ခဲ့ကြပါတယ်။လန်ခီးမှာတော့ဆုံထောက်ဦးပေါ်ဦးကစာပလင်မယောင်ဘက်ကိုလှည့်ပြီးဘလို့သိန်းလွန်စားတွေများတွေ့ရတယ်လဲလို့မေးမြန်းပါတယ်။ဒီအခါစာပလင်မယောင်ကလူသက်သမားနဲ့တေသူတို့ကအပေါ်ထက်ကဧကန်းနဲ့မှစကားပြောရင်းနဲ့တိုက်ခိုက်ကြတယ်။ဒါပေမဲ့တေသူကိုစောင်းမောင်ဟာအရမူးနေတဲ့အတွက်မခုခံနိုင်ဘူးလူသက်သမားရဲ့ဓာတ်ထန်ရနဲ့သိဆုံးခဲ့ရတာပဲတေသူကိုဆောင်းမောင်ကမက်ဆိုပိုတေးမီးယားစစ်ပြန်တယောက်ပဲဗျနိုင်ရမချိတ်ထားတဲ့အုပ်စုလိုက်ဓာတ်ပုံတွေထဲမှာကိုဆောင်းမောင်ကိုစစ်ဝတ်စုံနဲ့တွေ့မြင်ရတယ်လူသက်သမားဟာခြံရှိကိုကားတစ်စီးနဲ့ရောက်လာပြီးကိုဆောင်းမောင်ကိုအလွဲတကူတပ်ဖြတ်သွားခဲ့တာပဲရန်ညိုးရန်စားတကူကြောင့်တပ်ဖြတ်သွားတာဖြစ်လိမ့်မယ်ဒီလူသက်မှုမှာကျုပ်စဉ်းစားလို့မရတာကစပွဲဘောကတစ်တော်ဒီတချမ်းပဲလို့ပြောလျာကျွန်ုပ်ကဝင်ရောက်ပြီးတစ်တော်ဒီကတေသူကိုစောင်းမောင်စားတာလားမသိဘူးလို့ပြောလိုက်ပါတယ်ဒီကစပလင်မယောင်ကကိုစောင်းမောင်စားတာမဟုတ်ဘူးဗျတစ်တော်ဒီဟာတရခန်ယူလာခဲ့တာဖြစ်ရမယ်တရခန်ကတစ်တော်ဒီတချမ်းကိုဓာတ်နဲ့ခွဲပြီးတော့ကိုစောင်းမောင်ရဲ့ရှေ့မှာပဲစားသွားတယ်စပွဲခုံအောက်မှာလည်းတစ်တော်ဒီအစီလေးတွေကိုစားပြီးတော့ထွေးထုတ်ထားတာကိုတွေ့ရတယ်လို့ပြောလျာဆောင်ထားဥပေါ်ဦးကတရခန်ကတော့နဲ့နေရရတော့မဟုတ်ဘူးနော်ရန်သူရှိမှတော့မှတစ်တော်တီစားနိုင်သေးတယ်အတော်ရဲဝင်ပြီးတော့သွေးအေးပုံရတယ်လို့မှတ်ချက်ချပါတယ်ဒီလိုနဲ့ကျွန်တို့တို့ဆောင်ထားကြော်များလဲဥပေါ့စားရဲ့လမ်းညုံမှုနဲ့ကန်တော်လေးဘက်ကိုရောက်ခဲ့ပါတယ်အိမ်တိန်ရဲ့နှစ်ဘက်ကိုကြည့်ရှုပြီးအင်စပက်တော်ဥပေါ့စားကလိပ်စာအရာတော့မခင်ကြည့်နေတာကဒီလိပ်စာပဲပြောလို့ပြောပါတယ်ကျွန်တော်တို့ဆောင်ထားကြော်များကားပေါ်ကဆင်းပြီးတော့အိမ်ထဲသို့ဝင်ရောက်သွားလေရာရေချိုးပြီးကစားအလှကြီးလှနေတဲ့မခင်ကြီးဆိုတဲ့မိမကိုမြင်တွေ့ရပါတယ်။ဥပ္ပဝကြီးဆိုရင်မခင်ကြီးကိုမျက်လုံးကြွကြလူမတက်ကြည့်ပြီးတော့လှရည်ပြို့အိမ်ကမိမနဲ့တော့စီနဲ့ရေလိုကွာတယ်လို့ချီးမွမ်းခံဖွဲ့ပါတယ်။မခင်ကြီးကလည်းအင်စပက်တော်ဦးပေါက်သားကကြိုတင်အကြောင်းကြားထားတာကြောင့်ကိုစောမောင်သိဆုံးနေတယ်ဆိုတာကိုသိရှိနေပုံရပါတယ်။စာပလင်မင်းအောင်လည်းမခင်ကြီးကိုစစ်ဆေးခြင်းမရှိသေးပဲခြံဝင်းထဲမှာရပ်ထားတဲ့ချစ်ကားကိုတွားရောက်ကြည့်ရှုပါတယ်ချစ်ကားဘိန်းတွေကိုအသေးချာစစ်ဆေးပြီးရဲ့နောက်မှာထိုင်ရာကထားရလိုက်ပြီးညာတော့ကကိုစောမောင်ကိုတတ်ခဲ့တဲ့လူသက်သမားကမခင်ကြီးရဲ့ကားနဲ့လာခဲ့တာလို့ပြောလျာဥပေါ်ဦးလည်းမျက်လုံးပြူသွားပြီးတော့ဟာဒါဆိုရင်တော့ကိုစောမောင်ကိုတတ်တာကမခင်ကြီးလားလို့မေးမြန်းပါတယ်ဒီအခါစပလင်မယောင်ကခေါင်းကိုခါရမ်းပြီးမခင်ကြီးတက်တာတော့မဟုတ်ဘူးဗျမခင်ကြီးကလူသက်သမားရဲ့တစားခံဖြစ်သွားရတာလို့ပြောပြီးအိမ်ထဲကိုဝင်ခဲ့ပါတယ်မခင်ကြီးကလည်းကျွန်ုပ်တို့လူစုကိုအေကန်ထဲမှာကော်ဖီမုတ်စားရတွေကိုပြင်ဆင်ပြီးတော့အစင်းသင်းစောင့်ကြိုနေပါတယ်စာပလင်မယောင်ကမခင်ကြီးကိုကြည့်ပြီးကိုစောမောင်လွန်ခဲ့တဲ့ညာတော့ကသိဆုံးသွားတဲ့အတွက်မခင်ကြီးကိုမေးခွန်းနဲ့မေးချင်လို့ပါကျုပ်တို့မေးတာကိုဖြေနိုင်တဲ့မေးခွန်းကိုဖြေပါမဖြေနိုင်တဲ့မေးခွန်းကိုတော့ဖြည့်စရာမလိုပါဘူး။ဒါပေမဲ့တက်နိုင်သမျှမှန်အောင်တော့ဖြည့်စီကြပါရစေ။အမှုမှန်ပေါ်ဖို့အတွက်အင်မတန်အရေးကြီးလို့ပါလို့ပြောပါရစေ။ဒီအခါမခင်ကြီးလည်းသက်ပြင်းကိုချရင်းနဲ့ဟုတ်ကဲ့ပါ။ကျွန်မအတက်နိုင်ဆုံးစ조사ပြီးတော့ဖြည့်ပေးပါမယ်လို့ပြောပါရစေ။စာပလင်မင်းအောင်လည်းမခင်ကြီးကိုကြည့်ပြီးတော့မခင်ကြီးနဲ့ကိုစောမောင်တို့ဘယ်တော့ကများရင်းနှီးကြောင်းဝင်ခဲ့တာလဲလို့မြင်မြန်ပါရစေ။ဒီအခါမခင်ကြီးကသူမရဲ့လှပလာတဲ့မျက်ဝင်းလေးကိုတောင်းမှကတ်လိုက်ပြီးတော့တိတ်ပြီးတော့မကြသေးပါဘူး။၃-၄လလောက်ပဲရှိအောင်မယ်ထင်ပါတယ်။ကျမတို့နှစ်ယောက်ကအိုရီယန်ကလပ်မှာပဲတွေ့ဆုံကြတာပါ။ကိုစောမောင်ကမန္တလေးကဆေးလိပ်ခုံပိုင်ရှင်ရဲ့သားလို့သိကြပါတယ်။ကိုစောမောင်ဟာငွေရေးကြေးရေးကြွယ်ဝချမ်းသာတယ်ဆိုတာကလွဲပြီးတော့သူ့ရဲ့နောက်ကြောင်းကိုကျမတိတ်ပြီးတော့မသိပါဘူးလို့ပြောပါတယ်။ဒီအခါစာပလင်မယောင်ကမခင်ကြီးနဲ့ကိုစောမောင်တို့ဘလို့များတွေ့ဆုံလေးရှိသလဲလို့မြင်ပြန်ပါတယ်။ဒီကမခင်ကြီးကခေါင်းကိုငုံလိုက်ပြီးကျမတို့ကစနေနေ့ညနေတိုင်းမှာတနေရာမှာချင်းဆိုပြီးတော့တွေ့လေးရှိပါတယ်။လွန်ခဲ့တဲ့ညတော့ကသူနဲ့ကျမတွေ့ဆုံပြီးတော့ Orion ကလပ်မှာညစာစားကြတယ်။ပ
ြီးတော့ကိုစောင်းမောင်ကိုချစ်ကားနဲ့ကျမကိုယ်တိုင်မောင်းပြီးတော့အိမ်ကိုလိုက်ပို့ပေးခဲ့တယ်။ကိုစောင်းမောင်ရဲ့ထူးခြားချက်ကငွေကြေးကိုဖော်ဖော်တီတီသုံးဆွဲနိုင်ပေမဲ့ကိုပိုင်ကားမရှိဘူး။ကားလည်းမမောင်းတတ်ဘူး။ရန်ကုန်ကတတိတွေနဲ့ကွာခြားချက်ပေါ်ရှင်လို့ပြောလေရာစာပလီမင်းအောင်ကလုံခဲ့တဲ့ညတုန်းကကံတော်ကြီးသောမှာမခင်ကြီးရဲ့ကားနဲ့တိုက်မိမလို့ဖြစ်ခဲ့တဲ့သူကိုမှတ်မိပါသလားလို့မေးမြန်းပါတယ်။ဒီကားမခင်ကြီးကခေါင်းကိုခါရမ်းပြီးတော့ညဘက်ဖြစ်နေလို့ကျမမမှတ်မိပါဘူးလို့ပြောပါတယ်။ဒီတော့စာပလင်မယောင်ကကဲဒါဆိုရင်တော့ကျုပ်တို့ဆက်ပြီးတော့မေးစရာမရှိတော့ပါဘူး။အမှန်တွေကိုပြောပြတဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောပြီးမခင်ကြီးရဲ့နေရင်ကနေထွက်ခွာခဲ့ပါတယ်။ဒီနောက်မှာတော့အင်စပက်တော်ဦးပေါင်းစာကိုတာမွေအိမ်သို့ပို့ဆောင်ပေးပြီးကျွန်တို့ဆုံထောက်ကြော်များလဲပြန်လာခဲ့ပါတယ်။အပြန်လမ်းမှာဦးပေါ်ဦးကမခင်ကြီးနဲ့ပတ်သက်ပြီးတော့ဘလို့သဲလွန်စာများရတယ်လဲကိုမင်းအောင်လို့မေးမြန်းပါတယ်။ဒီတော့စာပလင်မယောင်ကဥပေါ့စာစီကနေမခင်ကြီးရဲ့အကြောင်းကိုကြားပြီးကလေးကရန်ကုန်မှာဂျင်းလို့တင်စားရမယ်လူမိုက်မအောင်စီမှာစုံစမ်းကြည့်ခဲ့တယ်။ဒီတော့မခင်ကြီးဟာအထက်တန်းစားပိုင်းလုံးမတယောက်ဆိုတာကိုသိရတယ်။မခင်ကြီးကကလားဆရာဝန်ကြီးတယောက်ကိုပိုင်းလုံးလုပ်လိုက်တာအိမ်နယ်ကားကိုပိုင်းသွားတယ်။နောက်ပြီးတော့မျိုးပိုင်းတယောက်နဲ့လည်းမလုပ်ဘူးတဲ့ဗျ။နောက်ဆုံးအလုတ်ကင်မဲမဲရမရှိပေမဲ့ငွေရေးကြေးပြေလေတဲ့ကိုစောမောင်နဲ့တွဲတော့တာပေါ့ဗျာလို့ပြောလျာကျွန်ုပ်ကဝင်ရောက်ပြီးဟာလူသက်သမားကမခင်ကြီးရဲ့ကားကိုအတုံးချသွားတာလားလို့မေးမြန်းပါတယ်ဒီခါစာပလင်မယောင်ကဟုတ်တယ်တရခန်ကကိုစောမောင်ကိုကြကြနနာကြီးကြံစီပြီးတော့လှုပ်ချန်သွားတာဗျရန်ညိုးရန်စားကြောင်လှုပ်တာဖြစ်မယ်သူဟာကိုစောမောင်ရဲ့လှုပ်ရှားမှုတွေကိုအသေးစိတ်စောင့်ကြည့်နေတာကြာပြီဗျကိုစောမောင်နဲ့မခင်ကြီးတွဲနေတာကိုလည်းသိတယ်။ဒါကြောင့်မခင်ကြီးကံတော်လေးကိုအပြန်လမ်းမှာကံတော်ကြီးကဆောင်းပြီးတော့ကားကိုတိုက်လို့ထိခိုက်သွားတဲ့ပုံတံတန်မျိုးဟန်ဆောင်းလိုက်တယ်။မခင်ကြီးကကားပေါ်ဟာဆင်းတဲ့အခါမင်းမျောသွားအောင်လို့အချောခိုင်ပညာတစ်မျိုးနဲ့လှုပ်ခဲတာဖြစ်မယ်။ဒါကြောင့်ပဲမခင်ကြီးကမနက်မိုးစစ်စစ်လင်းတဲ့အထိကံတော်ကြီးဆောင်းကလူအုပ်ကြီးရှေ့မှာအိမ်မောကျနေတာပေါ့။ဒီရခန်ကမခင်ကြီးရဲ့ခြေကားကိုဟမ်မပြတ်မောင်းနေပြီးလူတက်မှုတွေကိုကျူးလွန်နေတာဗျဒီမှုဟာရိုးရှင်းလာပြီမဲ့လူတက်မှုရဲ့တရားခံဟာဘယ်လိုလူမျိုးလဲဆိုတာကိုကျုပ်တို့ခံမတ်လို့မရဘူးဖြစ်နေတယ်သူကမခင်ကြီးရဲ့ကားကိုလူတက်မှုဖြစ်တဲ့အချိန်မှာအသုံးပြုခဲ့တယ်ဒီလိုမျိုးအသုံးပြုတာကကိုစောမောင်ရဲ့အိမ်ထဲကိုအလွဲတကူဝင်လို့ရအောင်လို့ပြည့်ရဲသုံးတာဖြစ်နိုင်တယ်ကိုစောမောင်ကအရက်တောင်ရင်နဲ့မခင်ကြီးပြန်လာမယ်လို့ထင်ပြီးအိမ်ပေါ်ထပ်မှစောင့်ကြိုနေခဲ့တယ်ဒီအချိန်မှာတရခန်ကကိုစောမောင်ရဲ့အိမ်ထဲကိုအလွဲတကူဝင်ရောက်သွားခဲ့တယ်။တရခန်နဲ့အတူတစ်တော်သီးတစ်လုံးလည်းပါလို့သွားခဲ့တယ်။တရခန်ကကိုစောမောင်ကိုမတက်ခင်မှာတစ်တော်သီးကိုခွဲစားပြီးတော့မှကိုစောမောင်ကိုတိုက်ခိုက်အနိုင်ယူသွားတာပဲ။ကိုစောမောင်ကလည်းအယက်မှုနေတဲ့အတွက်ရန်သူကိုမခုခံနိုင်ခဲ့ဘူး။ဘလို့ပဲဖြစ်ဖြစ်တရခန်ကတော့ကျုပ်လက်ကပြေးလို့မလွတ်ပါဘူးလို့ပြောလိုက်ပါတယ်။အဲဒီနေ့ကတော့ကျွန်တော်တို့ဆုံထောက်ကြော်များလဲအမှုကိုဆက်လက်စုံစမ်းခြင်းမရှိတော့ဘဲလမ်းခွဲပြီးတော့အိမ်ပြန်ခဲ့ပါတယ်ဒီလိုနဲ့နောက်တစ်နေ့ထုတ်တဲ့သတင်းစာများမှာကံတော်ကြီးဆောင်မှာအိပ်ပျော်နေတဲ့မိမလာတယောက်နဲ့လူသက်မှုဆက်ဆက်နေတယ်ဆိုတဲ့ခေါင်းစဉ်နဲ့သတင်းများရေးသားကြပါတယ်တကြီးကစားသတင်းစာကတော့တရခန်ဟာကံတော်ကြီးဆောင်မှာအိပ်ပျော်သွားတဲ့မိမနဲ့တဖွဲ့တည်းဖြစ်မယ်လို့တင်ပြရရှိကြောင်း CID ဆုံထောက်ကြော်တူကဖွင့်ဟပြောဆိုတယ်လို့ဖော်ပြပါတယ်မြမာလင်းသတင်းစာကြီးကတော့တစ်တော်တီတလုံးကိုကုံအောင်မစားလိုက်ရပဲအသက်ခံရတဲ့တနာစရာလူဆိုပြီးတော့ခေါင်းစည်းကြီးနဲ့သတင်းရေးသားပြန်ပါတယ်။တန်တော်စင်သတင်းစာကြီးကလည်းအဲအေးကြီးသောမိမနဲ့လူသက်သမားဆက်ဆက်နေတော့ဆိုပြီးတော့ရေးသားထားပါတယ်။ကျွန်တော်လည်းသတင်းစာများကိုကန်ပြီးစုံထောက်ဥပ္ပိုလ်ကြီးရဲ့အိမ်ကိုကားမောင်းနေခဲ့ပါတယ်။စုံထောက်ဥပ္ပိုလ်ကြီးကရုံးဝမသွားခင်ထမင်းဟင်းများချက်ပြုတ်နေရကနေကျုပ်ကိုလှည့်ကြည့်ပြီးတော့ပြုတ်ကိုစိန်မြင့်တို့လူစုကတော့လက်ဆွမ်းပြနေပြီထင်တယ်။သတင်းစာတွေကတော့အတော်လေးရေးလို့ကောင်းနေပြီလို့ပြောလျာကျွန်တော်ကလည်းရီမောလိုက်ရင်းနဲ့ဒီလူတွေကအရေးချင်းတာမရှိတာဗျ။သတင်းစာသမားတွေကိုထင်ရပြောတဲ့နေရာမှာတော့အင်မတန်ဆရာကြတဲ့သူတွေဗျ။ဟိုကလူတွေကလည်းသူတို့ရဲ့စကားတွေကိုယုံပြီးတော့သတင်းရေးကြတယ်။နောက်ဆုံးမှာတော့စာပလင်မယောင်ကပဲတရားခံဖမ်းမိမှာပါလို့ပြောလိုက်ပါတယ်။ဥပ္ပဦးကြီးကလည်းမိဖို့ဘောကဝတ်သားအုပ်ကိုချလိုက်ရင်နဲ့ကဲဟင်းတွေချက်ပြီပြို့ကျုပ်တို့စားပလင်းမယောင်စီကိုအရင်သွားကြမယ်အခြေအနေမကောင်းရင်တော့ရုံးမတက်ပဲနေကြရအောင်မင်းကြီးစုပူချိမောင်းဝင်တန်းကိုတော့မခံနိုင်ဘူးပြို့
ကြောပူတာပဲခံနိုင်တယ်နားပူတာမခံနိုင်ဘူးဆိုတာကိုတော့ခမရလဲကြားပူတယ်မဟုတ်လားလို့ဆိုပါတယ်ဒီလိုနဲ့ကျွန်တော်တို့ဆုံထောက်ကျော်နှုတ်ဦးလဲစပလင်မင်းအောင်နေထိုင်တဲ့အမှတ်ခွနဲ့အတော်ကလန်းကြောက်မြောင်းနေငုံထွက်ခဲ့ပါတယ်အင်ကိုရောက်တော့အေခန်းထဲမှာမျက်နှာညှိုးငယ်စွာနဲ့ထိုင်နေတဲ့မခင်ကြီးကိုမြင်ရပါတယ်စပလင်မင်းအောင်ကတော့ကျွန်တော်တို့ကိုမြင်တဲ့အခါကဲလာပြို့ဟောဒီမှာကိုစိန်မင်းတို့ရဲ့ထင်မြင်ချက်တွေကြောင့်မခင်ကြီးတယောက်တော့ဒုက္ခရောက်နေပြီတရင်စာတွေကဝိုင်းပြီးတော့ရေးလိုက်ကြတာရစရာမရှိတော့ဘူးလို့ပြောပါတယ်ဒီခါကျွန်ုပ်ကလည်းခေါင်းကိုငိတ်လိုက်ရင်းနဲ့ကျုပ်တို့လည်းဖျက်ပြီးပါပြီဗျာဒီလူတွေကစိတ်ထဲရှိတာတွေကိုရှောက်ပြီးတော့ပြောနေကြတာဗျမခင်ကြီးကိုလည်းမိမသားတယောက်ဖြစ်နေလို့နှိမ့်ဆက်ညှဉ်းပန်းခြင်းမလုပ်တာဗျမဟုတ်လို့ကတော့တရခန်းဆိုပြီးတော့ဖမ်းဆီးနှိမ့်ဆက်လိမ့်မယ်လို့ပြောလိုက်ပါတယ်ဒီခါစုံထောင်ဦးပေါ်ဦးကဝင်ရောက်ပြီးဒါပေမဲ့လည်းစိတ်မချရဘူးပြို့ဒီလူတွေကဒုက္ခကောင်းသမားတွေလူထင်ကြီးမဲ့ထင်လို့ကတော့ဘာမဆိုလုံးမှာပဲလို့ပြောပါတယ်ဒီတော့စာပလီမယောင်ကဒါကြောင့်မို့လို့လဲမခင်ကြီးကိုရန်ကုန်မြို့မှာမနေပဲမေမြို့ပြင်ဦးလင်ဘက်ကိုသွားပြီးတော့ရှောင်နေဖို့အတွက်ကျွန်တော်တိုက်တွန်းနေရတယ်လို့ပြောပါတယ်ဒီတော့မျက်နှာညှိုးငယ်နေတဲ့မခင်ကြီးကလည်းဟုတ်ပါတယ်ရှင်သတင်းစာတွေဖတ်ပြီးတော့အိနီနာချင်းတွေကကျမကိုမေးမြန်းဖို့ကြိုးစားနေတယ်CIA ကစုံထောက်တွေကလည်းမနှက်မိုးလင်းတာနဲ့ကျမရဲ့အိမ်ရှိကစောင့်နေကြတယ်။ဒါကြောင့်ပဲအိမ်နောက်ပေါက်ကနေထွက်ပြေးလာခဲ့တာပါလို့ပြောပါတယ်။ဒီနောက်မှာတော့စပလင်မယောင်ကသူ့မကိုခေါ်ပြီးကွန်းချံဘူတာကြီးကိုလိုက်လံပို့ဆောင်ပေးပါတယ်။မခင်ကြီးကိုကွန်းချံဘူတာကြီးမှာချပေးလိုက်ပြီးရတော့စပလင်မယောင်ကမင်္ဂလာတော်ကအင်္ဂလိပ်စစ်တပ်မော်ကွန်ရုံးကိုသွားကြရအောင်လောလောဆယ်တော့လူသက်မှုဖြစ်တဲ့အိမ်ကိုအရင်သွားမယ်လို့ပြောလိုက်ရာကျွန်ုပ်ကလည်းစာပလင်မယောင်ဘက်ကိုလှည့်ပြီးတော့ဘလို့လူတော်မှုကအင်္ဂလိပ်စစ်တပ်နဲ့ပတ်သက်နေလို့လားကိုမင်းအောင်လို့ပြန်လည်မေးမြန်းလိုက်ပါတယ်ဒီကစာပလင်မယောင်ကမျက်မှောင်ကိုကြုံလိုက်ပြီးသိဆုံးသွားတဲ့ကိုစောမောင်ကမက်ဆိုပိုတေးမီးယားစစ်ပြန်တရားဗျမနေ့တုန်းကကိုစောမောင်ရဲ့အဲကဲမှာချိန်ထားတဲ့အုပ်စုလိုက်ဓာတ်ပုံတွေကကိုစောမောင်ရဲ့ဓာတ်ပုံလေးတွေ့တယ်ဒီဓာတ်ပုံကမက်ဆိုပိုတေးမီးယားစစ်မြေပြင်ကိုစစ်ချီတက်ခါနီးမှာရိုက်ထားတဲ့အမှတ်တရဓာတ်ပုံတစ်ခုပဲညာတော့ကဓာတ်ပုံကိုအသေးချာကြည့်လိုက်တော့ဓာတ်ပုံရဲ့ထောက်မှာချကိုက်ထားလို့စုပ်ပြဲနေတယ်လို့ထင်တာကတကယ်မဟုတ်ဘူးဗျချကိုက်ထားတဲ့နေရာမှာရှိတဲ့စစ်သားတယောက်ရဲ့ပုံကိုစုပ်ပြဲထားတာကျုပ်ထင်တော့ဓာတ်ပုံကိုစုပ်ပြဲထားတဲ့သူကလူသက်သမားဖြစ်လိမ့်မယ်လို့ပြောပါတယ်ဒီကစုံထောက်ဦးပေါ်ဦးကလည်းမျက်မှောင်ကိုကြုံလိုက်ပြီးဒီလိုဆိုရင်တော့ဟောဒီလူသက်မှုမှာအင်္ဂလိပ်စစ်တပ်ကစစ်သားတွေပါဝင်နေတာပေါ့လို့ပြောပါတယ်ဒီတော့စာပလင်မယောင်ကလည်းခေါင်းကိုအသားအရညင်ရင်းနဲ့ဟုတ်တယ်စစ်ပြန်အချင်းချင်းဖြစ်တဲ့လူသက်မှုဖြစ်မယ်ထင်တယ်ဗျမင်္ဂလာတို့ကစစ်တပ်မော်ကွန်ရုံမှာဒီတပ်ပုံနဲ့ပတ်သက်လို့တင်းလွန်စာရမရတွားပြီးတော့စုံစမ်းရမယ်လောလောဆယ်တော့ပို့ပြီးတော့တေချာသွားအောင်လို့အင်းစိန်ကတေသူကိုစောမောင်ရင်နေကိုအရင်ဆုံးသွားကြမယ်လို့ပြောပါတယ်ခဏကြာတော့ကျွန်တို့တို့လူစုမောင်းနေလာတဲ့ဖိုကားစုပ်ကလေးကအင်းစိန်ခဝဲချက်မှာရှိတဲ့တေသူကိုစောမောင်ရင်နေကိုရောက်ရှိလာခဲ့ပါတယ်ကိုစောမောင်ရဲ့နေအိမ်ရှိကိုရောက်တဲ့အခါကျွန်ုပ်နဲ့ဆုံထောက်ဦးပေါ်ဦးတို့ကတော့အမှုနဲ့ပတ်သက်ပြီးစိတ်ဝင်စားခြင်းမရှိတာကြောင့်အိမ်ရောက်ထမသာစောင့်ပြီးတော့ကြံရိတ်ခဲ့ပါတယ်စာပလီမင်းအောင်တယောက်ထဲသာနေအိမ်မော်ကိုတက်သွားပါတယ်ကျွန်ုပ်နဲ့ဆုံထောက်ဦးပေါ်ဦးလည်းရောက်တဲ့ရရစကားတွေကိုပြောဆိုနေတော့စာပလီမင်းအောင်ကပြန်လည်ရောက်ရှိလာပြီးရှင်ပြတဲ့အမှုအရာနဲ့ကဲကြုတ်ထင်တာကတော့တေချာသွားပြီဗျအိမ်ရဲ့အခန်းတော့ကဘီရိုကြီးရဲ့အောက်မှာဓာတ်ပုံထောင်ကလေးကိုစုပ်ဖြဲထားတာတွေ့ရတယ်။ဒါပေမဲ့ဓာတ်ပုံကတစားစီဖြစ်သွားလို့တရခန်းရဲ့ရုပ်ကိုဆက်ဆက်ကြည့်လို့ကတော့မတတ်နိုင်တော့ဘူး။မင်္ဂလာတို့ကအင်္ဂလိပ်စစ်တပ်ကိုပဲသွားကြမယ်လို့ပြောပါတယ်။ဒီလိုနဲ့ကျွန်တော်တို့ရဲ့ကားကလေးမင်္ဂလာတို့ကိုရောက်တဲ့အခါစစ်တပ်ကိတ်မှာ CID ကစုံထောက်ကများပြပြီးတော့ဝင်ရောက်ခဲ့ကြပါတယ်။အဲဒီတော့ကမင်္ဂလာတို့စစ်တပ်အတွင်းမှာရှိတဲ့ဥယျာဉ်ပတ်မှန်များမှာအလုံးမဲလှပလာကြောင်းကိုသတိပြုမိပါれစာပလင်မယောင်ကလည်းကားကိုအဆောက်အုံတစ်ခုရှိသူမောင်းနေစေပြီးကျွန်တို့လူစုကိုကားနီးမှာပဲစောင့်ခိုင်းပြီးတော့သူတယောက်တည်းဝင်ရောက်သွားပါれခဏကြာမှာတော့ပြန်လည်ထွက်လာပြီးကျွန်တော်သိတဲ့ကပတိန်ရစ်ချတ်ကရန်ကုန်ထဲကိုရောက်နေတယ်ခဏလောက်စောင့်ကြရအောင်လို့ပြောပါれဒီလိုနဲ့ကျွန်တော်တို့ဆုံထောက်ကျော်တစုလည်းစစ်တပ်ရဲ့တရင်ရမှာရှိတဲ့စစ်သားတွေကိုကိုခန့်ပညာတင်ကြားပေးနေတဲ့နေရာကိုတွားရောက်ကြည့်ရှုပါれ
ไอ้เนี่ยก็รออาก็ซาอยู่ทุกผิดไปแม้นผิวสตาร์เสียวุ้นเจเน่เสียดายนะจะเป็นเสียเดียวกูตัวยาวอะไรจะเป็นเสียก็รอตายวิสงูวิสันทับีเสียดามยาเดียวบีเดียวเจ้าหนังวิโรกันเป้าในเรื่องเจงานวิโกผิวดูบีนี่บารีเจ้าหน้าอุบาวุกะตายพี่ยานเนี่ยลุ่มให้เวลาราจาวกูไม่เอาอย่างนี้อยู่กับบีเก้กูไม่เอาตัวบารีเลี้ยงเนี่ยเลยลุ่มไม่มีอะไรบารีที่รอทราบเรื่องไม่เอางะ ก็มันรู้จักตาริโกจะเป็นแบบนี้เปล่าเนี่ยเต็มไปหนีแล้วอย่าจะเป็นเสียก็รู้ว่าเดียวไปรู้ชิมมาเลยที่นั่งมารอจะเป็นเสียเลยเลี้ยงจริงๆกูจะน่าบิดอ่ะเสียแรงกูแค่เป็นยานในประเดี๋ยวบ่ฮู้ดูตาริโกพิสูจน์เสียงแบบอะไรจะเป็นเสียบอกเลยกูแค่เป็นยานมาแต่ยุบปีมาลุงจ้าจ้าเลยหูชูตาเป็นยานเสียงเล่นเจ้าหนอหูแก่เดาเนี่ยสาเลยบ่ฮู้ดูตามยานบ่เวมาเลย ที่รูปย่อส่วนนี้เจ้าจ้าเทียนชาลาเร่หูชูตาเป็นยาเสียงเจ้างูเสียวชิโร่ตัวบาร์เร่หูชูตาเป็นยาจอมอดูกะเป็นเราที่สวรรค์ทัดเลสส่วนนอถูกสันเนสเดมิดาชีเร่กระนั้นเจ้าพิจิโกแล้วว่าเจ้าเนี่ยจะบิดอ่ะก็ยังเล่นเนี่ยนับบิดอ่ะชิโกเป็นยาเสียงเดียวเย่กูพบเป็นยาส่วนเป็นเราที่กำลังเลสส่วนเจ้าตลอดมามาจะบิดอ่ะจะบิดอะไรมาเจ้ามาก็ยังบ้าหูตัวเย่กูพบเป็นยากะสวรรค์ลงกำลังลู ลีเรกูร้องลูกอันนี้คงไม่รู้ฉันดูกูแต่ฉันไม่ได้เชื่อเสียงบีต้องเจอที่แกนายเนื้อลูกเปลี่ยวเลยอ่ะแม่นผิวสตาร์มีอันเนี่ยฉันไม่อยากได้ตัวเดียวกะบ้าเปล่าขมย้ายสกาวิกะเชื่อแน่สกาวิเว่เจ้าดูมีองบูรูเปลี่ยวไปดีกะจะเป็นเสียกะแม่นผิวสตาร์กูที่จีลาเรมูยานเนจีบีเสียแรงกูแค่เป็นยานในประเดี๋ยวพูดด่าริกูเมนูที่ยังรูเปลี่ยวไปนี่รับเชื่อ ชาวนาไม่เอาหน้ากูรอเจ้าเล่นมาตั้งไหนบูรูเปล่าไปดีกะมันผิวเสียดายเดียวกะจะเป็นเสียกูมาที่ลิซ่าจีได้บีโร่ขมย้าเบี้ยวเรื่องส่วนนี้เถอะกะแต่คู่เรากูเบ้ขมย้ากูแรงเล็บยานายเมสส่วนนี้เจ้าดูชงไม่เบี้ยชาวนาสกาวิโกรอเจ้าดูเล่นมาแค่บูขมย้ารู้เสียดายงานดูริกะตัวเองอะไรกูพบเป็นยานริโกยี่เสียเก่าเนี่ยเจ้าเนี่ยเบี้ยวเลยสิเดทีเป็นยานริโกจีเจนรู้ส่วนเบี้ยวบ้าส่วนนอประตูมามาเบี้ยนายจาว แต่เกิดว่าสกุยเห็นท่านนายริโกเช็คกับบิดอบย้อนใจเราไปเจ้าดูแนวใดนาริกาและดูอีกเบย์ยงจีเร่สกุยเห็นคนละมาแค่มูขมย่ารู้เสียดายนาริกาสกุยเห็นท่านนายริโกเช็คกับบิดอบส่วนนี้เร่รู้เรื่องนี้เบย์รู้เสียดายนี่คุณลุงโง่สกับบิดอบสบายเลยแม้ในผิวเดียวเย่ฉันเบียร์ลาเรสก้าเจ้าจะรู้ดูสองเท่าจอมยาอารมณ์เจ้าดีบีเสียงไหนมาเลยมาแค่จิ้มแค่ดาบจะตัวบาร์เร่ ที่ใครมาเว้ทราบเรื่องไหมงะอังกฤษสตาร์มีอันนี้กูพิจารณาตัวบีจะเป็นเสียอันนี้มาเชียบีโร่อารมณ์แม่เซนเดมยามาร์เออังกฤษกันเนี่ยเมนูฮะอาชีพแดงกูเลยล่ะเร่เอเดอร์ลูมันนี่เว้เอเดอร์ก็เอชิงโง่สกัดลูลูนี่จาระกูอาชีพแดงก็เป็นยาเยอะด้วยเนี่ยนั่นเองมูริโก้เมนูมันตีดีเว้เนี่ยมันสกัดเดมูแต่แค่แรงอารมณ์จะเป็นเสียบีโร่อาชีพแดงกูเข้าไปยานในประเดี๋ยวพูดดูดารีอารมณ์งะอามาแกนวิบาเว้ ที่เป็นยารีเย่ก็แค่นั้นมูริโก้เส้นดำยามาเร่สีแดงกุลงะและแขนท่าจาร์เร่รูปยอลียาอังกฤษตาลีเล่มาซีมไซงวยเอาเปียสุเร่ซาบเลมียงโง่มาจีบเจ้าเนจีบารีที่น่าเสียดายเดียวกันนี่จะมาเอาเปียขมย่าประตูเลยป้าเจ้ามูรุเสียลาลูนี่ยาราเล่ขมย่าเจ้าดูโกรีดูเปียบูด้วยอะคุณยังไม่ชิบูรุใจมองไรลียาซาบเลมียงโง่มาที่ลิซ่าเนี่ยเปียนจีบีอากะเสียดายนะ มีมาลุมยูเดียวเว่กว่าเมนูกะมีมาหมีโบลาบิโดเอเดลเดนิบีอาชีพได้เป็นยาริโกสกัดในจารีถ้าจำไม่มีมาบิดาเดียวนี่เนี่ยเมนูกะสมาโบด้วยคุณเยี่ยสิเดเมนูกะและด้วยตัวมาลีพีเดด้วยอาชีพได้เป็นยาอีสวงโง่และด้วยพี่มาพีเมลูพี่บีอาคาซาเข้ามาเห็นในยามาใช้ส่วนทารีโดมยาโง่มีลุงเวจีไลบิโดเท่าดูจะช่างโง่เก่าอยู่บีเมนูกะสุสุบาวดูสัตว์ต้องยาวสิเด หอยเดาดีกูจูบีโร่งาอุมันยามาได้ยาจ้าบ้าเมนูงาอุไตไข่ลู่ไตเป่าของกวนมาพิเศษอาวุโร่งาอามาแค่ไหนชีแดงกูแค่เป็นยาส่วนในกูพี่ตาเจนลู่บ้าลู่เปลี่ยวไรลียาอังกฤษสตาร์มยานเนี่ยใช้พี่แห่งชีเดสตาร์ดียวกะจูดูกะใส่กูเห็นตัวมารีมาหูดีลู่สันได้ยาเมสส่วนนอไตบีโร่ตะพอจารีเต้าเช้างาและกาลู่จ่ายนอเช้างาตั้มมาเมลู่เปลี่ยวบีในยามมาเท่านั้นเลยเต้าดีกูตัวยาวจุงเงี้ยมารี จะเนสตาริเล่เจ้าดูริโก้ตัวยาวอยู่จ้าบารีส่งท้าอุบาวุการอ่ะอันนี้มีเงินกูจีบีกูไม่อยากการอ่ะ
မလွယ်ဘူးထင်တယ်ဗျစစ်သားတွေကိုကြည့်ရတာတမ်းမာထွားကျိုင်းလိုက်တာအရက်တွေကလည်းဂလန်ဂလားကြီးတွေလို့ပြောပါတယ်ဒီတော့ကျွန်တော်လည်းအင်္ဂလိပ်စစ်သားများကိုကြည့်ပြီးတော့ကိုမင်းအောင်အတွက်စိုးရင်တော့ကရောက်မိပါတယ်ကိုမင်းအောင်ကတော့သူတို့ကိုထိတ်ပေါက်ခေါင်းခွဲဖျက်အောင်မလုပ်ဘူးလို့ဂရိခံထားတာကြောင့်ကိုမင်းအောင်အတွက်ပို့ပြီးတော့အန္တရာယ်များပါတယ်အင်္ဂလိပ်စစ်သားများလည်းအုပ်စုအကုနဲ့ကိုမင်းအောင်ကိုမလှုပ်နိုင်အောင်လို့ဝိုင်းဝန်းရိုက်နှက်မှာတိတ်ချပါတယ်သူတို့တွေအနေနဲ့ကတော့သူတို့ရဲ့လက်အောက်ခံနိုင်ငံသားတယောက်ကအုပ်စိုးသူနိုင်ငံသားတွေကိုပမာမခန့်ပြန်လဲပြောဆိုခြင်းကိုမျက်စိစပမွေးစူးစရာဖြစ်ပါတယ်ဒါကြောင့်မဲမှတ်လောက်သားလောက်အောင်လို့ဝိုင်းဝန်းရိုက်နှက်မှာကအတိတ်ချပါပဲဒီနောက်အင်္ဂလိပ်စစ်သားများလည်းဒုတို့များကိုကိုစီကင်ပြီးဆပ်လီမင်းရောင်ရဲ့အနီကိုဆက်ဝိုင်းပုံတံတန်းတိုးကပ်သွားကြပါတယ်ဒီနောက်တော့ဆက်ဝိုင်းကိုကျင်းတထက်ကျင်းအောင်လို့ပြုလုပ်ပြီးဝိုင်းရံထားကြပါတယ်ဆပ်လီမင်းရောင်ကိုလူဝင်အားတုံးပြီးတော့ဝိုင်းဝန်းရိုက်နှက်ဖို့အတွက်ချက်စီထားပုံရပါတယ်ဂျပန်ဆရာလည်းဆပ်လီမင်းရောင်ကိုကြည့်ပြီးတော့စိုးရင်နဲ့ဟန်နဲ့သတိထားပါမိတ်ဆွေသူတို့အားလုံးကအင်အားတန်မာကြတယ်လို့သတိပေးပါတယ်ဆာဗလီမီယောင်ကတော့မစိုးရိမ်မှုအတွက်လက်ကပြပြီးအရှိတိုင်းရဲ့ကိုခံပညာစွမ်းကိုဒီကောင်တွေနားလေယုံကလေးပါလို့ပြောပါတယ်ဒီခိုက်မှာပဲမျက်နှာဖြူစစ်သားတွေကညာတန်ပေးပြီးဆာဗလီမီယောင်ကိုဒုတ်တူကိုစီနဲ့ဝိုင်းဝရိုက်နှက်ကြပါတယ်ဆာဗလီမီယောင်လည်းလှည့်မြန်စွာရွေးလျားပြီးတော့စစ်သားနှစ်ယောက်ရဲ့အနီကိုတိုးကပ်ကဒုတ်တူနဲ့ဝေရမ်းလိုက်လျာစစ်သားနှစ်ယောက်စလုံးအားကနေအော်ပြီးတော့ဒုတ်တူနှချောင်းလွတ်ကျသွားပါတယ်ဂျပန်ဆရာလည်းစစ်သားများလွတ်ကျသွားတဲ့ဒုတ်တူနှချောင်းကိုကောက်ယူသိမ်းလိုက်ပါတယ်စစ်သားများကတော့ဆာဗလီမီယောင်ကိုအုပ်စုအားကိုနဲ့ဝိုင်းဝန်းရိုက်နှက်ကြပါတယ်ဒါပေမဲ့လည်းဆာဗလီမီယောင်ကတော့အလွန်မဲ့အရှောင်တိန်ကောင်းပြီးညာချီနဲ့တစ်ဖက်ပြီးတစ်ချက်လှန့်ကန်လျာစစ်သားများရဲ့ဒုတ်တူများမြေပေါ်သို့တဖြောင်းဖြောင်းကျကုန်ပါတယ်ဒီလိုနဲ့စစ်သားများဒုတ်ချောင်းတွေတစ်ချောင်းပြီးတစ်ချောင်းကျမ်းပေါ်သို့ကျသွားပါတယ်လက်ထဲမှာဒုတ်ချောင်းမရှိတော့တဲ့စစ်သားတွေကတိုက်ပွဲအတွင်းကနေထွက်ခွာကုန်ကြပါれနောက်ဆုံးမှာတော့ဒုတ်ချောင်းကင်ဆောင်နားတဲ့စစ်သား၄ယောက်သာကြံမာတော့တယ်ဒီအခါဆာပလီမီယောင်ကသူ့ရဲ့လက်ထဲမှာရှိတဲ့ဒုတ်တူကိုဂျပန်ဆရာစီတို့လှမ်းပစ်ပေးလိုက်ပြီးလက်နက်မဲ့အနေထားနဲ့စစ်သားတွေကိုလှပစွာခုခံပါれစစ်သားများကလည်းဆာပလီမီယောင်ကိုထိမှန်အောင်လို့စူးစမ်းပြီးတော့တိုက်ခိုက်ကြပါれဒါပေမဲ့လည်းသူတို့ကမောပန်းနှွမ်းနေလာပြီးဆာပလီမီယောင်ကတော့အေးဆေးသက်သာစွာရှောင်တိန်နေပါれအတန်ကြာတဲ့အခါမှာစတပ်လီမီယောင်ကစစ်သားများနဲ့တိုက်ခိုက်ရင်ခလေးများလက်မဒုတ်တွေကိုလူကြီးတယောက်ကလူယူသလိုမျိုးလွယ်ကူစွာလူပြလိုက်ပါတယ်။ဒီအခါမှာပဲအင်္ဂလိပ်စစ်သားတွေကစတပ်လီမီယောင်ကိုကြည်ကြည်နက်နက်ကြီးလက်ခုပ်လက်ဝါးတီးပြီးတော့အားပေးရင်းနဲ့အရှုံးပေးလိုက်ကြပါတယ်။ကျွန်တော်နဲ့ဥပ္ပိုလ်ဦးလည်းအားရဂုံယူစွာနဲ့လက်ခုပ်လက်ဝါးတီးကြပါတယ်။ဥပ္ပိုလ်ဦးကတော့အားရဝမ်းသာလက်ခုပ်တီးရင်းနဲ့ကျုပ်ကတော့လက်ခုပ်တီးရင်းနဲ့တောင်မှကျက်သိန်းတွေတဖြည်းဖြည်းထားလိုက်တာဗျာကိုမင်းအောင်ကတော့မျက်နှာဖြူစစ်သားတွေကိုဒါကမြန်မာကွာလို့အစွမ်းပြလိုက်တယ်လို့ပဲလို့ဆိုပါတယ်ဂျပန်ဆရာကလည်းစာပလီမင်းအောင်ရဲ့အစွမ်းကိုလက်ဆွဲနှုတ်ဆက်ပြီးတော့ချီးမွမ်းစကားကိုပြောပါတယ်စာပလီမင်းအောင်ရဲ့အနီကိုမျက်နှာဖြူစစ်သားများကရောက်ရှိလာပြီးတယောက်တစ်ပောက်ဝိုင်းဝန်းချီးမွမ်းကြပါတယ်မျက်နှာဖြူစစ်သားတွေရဲ့ခေါင်းဆောင်ဖြစ်တဲ့သူကတော့မိတ်ဆွေရဲ့တိုင်းပညာကအမခန်းပါပဲဗျာကျွန်တော်ရဲ့တသက်တာမှာဒီလောက်စွမ်းထက်တဲ့ပညာရှင်မျိုးရှိတယ်လို့မထင်ဘူးဗျ။အခုတော့ကိုတွေ့ကြုံရလို့သာယုံလိုက်ရတယ်ဗျာ။ကျွန်တော်တို့လည်းအများကြီးနောင်လာရပါပြီ။နောက်ဆိုရင်တော့အင်မတန်လှည့်ဝတ်နံနေတဲ့အရှိတိုင်းကပညာရက်တွေကိုမစော်ကားဝင့်တော့ပါဘူးဗျာလို့တောင်းပန်ပါတယ်။ဒီအခါစာပလီမီယောင်ကဟုတ်တယ်။မင်းတို့ရဲ့ဆရာပြောထားတဲ့တစ်ချက်ခုံပြီးတော့သုံးချက်ကန်နိုင်တယ်ဆိုတဲ့အရှိတိုင်းတိုက်ခိုက်ရေးပညာရှင်တွေအများကြီးရှိပါတယ်။ဒီထဲမှာကျုပ်လည်းတယောက်ပါဝင်မယ်။ကျုပ်ရဲ့တစ်ချက်ခုံပြီးတော့သုံးချက်ကန်တဲ့ပညာရက်ကိုကျုံနှုံးမှလက်တွေ့ပြမယ်။လေးလာသွားပြီတော့လို့ပြောပြီးခမဆောင်ရဲ့တစ်ဖက်ကိုအင်ဒရီရရရှောက်လန်းသွားပါတယ်။ပြီးရနောက်မှာတော့ခြေနှစ်ဖက်ကိုခွဲပြီးတင်းငိမ်စွာရက်လိုက်ရင်းနဲ့အစင်သင့်ပြနေပါတယ်။ပြီးရနောက်မှာတော့လေထဲကိုလွှားကနေပြေးခုန်လိုက်ပြီးလေထဲမှာပဲခြေနဲ့တစ်ချက်ပြီးတစ်ချက်သုံးချက်ပြည့်အောင်ကန်ပြပါတယ်။အဲ့ဒီခြေကန်ချက်တွေကအလုံးမဲ့ပြင်းထန်လာတာကြောင့်ထိမှန်သူကမြေပေါ်ကိုတုံးကနဲ့လဲကြစီလောက်ပါတယ်။စာပလီမီယောင်ကလည်းလေထဲကိုခုံသွားပြီးတော့သုံးချက်ဆင့်ကန်ပြီးကြောင်တကောင်လိုမျိုးလှလှပပပြန်လဲကြလိရာမျက်နှာဖြူစစ်သားများကအားရကျဉ်းတဲ့စွာနဲ့လက်ခုပ်တစ်ဖြောင်းဖြောင်းတီးကြပါတယ်။
ဂျပန်ဆရာကလည်းစပလင်းမယောင်ရဲ့အနီကိုအလိုမဲ့ကြီးညိုလေးစားတဲ့ဟန်နဲ့ရောက်ရှိလာပြီ။ဒီနေ့ကတော့ကျုပ်အတွက်အဖိုးမဖြတ်နိုင်တဲ့နေ့တနေ့ပါပဲ။ကျုပ်ကကိုလိုပညာရှင်တယောက်ဖြစ်ပေမဲ့တစ်ချက်ခုန်ပြီးသုံးချက်ကန်တဲ့နေ့ပညာရှင်ကိုဒီနေ့အထိမမြင်ဘူး။မိတ်ဆွေရဲ့ကျေးဇူးကြောင့်ဒီနေ့မြင်ခွင့်ရတာပဲ။သိပြီးတော့ဝမ်းသာပါတယ်လို့ချီးမွမ်းစကားပြောပါတယ်။ဒီနောက်မှာတော့စပလင်းမယောင်ကမျက်နှာပြူစစ်သားတွေကိုနှုတ်ဆက်ပြီးစစ်တပ်မော်ကွန်ဌာနကိုထွက်လို့လာခဲ့လေရာစာပလင်းမယောင်ရဲ့မိတ်ဆွေကပ္ပတိန်ရစ်ချတ်ကရောက်ရှိနေပြီးကျွန်ုပ်တို့ကိုရုံးခန်းထဲသို့ခေါ်ဆောင်ပါတယ်။ဒီနောက်မှာတော့ဖော်ရွေစွာနဲ့မုံများနဲ့အခမ်းပါတယ်။စာပလင်းမယောင်ကတော့သူယူဆောင်လာခဲ့တဲ့မက်ဆိုပိုတေးမီးယားစစ်တပ်တစုရဲ့ဓာတ်ပုံကိုပြပြီးဒီလိုဓာတ်ပုံမျိုးခမားစီမှာရှိမယ်ထင်တယ်လို့ပြောလေရာကပ္ပတိန်ရစ်ချတ်ကခေါင်းညှိလိုက်ပြီးဟုတ်တယ်မက်ဆိုပိုတေးမီးယားနဲ့ပတ်သက်တယ်ဆိုရင်တော့ရှိလိမ့်မယ်ထင်တယ်မြန်မာတွေကမဆိုပိုတေးမီးယားကိုထွက်ရတဲ့စစ်သားဆိုတာကအင်မတန်နဲတယ်ခဏလောက်စောင့်ပါလို့ဆိုပြီးစစ်တဲတယောက်ကိုခေါ်ပြီးတော့အချိုးချောင်းပြောရင်ဓာတ်ပုံကိုရှာဖွေခိုင်းပါတယ်ခဏကြာမှာတော့စစ်သားကပြန်လည်ရောက်ရှိလာပြီးကပ္ပတိန်ရစ်ချတ်ရဲ့လက်ထဲကိုဓာတ်ပုံတစ်ပုံပေးရပါတယ်အဲဒီပုံကတော့စာပလင်းမယောင်ယူဆောင်လာတဲ့ဓာတ်ပုံနဲ့တထေရာတည်းတူပါတယ်ဓာတ်ပုံကလည်းအကောင်းမရီဖြစ်နေလို့စုပ်ပြဲနေတဲ့နေရာကစစ်တဲရဲ့မျက်နှာကိုမြင်တွေ့ရပါတယ်စာပလင်းမယောင်လည်းတောင်ပတ်ဆုံးမှာထိုင်နေတဲ့စစ်တဲရဲ့အကြောင်းကိုသိလိုချောင်းပြောပြလေရာဓပ်ပုံရှာဖွေပေးတဲ့စစ်သားကအခန်းထဲကပြန်လည်ထွက်ခွာသွားပြီးခဏကြာမှာတော့ပြန်လည်ရောက်ရှိလာပါတယ်။အဲဒီစစ်သားနဲ့အတူစာရွက်တစ်ရွက်လည်းယူဆောင်လာပြီးစာရွက်မှာတော့စာပလင်းမယောင်သိလိုတဲ့အချက်အလက်များကိုရေးသားထားပါတယ်။ဓပ်ပုံရဲ့တောင်ပတ်ဆုံးမှာထိုင်နေတဲ့စစ်သားရဲ့အမည်ကရမ်ဘိုလို့ခေါ်ပြီးမြမပြည့်အရှိမြောင်ဆုံးမှနေထိုင်တဲ့တာအိုလူမျိုးနွယ်ဝင်တစ်ဦးဖြစ်ပါတယ်။ရမ်ဘိုကမက်ဆိုပိုတေးမီးယားစစ်မြေပြင်မှာတာဝန်ထမ်းဆောင်ရာကနေအိန္ဒိယသို့ရောက်ရှိလာပြီးအထက်အရာရှိရဲ့အမိန့်မနာခံမှုကြောင့်စစ်ခုံရုံးတင်ပြီးတော့စစ်စေးကထောင်ဒဏ်တစ်နှစ်ကြာခံခဲ့ရပြီးတော့စစ်တပ်ကနေထုတ်ပယ်ခံခဲ့ရတယ်လို့ဆိုပါတယ်။ရမ်ဘိုနဲ့အတူအမိန့်မနာခံမှုကြောင့်ထုတ်ပယ်ခံခဲ့ရတဲ့မြမစစ်သားတစ်ဦးအမည်မှာစောမောင်လို့သိရပါတယ်။စာပလင်းမယောင်လည်းမိမိသိရှိလိုတဲ့အချက်အလက်တွေကိုရှာဖွေပေးတဲ့ကပ္ပတိန်ရစ်ချတ်အားကျေးဇူးတင်ကြောင်းပြောပြီးတော့မင်္ဂလာတုံစစ်တပ်ကနေပြန်လည်ထွက်ခွာလာပါတယ်။အပြန်လမ်းမှာစာပလင်းမယောင်ကတစုံတရာကိုလေးနက်စွာစဉ်းစားရင်းနဲ့လိုက်ပါလာပါတယ်။ကျွန်တော်လည်းငင်းချက်သားကောင်းနေတဲ့ကိုမင်းအောင်ကိုကြည့်ပြီးတော့ဗျို့ဘာလို့များစဉ်းစားနေရလဲကိုမင်းအောင်လို့မေးမြန်းလိုက်ပါတယ်။ဒီအခါစာပလင်းမယောင်ကမျက်မှောင်ကိုကြုံပြီးရမ်ဘိုလို့ခေါ်တဲ့တောင်လူမျိုးတယောက်ကတေသူစောမောင်နဲ့အတူမဆိုပိုတေးမီးယားမှာစစ်မှုထမ်းခဲ့တယ်။နောက်ပြီးတော့သူတို့နှစ်ယောက်စလုံးကအိန္ဒိယမှာအထက်အရာရှိတွေရဲ့အမိန့်ကိုမနာခံလို့ဆိုပြီးတော့စစ်ခုံရုံတင်ခံခဲ့ရတယ်။ဒီချက်တွေကတိုက်ဆိုင်နေရဲ့ဗျ။နောက်ပြီးဒီမှုမှာအထူးကြဆုံးကတော့တစ်တော်တီတချမ်းပဲလို့ပြောလေရာဥပိုလ်ဦးကဝင်ရောက်ပြီးတရခိုင်ရဲ့အမိကရမ်ဘိုဆိုတော့ထူးဆန်းတယ်နော်။တိုင်းရင်းသားအမိနဲ့တူတယ်လို့ပြောပါတယ်။ဒီကစပလင်းမယောင်ကရမ်ဘိုဆိုတဲ့လူကနည်းနည်းရရတော့မဟုတ်ဘူးမဆိုပိုတေးမီးယားစစ်ပြန်တယောက်ပဲဆိုတော့စွန့်လုံစွန့်စားဝင်တဲ့တတိရှိမှာပဲလူတမှုကိုပြပြရည်ရည်နဲ့ကျူးလွန်ပုံထောင်းရင်တော့ညာရင်ညာသွေးလဲကောင်းပုံရတယ်နောက်ပြီးတော့ရမ်ဘိုဟာအစင်းမြင့်တက်ခိုက်ရေးပညာရှင်တယောက်ဗျသူဟာမခင်ကြီးရဲ့လက်ဝင်းကိုနှိမ့်လိုက်ရုံနဲ့မင်းမျောသွားနိုင်အောင်လို့စွန့်ဆောင်နိုင်ခဲ့တယ်ဒါကြောင့်သူ့ကိုရှော့တွက်လို့မရဘူးဒီလူကတော့ကျုပ်အတွက်ပြိုင်မဲ့ကောင်းမယ်လို့ပြောလေရာကျွန်ုပ်ကလည်းကိုမင်းအောင်ဒီမှုနဲ့ပတ်သက်ပြီးတော့သဲလွန်စားတွေကနီးစပ်နေပြီလားလို့မေးမြန်းလိုက်ပါတယ်ကျွန်ုပ်ရဲ့စကားကိုဥပ္ပဦးကြီးကလည်းစိတ်ဝင်စားနားဆွနေပါတယ်ဘာကြောင့်လဲဆိုတော့ကျွန်ုပ်တို့ကစာပလင်းမယောင်ရဲ့အဖြေကိုမိခိုးပြီးအင်းစိန်စီရန်ဒီမှာစုံထောင်မင်းကြီးရဲ့မိခိုးနေကိုဖြေဆိုရမှာကြောင့်ပါစာပလင်းမယောင်ကတော့အဝေးစီကိုငေးမောကြည့်ရနဲ့တရားခံကိုမဖမ်းနိုင်တဲ့အမှုဆိုတာလောကမှာမရှိပါဘူးဒါပေမဲ့တဲလွန်စာကွင်းဆက်လေးတွေကိုတော့စောင့်ရအောင်မယ်ဒီမှုမှာလဲတဲလွန်စာကလေးကနည်းနည်းလုံနေသေးတယ်ဒါကြောင့်မယ်တရားခံကိုဘယ်နှစ်ဘယ်အချိန်ဖမ်းပေးမယ်ဆိုတာကိုတော့ကြုတ်ပြောမပြနိုင်ဘူးလို့ဆိုပါတယ်ကျွန်တော်လည်းစုံထောက်ဦးပေါ်ဦးတယ်စာပလင်းမယောင်ရဲ့စကားကြောင့်တပင်းကိုခြာရင်းနဲ့တယောက်မျက်နှာတယောက်ကိုသာကြည့်နေမိကြပါတယ်အင်းစိန်ကခဝဲချန်လူတက်မှုနဲ့ပတ်သက်ပြီးသတင်းစာတွေမှာအစင်မပြတ်ရေးသားဖော်ပြကြပါတယ်။ရန်ကုန်မြို့ပေါ်မှာရှိတဲ့သတင်းစာဖတ်တဲ့လူတွေအားလုံးကအင်းစိန်ခဝဲချန်လူတက်မှုအကြောင်းကိုစိတ်ဝင်တစားဖတ်ရှုကြပါတယ်။
CI นี่ก็ส่งทาวเมนจีเลยเขาไว้ฉันรู้ตั้งบุกที่นี่ที่มพอนายน่าเจ้าส่งทาวด้วยกูสูบใจมั่งลงในบาร์เลยส่งทาวกูเซมี่กูเดินละอาซาชิเดซ้อนซ้ำชิเดส่งทาวด้วยก็ส่งทาวเมนจีกูที่เหยียดแขนมีอาซงพันไปเมลูกระดิบไปนี่จ้าบาร์เลยทำไปเมลีที่นี่ที่ที่เหยียดแขนพันมาไปนายน่าเจ้าส่งทาวเมนจีสูบใจมั่งจึงกูตาแค่นี้อาชาบาร์เลยတနေ့မှာတော့စားပလေးမယောင်က CID ကိုရောက်ရှိနေတဲ့ကျွန်ုပ်နဲ့ဆုံထောက်ဥပ္ပဝူကိုကြောက်မြောင်းနေင်းကနေဖုန်းဆက်ပြီးတော့ခေါ်ပါတယ်။ကျွန်ုပ်တို့လည်း CID ကမင်းကြီးရဲ့စူပူချိန်မောင်းခြင်းကိုမခံနိုင်တော့တာကြောင့်ဖိုကားစုပ်ကလေးပေါ်ကိုကမန်းကရန်တက်ပြီးတော့ဆက်နှိုးလိုက်ပါတယ်။ဒီနောက်မှာတော့ကားကိုဝီးကနေမောင်းထွက်လိုက်ပြီး CID ရှေ့ကကကဆိုင်မှာလက်ဖက်ရည်တောင်းနေတဲ့ကိုစိန်မြင့်တို့လူစုရဲ့ရှေ့မှာကားကိုအရှင်လျှော့ပြီးတော့ဥပ္ပဝူကြီးကကျုပ်တို့ကတော့နတ်သမီးလေးတွေနဲ့တွေ့ဖို့အတွက်သွားတော့မယ်ဗျခမရူကတော့မင်းကြီးရဲ့စူပူချိန်မောက်မှုတန်းကိုခံကြပြီတော့အောင်လို့ပြောလေရာကိုစိန်မြင့်တို့လူစုလည်းမခံချိမခံတာအမှုရာနဲ့ကြံ့ရစ်ခဲ့ပါတယ်ဆုံထောက်ကိုစိန်မြင့်ကိုတင်လအစရှိတဲ့ CID ကဆုံထောက်ချို့ကသူတို့ရဲ့ကိုပိုင်ရည်ချင်းမရှိပဲစားပလေးမယောင်ကိုအတလွတ်မနာလိုဝင်တုံနေကြသူများဖြစ်ပါတယ်သူတို့ကကိုပိုင်ရည်ချင်းမရှိပါပဲစားပလေးမယောင်ကိုရှင်ပြိုင်မှုအတွက်ကြိုးစားနေကြပါတယ်ဒါပေမဲ့ဘလို့ပဲရှင်ပြိုင်စီကမူစပလီမယောင်ကိုထိခိုက်နေတာအောင်တို့တချိန်တစ်ခါမှမလုပ်နိုင်ခဲ့ပါဘူး CID ကခက်ခဲနေတဲ့အမှုမှန်သမျှကိုစပလီမယောင်ကသာလျင်တရားခံဖမ်းဆီးပေးတာကြီးပဲဖြစ်ပါတယ်ကျွန်ုပ်နဲ့ဥပ္ပဝူလည်းစပလီမယောင်ရဲ့နေအိမ်ကိုရောက်တဲ့အခါစပလီမယောင်ကကဲမော်ဘီဘက်ကိုခဏသွားမယ်ဗျခမရူအားတယ်မဟုတ်လားလို့မင်းမြန်လေးရာဥပ္ပဝူကြီးကကိုမင်းအောင်တော့ဆိုရင်တော့ကျွတ်တို့နှစ်ယောက်စလုံးကမအားဘူးဆိုတာမရှိเสียဘူးလို့ပြောပါတယ်ဒီနောက်မှာတော့စပလီမယောင်ကမော်ဘီကိုကားကိုကိုယ်တိုင်မောင်းပါတယ်လန်ခီတဝက်ကိုရောက်တဲ့အခါစပလီမယောင်ကမော်ဘီမျိုးစွန်းသားမှာဆာမူနာလို့ခေါ်တဲ့တိုင်းရင်သားမျိုးသမီးကြီးတယောက်ရှိတယ်ဒေါ်ဆာမူနာကမြန်မာပြည်အနှံ့ကိုလှည့်လည်ပြီးသွားလာရင်းနဲ့မိဘမဲ့တိုင်းရင်သားကလေးတွေကိုမော်ဘီခြံကြီးကိုခေါ်ပြီးတော့ချွေးမွေးပြုစုထားတယ်အဲ့ဒီကလေးတွေရဲ့ဒလေးစရိုက်တွေကိုတွားပြီးတော့လေ့လာမလို့လို့ဆိုပါတယ်ကျွန်တော်နဲ့ဥပ္ပဝူတို့ကတော့အမှုကိုစိတ်ဝင်စားခြင်းမရှိတာကြောင့်စာပလီမယောင်ကိုဆက်လက်မေးမြန်းခြင်းမပြုတော့ပါဘူးစာပလီမယောင်လည်းမော်ဘီမြို့ကိုရောက်ရှိတဲ့အခါမြို့စုံမှာရှိတဲ့ခြံကြီးကိုဥတီပြီးတော့သွားခဲ့ပါတယ်မြို့စုံခြံကြီးမှာနေထိုင်တဲ့ဒေါ်ဆာမူနာဆိုတဲ့အမျိုးသမီးကြီးရဲ့တိုင်းရင်သားကလေးငယ်များကရာကိုရောက်ရှိခဲ့ပါတယ်ဒေါ်ဆာမူနာကတော့ကျွန်တော်တို့လူစုကိုမြင်တဲ့အခါလှိုက်လဲပြူငါတဲ့အမူအရာနဲ့ကြိုဆိုလို့နေပါတယ်စာပလီမယောင်လည်းဒေါ်ဆာမူနာနဲ့ခိတမြစကားပြောဆိုပြီးတဲ့နောက်ဒေါ်ဆာမူနာရဲ့တိုင်းရင်းသားဂေယာမှာရောက်ရှိလို့နေတဲ့တာအိုလူပြိုးခလေးငယ်သုံးဦးကိုကြည့်ရှုလို့ကြောင်းပြောဆိုပါတယ်ဒီအခါဒေါ်ဆာမူနာကဆရာတို့ကိုခလေးတွေနဲ့ပတ်သက်ပြီးတော့အကြံတစ်ခုလောက်ပေးခြင်းနဲ့လောလောဆယ်တော့တာအိုခလေးငယ်သုံးယောက်စော့ကစားနေတာကိုမသိမသာအကဲခတ်ကြည့်ပါလားလို့အကြံပြုပါတယ်စာပလီမယောင်လည်းခေါင်းဝင်ညိမ့်ပြီးတော့ခေါင်းပါတယ်ဆရာမကြီးရဲ့အကြံဉာဏ်ကသိပြီးတော့ကောင်းပါတယ်လို့ပြောပါတယ်။ဒီအခါဒေါ်ဆာမူနာကစာပလီမယောင်နဲ့ကျွန်တော်တို့လူစုကိုတိုင်းရင်းသားဂေဟာရဲ့အနောက်ဘက်မိဖို့ဆောင်တို့ခေါ်ဆောင်သွားပါတယ်။မိဖို့ဆောင်ကိုရောက်တဲ့အခါပြတင်းပေါက်တစ်ချက်ကိုမသိမသာဟားလိုက်ပြီးလေးတန်တီတို့နဲ့မိဖို့ဆောင်တို့ကတရုတ်စကားပင်အောင်မှာစော့ကစားနေကြတာတွေကတာဟုခလေးငယ်တွေပဲလို့ပြောပါတယ်။စာပလီမယောင်လည်းပြတင်းပေါက်ကိုဟပြီးတော့ချစ်စပွဲကလေးသုံးဦးစော့ကစားနေတဲ့ပုံကိုမတိမတာစောင့်ကြည့်ပါရယ်။တာဟုကလေးငယ်သုံးဦးနဲ့တဦးကတော့မိမငယ်လေးဖြစ်ပြီးကျန်တဲ့နှဦးတို့ကယောက်ျားလေးနှစ်ယောက်ဖြစ်ပါရယ်။ကလေးငယ်သုံးဦးတို့ကပုံမြင်ဆန်ဆန်ကစားနေတဲ့ခုကိုကစားလို့နေပါရယ်။တာဟုယောက်ျားလေးတစ်ယောက်ကမိန်းကလေးကိုဒုံးနဲ့ရိုက်နှက်တဲ့အမူအရာကိုပြုလုပ်တဲ့အခါမိန်းကလေးကမြေပေါ်သို့လဲကျသွားပါရယ်။မင်းကလေးကိုဒုံးနဲ့ရိုက်နှက်တဲ့တာဟုကလေးငယ်ထွက်ခေါ်သွားတဲ့အခါမှာတော့ကျန်းတဲ့တာဟုကလေးငယ်ကလဲကျနေတဲ့မင်းကလေးရဲ့အနီးမှာဒူးထောက်ထိုင်ချပြီးလက်သီးကိုစုပ်ကာအန်ကျိတ်တဲ့အမူအရာပြုလုပ်ပါတယ်။နောက်ပြီးတော့ငိုယိုဟန်လေးပြုလုပ်ပါတယ်။ဒီနောက်မှာတော့ဒုံးနဲ့ရိုက်နှက်သွားတဲ့ကလေးငယ်ကိုလိုက်လံရှာဖွေရန်ပြုပါတယ်။သူတို့ရဲ့အမူအရာကိုကြည့်ပြီးဥပ္ပဝူကြီးကတော့ကလေးတွေရဲ့ကစားနည်းကနည်းနည်းတော့ထူးခြားတယ်နော်။သူတို့ကစားတဲ့ပုံကပြဆက်ဆန်နေသလိုပဲ။မြမကလေးတွေရဲ့ကစားနည်းနဲ့မတူပဲကွဲပြားနေတယ်လို့မှတ်ချက်ချပါတယ်။ကလေးငယ်နှစ်ဦးကတော့တရုတ်စကားပင်အောင်မှာတွားရောက်ပြီးတော့တွေ့ဆုံကြပါတယ်။ဒီလိုမျိုးတွေ့ဆုံရင်းနဲ့ကျွန်တော်တို့လူစုနားမလဲတဲ့ဘာသာစကားနဲ့တဦးနဲ့တဦးပြောဆုံနေပါတယ်။
Di lo biasa ini, mengelih dua ngoyo ni dek kelingi ga, enci ini dek ani, ti do ti lo ngoyo, sakane suai tau lai bari. Di nama ro, ini dek ga mau cah dah ngego, tau yu lai bi, ti do ti go, ti chan cah lai bari. Sabde me yang ga, kelingi ye mu yau jibi, sui wen sa do bari. Di lo miao jisiu ni lo mawe, kelingi ga, ti do ti go, ti jo jo wasa bi, asih miao go tui tau lai bari. Di nama ro, tau kain hari lene. เปลี่ยนแล้วทุกอย่างทำอยู่บ่เลยดิลูมิวทุกอย่างทำเรื่องคลิงเองก็มีบ่มาเลี้ยจ้าบีดอตีส่งเห็นแต่ยกสามมาเลยดีค่ะอันนั้นยาสีตัวเรื่องคลิงเองก็เลี้ยนี่เรื่องคลิงเองยังเป็นบ่กูเจ้าสีนี่เรื่องติดดอตีดิฉันกูเลี้ยนเนี่ยมูยานเนี่ยเต็มไปเลยบ่เลยดีค่ะมาสามเรื่องเองก็แล้วพี่เอาดิฉันดีเลยบีติดดอตีดิฉันเจ้ากูรอจะนอนที่บีบิว แต่ก็ติดต่อที่กูจะเช่นเช่นบีแต่ก็จะเนี่ยจะเช่นกูรอฉันตู้เย็นข้างหน้ากูบอกมาสุดท้ายวิโรจน์ท่าไรเดี๋ยวเจ้าหนี้กูจะเอาคลิงเอริกาตีนี่เรศรอตัวกูไม่จีบกูเกาเน่แต่ไม่คลิงเอริกามีมาสักกูก็เกาหน้ามเลยเดี๋ยวมีมีอารมณ์ไม่อยากบูรุบอย่าบารีที่นั่นมาโรซาบเรียมยังอ่ะเก๋จะดูเป็นเจ้าเมียบิวที่มูมาโรติดต่อที่เนี่ยพัฒนาเรื่องว่าจะกูจะดีอาวี คลีริสิกาเน่ที่ถ้าบูบิโร่พามาที่ยารอมเมมเทมูโร่จะไปได้จากจันโอดูเล่เสียมาจีสามุนาโกนอกจากเบียนเอาแต่ยังได้คลีเงียบมาด้วยมือซ่าเนงเงโกลูเรนบิโร่เปียงเงวารีซาบเดเมียงอ่ะก้าวมองยังเน่ลูตามูกะเจ้าที่นาราถ้าบูบิโร่เล่นตัวบีบีอ่ะแรมโบสุดเลยปูกะตัวใหญ่จันตุโกโชยานีได้คลีซ่าเฉยได้ใครตัวละเวทีมูมาควินซ่ากลีดคูกะ พี่บีโร่เจนี่เลยควินซ่ากูยาบีสวยเนาะที่แข่งกูพามีมาบ้าจะดูด้วยนั่นเองเราเชิงสาวยาวไหมที่ดอดีดิฉันเนี่ยพัตเตเดทนายคู่รอชิบงยาเลยที่ดอดีสุรากะตอรี่เสียใจเลยที่เดมิโอเบ้ครีดอมาบอมีกันเลยกะที่ดอดีสุราชีเลยกรีซาโซจิโฮมาเอกับยาเรมาเลยที่ดอดีบาร์เรสุรอเอริกเคกันเลยกะที่ดอดีชิบงยาเลย ชาวมาซาเวริมาเลยที่ดอดีจังบาร์เรสโรชาวมาริเลยที่ดอดีสาเกปงยาเรลูกเปียวบาร์เรดีกาจันโอกาวงยาบีจูการอบยาที่ดอดีกูอัตตาเจเน่ด้วยเป็นที่เราไม่ใจบูอุบะอุจิการอจะเห็นใจเราไหมลูกเปียวไรบาร์เรดีโลเน่จันโอรูเล่ที่ดอดีดิฉันมุโกมันพอเท่าไหร่ดีละเจ้าอินเซนซีอันนี้กูมันตัวเวที่อยู่แต่มาชีเร่ลองกษาวายมีมาตาอาเชนพิองลูนี่บาร์เร การกองเท่ามาลุจะต้องได้อุบัติรู้กันลองกษาวัยมีมาในสิ่งยศนายมวยเสน่ห์บีปัวเป่าตัวลุนีบาร์เรอุบัติอุจิการอตัวเอกพังการในเรื่องวิทยุจิโกและในปุบยาบีติดต่อติดต่อชั้นมุการอมันพอได้บูจะดูในยาการอลองกษาวัยในมาสีว่าเพียงนี้บีที่บงสันได้สวยเนาะสิ่งนี้ก็เป็นสิ่งยุเรขามาลองกษาวัยในมาเวอาเชนพิองยามเอทเนลุบยาบาร์เร ที่ใครมาเวซาบลีไม่ยอมให้ตั้งเป็นคลีเดียวกะจันโอโดยาชินีเรฮอดเอโกยาชิดาบีจันโอเยลเทโกซาร์ซองเทบีบาร์เรซาบลีไม่ยอมไปบูเรซาเรมาโรอันบีติดต่อติดเชื่อมุเนปตาบีเตโนซาชาบูด้วยที่นี่นี่ลากเกียร์ลุชิตาทาวาร์เรจันโอโดเรลองกษาวัยมาในเมืองมีอาศัยอย่างนี้กูไม่ยอมให้สายยาลาเจงอาซาบีอาเชียวนี่เชียวมาโรเร นางสาวมารอนายท่านต้องมีอย่างอื่นมาอารมณ์จะได้เสียงอย่างเสียงตัวบารีส่งท้าอุบะอุจิกาตัวนายท่านเองมีเท่าจิโก้นั่นมีโอกาสทำให้จีบีจุดเด่นเล็กจุดเด่นของสุราที่รูปแบบอย่างนางสาวเนี่ยจะมาเป็นอุบะส่งท้าก็ส่งท้าเราด่าไปก็มาเร็วเสียเปลี่ยนเปลี่ยนเปลี่ยวบารีจะต้องเนี่ยส่งท้าอุบะอุเล่ป้าต้องมีอย่างอื่นมาคงตัวเราเจ้าแต่ยุคเช่นนั้นวันมีอะไรซาบลีไม่เอาเงินดูเชื่อเลยกี่บารี จันโอโดยาวชีเรคามาโร่ซาบลีไม่ยอมงาเส้นเส้นสาวนี้บีกาบ่ตาลายบารีกันโอจิโอมังบิวที่กันนี่ยันนี่กันโอจิโอกันนี่ดีจอมาตาอูลูมิโอริเอไม่ส่งสาวไปสิเรอะไรมาพี่เอาไว้เฉยๆเลยสิเรลูจารีแต่ยังแค่เนปัตเตเดเตลงซารีอยากสิไหนเนลูสุบารีจันโอโดส่งเท้าจอนูการอเซลเลมจิมตาเน่กันโอจิปะกูกามาวหนิงเอบารี จันโอโดดว่าการอซาบลีไม่ยอมเย่แต่ยังแค่พันเจมาพันเจแท้แต่ยังแต่งงานจีวันมีมาเชื่อในตัวเรื่องวิริโกตาไม่ยอมรู้ในบารีซาบลีไม่ยอมงาจันโอโดอยากมุยเอาจีบิโร่เพียงไรเย่เน่ไอ้บิโร่การอลองกษาวัยมาเชื่อในวิธีเน่
တကယ်တော့လောင်းကစားပွဲမှာရှုံးချနိုင်ခြင်းဆိုတာကမရှိဘူးဗျဘဝစခုံမှာလည်းဒီလိုပါပဲရှုံးချနိုင်ခြင်းဆိုတာကမရှိဘူးကံစက်စရာရဲ့အလိုကြကပြနေရတာကြီးပဲလို့ပြောပါတယ်ကျွန်တော်ကတော့စာပလီမေအောင်ရဲ့နည်းနည်းတဲ့စကားအဓိပ္ပာယ်ကိုနားမလည်နိုင်တာကြောင့်ကိုမေအောင်ကသာမရှုံးဘူးလို့ပြောတယ်ဒီကနေ့ကျုပ်တို့နိုင်ထားသမျှပတ်စံတွေပြန်ကုန်သွားပြီလို့ပြောလေရာကိုမေအောင်ကလေးနက်လာတဲ့အမူအရာနဲ့ကဲဒီနေ့ရှုံးရင်ရှုံးမယ်နောက်နေ့နိုင်ရင်နိုင်မယ်နောက်နေ့ရှုံးရင်လည်းနောက်တစ်နေ့ပြန်ပြီးတော့နိုင်မယ်ရှုံးလိုက်နိုင်လိုက်နဲ့လောကကြီးမှာအံပီရိုးကဘာဖြစ်လို့ကိုယ့်ရဲ့ဘဝကိုအရှုံးသမားလို့သတ်မှတ်နေရတာလဲဒီဘဝမှာရှုံးသွားရင်တော့မှနောက်ဘဝမှာပြန်နိုင်တတ်တယ်ဗျဘဝတန်တရားဆိုတဲ့စကားလည်းရှိသေးတာပဲဗျာလို့ပြောပါတယ်ဒီခါစုံထောက်ဥပ္ပဦးကြီးကခေါင်းမာကြီးကိုမင်းအောင်ကျွန်တော်တို့ရဲ့ညံနေတော့လိုက်လို့မမီတော့ဘူးကံတော်ကြီးကိုတော့ရောက်နေပြီတရားခံကိုဘယ်လိုရှာကြမလဲလို့မေးမြန်းလိုက်ပါတယ်ဒီခါမှစပလီမင်းအောင်လဲကနေဒီကျွန်းတဝိုက်မှာရှိတဲ့ရန်နာထားတဲ့ကားချို့ကိုကြည့်ပြီးကျုံနောက်ကျုံခဲယူနန်ပြည်နယ်ဘက်ကတအားလူမျိုးတွေရောက်လာပြီးတော့ကနေဒီကျုံမှာမိတ်ဆုံစားဝယ်လုပ်ကြမှာဗျဒီသတင်းကိုတော့ကျုပ်ရဲ့တပည့်ကျော်လေးတွေနင်ဂျာတွေစီကရတာဗျတကယ်တော့ကျုပ်ရဲ့တပည့်နင်ဂျာလေးတွေကကျုပ်အတွက်ပလိတ်တွေထပ်တောင်းမှပို့ပြီးတော့တန်ဖိုးရှိတယ်လို့ပြောပါတယ်စာပလီမယောင်ကရန်ကုန်မြို့အတွင်းမှာရှိတဲ့ကိုရာဆေးလိပ်အစရှိတဲ့ပစ္စည်းတွေကိုရောင်းဝယ်နေတဲ့လူငယ်လေးတွေကိုမုတ်ဘူးပေးပြီးတော့သူတို့ထံကနေသတင်းရယူလေးရှိပါတယ်။အဲဒီလူငယ်လေးတွေကိုစာပလီမယောင်ကနင်ဂျာလေးများလို့ခေါ်ဆိုလေးရှိပါတယ်။စာပလီမယောင်ကအားလက်တဲ့အချိန်များမှာလူငယ်လေးတွေကိုသူ့ရဲ့အိမ်ကိုခေါ်ယူပြီးစုံထောင်ခြင်းနဲ့ပတ်သက်တဲ့အခြေခံပညာရပ်တွေကိုသင်ကြားပေးပါတယ်။ကနေဒီကျောင်းဘဝကိုရောက်ရှိတဲ့အခါမှာတော့ကွန်ရဆေးလေးရောင်းတဲ့လူငယ်လေးတို့ရဲ့အနီကိုကပ်ပြီးတီးတိုးမှကြနေပါတယ်ကျွန်တော်တို့လူစုကနေဒီကျွန်းကိုဝင်ရောက်သွားတဲ့အခါညနေဆောင်မှောင်ရီပြိုးစားဖြစ်တာကြောင့်တစ်ပင်များမှာရောင်စုံမီများစတင်ပွင့်နေပြီဖြစ်ပါတယ်ကနေဒီကျွန်းရဲ့တနင်္လာမှာတော့ဇပွဲဝိုင်းများခင်းကျင်းလာပြီးအဲ့ဒီဇပွဲဝိုင်းများမှာတော့တာအိုလူမျိုးဖြစ်ဟန်တူတူများရှိလုံနေကြပါတယ်ချောမောလှပတဲ့တာအိုမျိုးသမီးငယ်တူဦးလဲကျွန်တော်တို့ကိုဖော်ရွေလာတဲ့အမူအရာနဲ့စပွဲတလုံးကိုခေါ်ဆောင်သွားပါတယ်မိမလာလေးကအေးစစ်စစ်ထိုင်ပြီးတော့စားတော့ဖွဲရာတွေကိုတုံးဆောင်ကြပါအောင်ရှင့်စင်မြေပေါ်မှာကျမတို့လူမျိုးတွေရဲ့ရိုးရာအကတွေကိုဖျော်ဖြေပါမယ်ကပွဲပြီးသွားရင်လည်းရိုးရာပြဆက်တဲ့ပုံနဲ့တင်ဆက်ဖို့အတွက်စီစဉ်ထားပါတယ်လို့ပြောပါတယ်မိမလာလေးထွက်ခွာသွားတဲ့အခါမှာတော့ဥပ္ပဦးကြီးကဒီကောင်မလေးစကားပြောတာကိုကြည့်ရတာကမြန်မာလူမျိုးတယောက်လိုပဲလို့ချီးမွမ်းပါတယ်တော်လူမျိုးတွေကကျွန်တော်တို့ကိုသူတို့လူမျိုးများမဟုတ်မှန်းသိပေမဲ့လည်းမေးမြန်းခြင်းမပြုဘဲနဲ့စားတော့ဖွဲရများကိုသာဖော်ရည်စွာကျွေးမြေ့ပြုစုပါတယ်ကျွန်တော်တို့လူစုအစားအစာများစားတော့နေတော့ဆင်းမြင့်စီကတာအိုလှပြုဖြူလေးတွေကရိုးရာအကာများနဲ့စတင်ပြီးတော့ဖျော်ဖြေပါတယ်စာပလီမယောင်ကတော့တာအိုလူမျိုးတွေကိုတယောက်ပြီးတယောက်မလွတ်တမ်းအကဲခတ်ကြည့်ရှုနေပါတယ်ဥပ္ပိုလ်ကြီးကသာတောင်ရိုးရအစားအစာတွေကိုနှိမ့်ချစွာစားတောက်နေပါ रे စင်မြင့်ထပ်မှာတော့တောင်အကများနဲ့တပုတ်ပြီးတပုတ်ဖြောဖြည်းတင်ဆက်လို့နေပါ रे တောင်လူမျိုးအဖိုးကြီးတယောက်နှစ်ယောက်လဲစင်မော်ကိုတက်ပြီးတော့စကားပြောကြပါ रे ခဏကြာတယ်ဆိုရင်ပဲတောင်လူမျိုးများပါဝင်တဲ့ပြဆက်တစ်ခုကိုကပြပါ रे စပလီမေအောင်ကပရိသတ်တဲမှာရှိတဲ့လူတွေကိုတင်းစုံရဲကဲ့သို့ဆူးရှာလာတဲ့မျိုးလုံးတွေနဲ့ကြည့်ရှုလို့နေပါ रे ဒါကြောင့်ကျွန်တော်လဲလေးတန်းတီးတို့နဲ့ဘလို့လဲအခြေအနေထူးပြီလားကိုမင်းအောင်လို့မေးမြန်းလိုက်ပါတယ်ဒီခါစပလီမင်းအောင်ကခေါင်းကိုခါရမ်းပြီးမထူးသေးဘူးဗျကြုတ်ရှာနေတဲ့သူကိုမတွေ့သေးဘူးဗျဒီနေ့ညတော့တရားခံကိုမတွေ့တော့ဘူးထင်တယ်ကျုပ်တို့အတွက်တော့နောက်ဆုံးအခွင့်အရေးတစ်ခုပဲကျန်တော့တယ်အဲ့ဒါကတော့တာဝူပြဆက်ပဲဒီပြဆက်ထဲမှာပါဝင်တဲ့သူတွေကိုစောင့်ကြည့်ထားရမယ်လို့ပြောပါတယ်ကျွန်တော်နဲ့စုံထောက်ဥပ္ပိုလ်ကြီးတို့ကတော့ပြင်းကြီးပွဲကောင်းတဲ့တာဟုပြဆက်ကိုမကြည့်ပဲဇပွဲဝိုင်းတဝိုင်းကနေတဝိုင်းကိုဟိုတီကူးတန်းနေတဲ့တာဟုလှပြူဖြူကလေးများဟုတ်တာမျိုးလုံးကြွကြလို့မတတ်ကြည့်ရှုလို့နေခဲ့ပါတယ်ဒီခိုင်မှာပဲကျွန်တော်တို့ရဲ့ဇပွဲဝိုင်းကိုရီမွန်ရှိတဲ့တာဟုလူကြီးတယောက်ရောက်ရှိလာပြီးကျွန်တော်တို့လူစုကိုကြည့်ကားအဲ့တယ်ရီထင်တယ်တာဟုယဉ်ကျေးမှုကိုစိတ်ဝင်စားလို့လာပြီးတော့လေ့လာတာလားလို့မေးမြန်းပါတယ်ဒီကစာပလီမေအောင်ကကောင်းအောင်ညှိလိုက်ပြီးဟုတ်ပါတယ်တာဝန်ယဉ်ကျေးမှုကိုလေ့လာချင်တာနဲ့ဝင်လာခဲ့တာပါမြန်မာပြည်ကတ
ตอนนี้ตาช่วยยินเจมูรีเนี่ยนิสสบีอดอลิตุนีเรนอลูเปลี่ยลียาจีโมเน่ดาวลูจิกาฮอบาร์เรจูดูดาวกาลูเน่เรลูเนซัวตาจอมเอตอนนี้ตาเห็นเจมูรีเซนบิโดเวนิดาพิบาลิเมทวิเมทีนี้พิจารณาเนี่ยติดต่อที่ปอมิเอโซเรพิจารณาจูดูดาวลูมิโอเรียช่วยยินเจมูเซบาลูเปลี่ยลียาซาบิเมย์มิลูมิอาอาจารย์ตอบอย่างตัวบิดอสแลนเย่นนั่นไม่ลีกา อดอลิสเซวินซาบุกเข้าในนอร์ลูเปลี่ยนไปเรื่อยๆที่ข้าดาวลูจิกาฮอบาร์เรจ้าก้าลงเอเร่ในป้อมยาจักรเรก้าดาวลูมิโอริเอจามาชีเร่แต่นายดับบ้าดาวลูมิโอริโก้สร้างเสาเดินนัตมีดบ้าชีเร่อรินนัตมีก้าติดต่อดีโก้กูซาบิบีนัตมีโก้ปูโจเอติดต่อดีเนเวปูโจจาร์เร่ตอนนี้รอไม่ทราบป้าฮะดาวลูโก้เกเรนัตมีโก้สกับบีนัตมีเอเป็นอะไรโก้คอยดูอาเกเร่ ถ้ากูไปดาวลูมิโอริเอ็นนั่งเสด็จกับที่สุดวิบีน้ำไม่สาวและสาชีเร่ติดต่อดีที่เชิงกูซาบีน้ำตมีเอ็กกูตาติดต่อดีที่เชิงกูรอน้ำไม่สาเอ็กกูมาเต็มวิโดทากันเร่น้ำไม่สาติดต่อดีกูบอกเดนไลด์เน่แต่สาสีเปล่ากูตัวเร่น้ำไม่สาจ้าสาวน้อดาวเสด็จฮะที่เจ้าเร่โฮน้ำตมีเอ็กเปลี่ยนวิโดอธิบดีเร่เน่เปียสักกับยาเกเร่ลูชิลิอาสวาเชียนเปียวาเร่ซาบลิเมียวเล่ดาวลูจีเอสกาจาว แม่น่าเว้นเลยตัวบีถ้าส่วนที่พี่อาสักก็การเรียนตุรีอารมณ์อ่ะอาจจะต่อรีจีเว่บอลูไม่มีอะไรเลยอ่ะดาวลูจีก้าเขาเงียบบีแต่เขาด่าบอกดาวอยู่อย่างพี่อาสักก็กับยาเรียนตุรีอารมณ์อ่ะดาวลูมิโอริจีเว่ถ้าพี่แม่พี่อาสักมากับยาแม่สักคนเนี่ยมานั่นต้องมีเนี่ยกันเลยลูกเช่นเนี่ยกูไม่ไหนบีโร่ช่วยใจยาเร่ไม่ใจเร่ปกุก้าใจยาเนี่ยกันนี่แต่ยุคสองใจยาเร่ลูกสุบารี ทีก้าซาบลิเมียงอ่ะพี่อาสักมากับยาเรตุรีอารมณ์อ่ะแต่ยุคสองกำลังลุจีซาพี่อาสักตมารีลูรามาเทียบารีตุรุยเอ็นุปิญญาโกรลิซาบารีพี่อาลูชิมอลัยลียาดาวลูจิก้าซาบลิเมียงเอ็ชิมอมูจาตุรุลุมยูมียาเอ็สวงโกคอยูเรฮันเอ็สวยตลงโกตัวบีอันนี้อยากฟังด้วยเด็กกูชิลูลากีบารีที่นั่งมารอคอยูเวนจวารีมูยานเอ็ ฮอริพายด้วยเรามาพิจารณาการในเรื่องปกุเรียทับปุ่นในกุยยาส่วนบาบารีตุรุเนตูแต่ยุคสองยาเรศกาวในยารีกูบาพบยาท้าบารีลุสบารีซาบลิเมียงเล่พายด้วยเรก้าปกุมยาเอกุยยาส่วนโง่แต่ยูบีดีเว่พัชชูบีเอนาวตันยากุยาวเดคามารอเช็ดดันลุตบารีอริสามยานามารอแรมโบมาสูบดีมียาเสบียนลุพบยาท้าบีกับยาเมซายูกา อธิการสาวนักแสดงนี่อาจจะบาร์เร่ซาบลิเมียงเล่แรมโบสุดดุเย่ทับองโง่จิชูไดลียาเตดูกุสมาเยนีมาอุสุดได้ใหญ่ทาร์เร่ทับองงานีสูบเพียทาร์เร่สตานีตัดที่อาร์เร่เพียดีบาร์เร่ซาบลิเมียงเล่อริสามยานาโง่จิชูนิลียาดาวลูจิกาดิลูการอมาสูบดีมียาสเปียนเดียบเบอธิการสาวสามเพียเดนักแสดงนี่มาเตยุสองยามเอลูเร่ลูเปลียลียา ซาบลิเมียงอ่ะที่ลูกอ่ะเช่นน้องอ่ะเลยเต้าพิจารณาในเรื่องกูกับยานิจาลาลูไม่มีมาเลยที่ข้าเต้าลูจิกาไม่เอาบ่าวตุกุรอที่เนี่ยมาซาบิโรมีมูระบ้ามีมาบีบก้าเต้าได้นาเรก้ากูรู้มีเยอะอย่างมาบีเอาลูแต่เนี่ยข้าไม่สงสารเลยลูกบีอยู่อย่างเจมูตเลโก้ทั้งเดินเลยสิเร่ในตอนเล่เต้าพิจารณาในเรื่องกูกับยานิสิเร่ ทำไมที่เนี่ยนักแสดงเราเด็กปกุการอลุ้นเดียวไปแบบตัวก็มาสู้บทเดียวมีอาเซมีเป็นกูยาวในรูแต่ข้ามาไม่สงสารเวกูไม่เอาผู้บูเร่เอาเสียก็น่ากันดีลูกฮะลุ้นเดียวไปแม่นักแสดงเนี่ยมาแต่ว่าจะจัดเดียวสาวในเนี่ยดีลูกฮะส่วนสาชีเรื่องเดียวบ้าตัวเองนักแสดงเนี่ยมาเชื่อเวงบีโร่แม่บ้ามุกูอารมณ์เอาอย่างเรื่องลูกเบี้ยเนี่ยสั่งเสียงสิโก้แล้วมีอะไรบ้าง อคูกับยามแม่แข่งอารอนักแสดงแข่งแม่ไม่สวยเลยไม่สวยเลยชูจ้าจีจ้าบ้าลูกเบียบีสบายวันนี้กันนี้ทักความรู้ตัววารีซาบลิเมียงอารอจะรู้ยังปะกูเลวีลีดันดีโดเน่แต่ยังแข่งอารอดาวลูมิโอแรมโบสระตีชาวตัวบีแต่ไม่ตัวลูมิโอเรียไม่สงสารเวมาแต่ยังแข่งพยายามอ่ะมันเต้นดอกหูบีแต่ไม่เลยปลุ้มมาไม่ได้ไหนมูแรมโบก้า ยังไม่ได้เลยมาปานาเดด้วยลูกบีไล่เมย์ส่วนเปรอมามีรอมาพบูแต่ไม่พี่อาจจะไปเรียนเชิงที่ดอจุดดูดูคุณพี่ยามเมย์ลูกเปลี่ยนเลยอ่ะ
ကျွန်တော်ကတပင်းရှိကြီးကိုချလိုက်ပြီးကဲပါလေဘာပဲဖြစ်ဖြစ်တစ်တော်တီတချမ်းလူတတ်မှုနဲ့ပတ်သက်ပြီးတရခန်ကိုဖမ်းလိုက်နိုင်တဲ့အတွက်ကျုပ်ရဲ့ရင်ထဲမှာတော့ပေါ်ပါသွားပြီဗျာလို့ပြောလိုက်ပါတယ်ဒီခိုင်းမှာပဲမထင်မှတ်ထားတဲ့အဖြစ်အပျက်တခုကဖြစ်ပွားခဲ့ပါတယ်နတ်စစ်တဲ့ခန်ကိုပြဖို့အတွက်နီးကပ်ပေမဲ့လည်းကပြခြင်းမရှိတဲ့အတွက်တောင်လူမျိုးတွေကလှုပ်လှုပ်ရွရွဖြစ်ပြီးစင်နောက်ဘက်ကိုသွားကြည့်ပါတယ်ဒီခါစင်နောက်ဘက်မှာတော့ရမ်ဘိုးဆိုတဲ့သူကိုမတွေ့ရတာကြောင့်တောင်လူမျိုးများဟိုဒီမေးမြန်းပြီးတော့အော်ဟစ်နေကြပါတယ်စာပရမင်းအောင်လည်းတောင်လူမျိုးများရဲ့အမူအရာကြောင့်မျက်မှောင်ကျုံလိုက်ပြီးစင်နောက်ဘက်သို့အပြေးလွှားသွားကြည့်ပါတယ်ပြီးရနောက်မှာတော့ကျွန်တော်တို့ရှိတဲ့ဝိုင်းစီကိုပြန်လာပြီးရမ်ဘိုးကတော့ကျုပ်တို့ကိုစုံထောက်တွေမှန်ရိတ်မိပြီးတော့ပြေးပြီပြုသူကအတော်လေးကိုလိမ္မာပန်းနေတဲ့လူပဲလို့ပြောလေရာဆုံထားဥပ္ပောဦးလည်းမျက်နှာပြတ်သွားပြီးတော့ဟာဒါဆိုရင်တော့ဒီလူကိုဖမ်းဖို့ခက်ပြီပေါ့လို့ညှဉ်းညူပါတယ်ဒီခါစာပရမေယောင်ကတိတ်လဲမပူပါနဲ့ဗျာကျုပ်စီမှာနီးလန်းတွေရှိပါသေးတယ်လို့ပြောပြီးတောင်လူမျိုးများမိတ်ဆုံစားပွဲကနေထွက်ပြီးတော့ကနေဒီကျွန်းအရှိဘက်ကိုဥဆောင်ရှောင်းလန်းသွားပါတယ်ဒီခိုင်မှာပဲကိုရဆဲလိုက်အစရှိတာတွေကိုရောင်းချတဲ့လူငယ်လေးတူကစာပလီမင်းရောင်ရဲ့အနီးကိုကတ်လာပြီးစာရွက်တစ်ရွက်ကိုမတိမတာထိုးထည့်ပေးပါရယ်စာပလီမင်းရောင်လည်းကားပေါ်ကိုရောက်တဲ့အခါစာရွက်ထဲမှာရှိတဲ့စာဟိုဖတ်လိုက်ပြီးဒါဆိုရင်တော့တရခန်ကိုမျက်ခြေမပြတ်နိုင်ပါဘူးကျုပ်ရဲ့နင်ဂျာလေးတယောက်ကတရခန်ရဲ့အနောက်ကိုလိုက်သွားပြီလို့ပြောပြီးကားကိုမောင်ဦးကုန်းလန်းထိပ်မှာရှိတဲ့ကာကာဆိုင်သို့မောင်းနှင်ခဲ့ပါရယ်ကကဆိုင်မှာကျွန်တော်တို့လူစုလက်ဖက်ရည်တောက်ပြီးတော့စောင့်မြုံနေတော့စာပလီမင်းရောင်ရဲ့နင်ဂျာလူငယ်လေးတူကရောက်ရှိတို့လာပါတယ်လူငယ်ကစာပလီမင်းရောင်ရဲ့အနီးကိုကတ်လာပြီးဖိုးစိန်လန်းကလူမနေတဲ့အင်ဂျီတွေကိုရောက်နေတယ်လို့တီတူပြောလေရာစာပလီမင်းရောင်ကလူငယ်ရဲ့ပခုံးကိုပုတ်ပြီးတော့မင်းတော်တယ်လို့ပြောပြီးလူငယ်ရဲ့လက်ထဲကိုငွေစက်ကူတစ်ချပ်ထည့်ပေးလိုက်ပါတယ်ဒီနောက်မှာတော့ထိုင်ရန်ကနေထားရပြီးကဲဖိုးစိန်လန်းကလူမနေတဲ့တိုက်ပြက်ကြီးကိုသွားကြမယ်။အန်ပီရိုရဲ့တနတ်တွေကိုအစင်သစ်ပြင်ထားကြပါ။တရခန်ကိုဖမ်းမိဖို့အတွက်အရေးကြီးနေပြီလို့ပြောပြီးဖိုးစိန်လန်းမှာရှိတဲ့လူမနေတဲ့တိုက်ပြက်ကြီးစီကိုဥတီပြီးတော့မောင်းနှင်ပါတယ်။ဒါကြောင့်ကျွန်တော်နဲ့ဥပ္ပောဦးတို့လည်းတနတ်တွေကိုအစင်သစ်ပြင်ထားရပါတယ်။အိမ်ပြက်ကြီးနဲ့မလန့်မကန့်မှာရှိတဲ့နေရာမှာကာမီများကိုပိတ်လိုက်ပြီးတဲ့နောက်စာပလီမင်းအောင်ကကျုပ်ကအရှိကနေဥဆောင်ပြီးတိုက်ပြက်ကြီးတွေကိုဝင်မယ်။အိုင်ဘီရိုကအနောက်ကနေလိုက်ခတ်ကြပြီတော့လို့ဆိုပြီးအိမ်ပြက်ကြီးရဲ့အနီကိုအရှိကနေဦးဆောင်ပြီးတော့ချင်းကတ်သွားပါတယ်။ခြံကားအနီကိုရောက်တဲ့အခါကျိုးပြက်နေတဲ့တကားကြီးကိုအသားအရတွန်းဖွင့်ပြီးတော့ကြည့်လိုက်တော့အိမ်ထဲမှာဖျောင်းနိုင်မိကလင်းနေပါတယ်။စာပလီမင်းအောင်ကမျက်မှောင်ကျုံပြီးအိမ်ပြက်ကြီးတွေကိုရှေ့ကဝင်သွားပါတယ်။ဒီအခါအိမ်ပြက်ထဲမှာဘသူကိုမှမတွေ့ရပဲဖျောင်းနိုင်တချောင်းကိုသာမြင်တွေ့ရပါတယ်ဒီခါစာပလီမယောင်ကကျုပ်တို့နောက်ချသွားပြန်ပြီဒီလူကအရှောင်းတိုင်းအလွန်ကောင်းတဲ့လူပဲသူပဲကိုပြေးနိုင်မလဲလို့ရေရွပြီးကားစီကိုအရှိကနေဥတီပြေးပါတယ်ကျွန်တော်နဲ့ဆုံထောက်ဥပ္ပိုလ်ဦးလည်းအနောက်ကလိုက်ရပါတယ်စာပလီမယောင်ကကားကိုဝူးကနဲ့ဆန်နှိုးလိုက်ပြီးဘိုးစိန်လန်းအတိုင်းကန်တော်ကြီးဘက်ကိုမောင်းနှင်ခဲ့ပါတယ်ဘိုးစိန်လန်းထိပ်ကိုရောက်တဲ့အခါအမောင်ထဲမှာပြေးလွှားနေတဲ့လူတယောက်ရဲ့နောက်ကျောကိုမြင်တွေ့ရပါတယ်စာပလီမယောင်ကထိုးလူရဲ့အရှိကနေကားကိုကြော်ပြီးတော့ချက်လိုက်ပြီးတဲ့နောက်ကားပေါ်ကနေဖြက်ကနေခုံဆင်းပြီးတော့မပြေးပါနဲ့ရမ်ဘိုမလွတ်တော့ပါဘူးဗျသူရဲကောင်းဆိုတာနောက်မဆုတ်ဘူးရဲရဲဝုန်းဝုန်းရင်ဆိုင်နေကျုပ်ရဲ့နာမည်ကစာပလီမယောင်မာလို့ပြောလိုက်ရာရမ်ဘိုဆိုတဲ့သူကစာပလီမယောင်ကိုကြည့်ပြီးတပင်းချလိုက်ရင်းနဲ့ကျုပ်မပြေးချင်ပါဘူးစာပလီမယောင်ကျုပ်ကိုနတ်သမီးကပြေးခိုင်းလို့ပြေးရတာပါဒီမှာစာပလီမင်းအောင်ကျုပ်တို့တာအိုလူမျိုးတွေရဲ့ထုံးစံတစ်ခုရှိတယ်။အဲ့ဒါကတော့လက်ရုံးရည်နဲ့တိုက်ခိုက်လို့မရှုံးသေးပဲဘယ်တော့မှလက်နဲ့မချဘူးလို့ပြောလိုက်ရာစာပလီမင်းအောင်ကရမ်ဘိုကိုကြည့်လိုက်ပြီးတပင်းချလိုက်ပါတယ်။ဒါဆိုရင်လေမိတ်ဆွေရဲ့ဆန္ဒအတိုင်းလိုက်လျောရတော့တာပေါ့လို့ပြောပြီးလက်ထဲမှာရှိတဲ့ခြောက်လုံးပြုတ်တဲ့နှက်ကိုကိုအင်းကြီးတဲသို့ထိုးထည့်လိုက်ပါတယ်။ဒီနောက်မှာတော့ကျွန်တော်တို့ဘက်ကိုလှည့်ပြီးကာမီကိုဇုံဖွင့်ခိုင်းလိုက်ပြီးတော့ရမ်ဘိုဘက်သို့လှည့်ကဒီကနေ့ညတိုက်ပွဲမှာကြုံရှုံးနေရင်ရမ်ဘိုသွားလို့ရသွားနိုင်တယ်။ခမ ्या ကိုဘသူမှမတားစေရဘူးလို့ပြောလေရာရမ်ဘိုကလက်သီးကိုဆုပ်လိုက်ပြီးကြိုက်သွားပြီဗျာစာပလီမယောင်
ဒါကြောင့်လေမြမပြီးစုံထောက်ဖွဲ့မှာစပလီမယောင်ရဲ့နာမည်ကတရင်မွေးနေတာကိုကျုပ်ရှုံးနေရင်တော့ဟော်ရီလက်နှစ်ဖက်ကိုခမရရှိမှာထိုးပြီးပြီးတော့လက်ထိတ်ခက်ခံလိုက်မယ်လို့ပြောပါတယ်ကျွန်တော်နဲ့ဥပ္ပဦးလေစပလီမယောင်နဲ့ရမ်ဘိုးစုတူရဲ့တိုက်ပွဲကိုလက်ပိုက်ပြီးတော့ကြည့်အောင်ငါအချာနီးလမ်းမရှိတော့ပါဘူးရမ်ဘိုးက ကြားကနေခုံလာပြီးတော့ပြေးလာပြီးစာပလီမယောင်ကိုခြေနဲ့ကန်လိုက်ပါတယ်စာပလီမယောင်ကလည်းကိုကိုရင်းပြီးတော့ရှောင်တိန်လိုက်ပေမဲ့ရမ်ဘိုးကမြေပေါ်ကိုမကျခင်နောက်ထပ်တစ်ချက်ဆက်ကန်လိုက်လေရာစာပလီမယောင်ကိုထိပြီးတော့ရဲရံသွားပါတယ်ဒီမြင်ကွင်းကိုကြည့်ပြီးကျွန်တော်တို့ဆုံထောက်ကြော်နှုတ်ဦးလေမျိုးမြပြူသွားပါတယ်စာပလီမယောင်လိုမျိုးလူတယောက်ကိုမျက်စိတမိတ်အတွင်းမှာပဲရဲရံအောင်တိုက်ခိုက်န
Rambo ga Sabri Myeong wo pyin than la de tai kwet mya ne anika tai khai ba de. Sabri Myeong ga anaw ko chi talan ma sou be Rambo ye tai kwet mya wo yai phai pi lo ku khan ma de. Rambo ga le po pi lo pyin than ne tai kwet mya ne tai khai lo ni ba de. Sabri Myeong ga ro ma yai ma yai ne ku khan ka kwet ni ba de. Di naw Sabri Myeong ga ချန်သူကိုတစ်ချိန်လုံးခုခံငါးခွင့်နေရာကနေပထမဆုံးတိုက်စစ်ကိုစတင်လိုက်ပါတယ်။ဆာပလီမီယောင်ကရမ်ဘိုကိုညာချီနဲ့နှစ်ချက်ဆင့်ကန်လိုက်လျာရမ်ဘိုလည်းအနောက်ကိုဆုတ်ပြီးတော့ရှောင်းတိန်လိုက်ရပါတယ်။ဒီနောက်ဆာပလီမီယောင်ကဘဲဂျီညာချီတစ်ချက်ပြီးတစ်ချက်ဇက်တိုက်ကန်ပါတယ်။ရမ်ဘိုလည်းပြင်းထန်လာတဲ့ခြေကန်ချက်တွေကိုအနောက်ကိုဆုံရင်းနဲ့ကာကွယ်နေရပါတယ်။ဆာပလီမီယောင်ရဲ့ခြေကန်ချက်များရပ်တန့်သွားတဲ့အခါမှာတော့ရမ်ဘိုကစပလီမီယောင်ကိုလက်တိုင်းခွက်များနဲ့ပြန်လည်တက်ခိုက်ပြီးအနီးသို့တိုးကပ်လာပါတယ်။ဒီခိုက်မှာပဲစပလီမီယောင်ရဲ့အလွန်မဲ့လျင်မြန်လာတဲ့ခြေကန်ချက်တစ်ခုကရမ်ဘိုရဲ့နံကြားကိုထိသွားပြီးရမ်ဘိုလည်းအနောက်ဘက်သို့ရိမ့်ရိုင်ပြီးတော့လဲကျသွားပါတယ်။ရမ်ဘိုကပြင်းထန်လာတဲ့ခြေကန်ချက်ကြောင့်ရုတ်တရက်ပြန်မထနိုင်သေးပါဘူး။ကျွန်ုပ်နဲ့စွန်တော်ဦးပေါ်ရူကတော့လက်သီးကိုဆုပ်ပြီးဒါမှစပလီမီယောင်กว่าဆိုပြီးကျုံ့ဝလိုက်ကြပါတယ်။ဒီခိုက်မှာပဲဆပ်ပလီမီယောင်ကရမ်ဘိုရဲ့အပေါ်ကိုခွာရက်နေပြီးလဲကျနေတဲ့ရမ်ဘိုကိုပြန်ထနိုင်မှုအတွက်လက်ကမ်းပေးလိုက်ပါတယ်။ရမ်ဘိုကလည်းဆပ်ပလီမီယောင်ရဲ့လက်ကိုကင်ဆုပ်ပြီးတော့ထရလိုက်ကအပတရာရှိမောနေပါတယ်။ဆပ်ပလီမီယောင်ဆပ်ပလီမီယောင်သိပ်ပြီးတော့တော်တဲ့တိုက်ခိုက်ရေးပညာရှင်ပဲ။ကျုပ်လိုကြီးစားတယောက်ကတော့မှအနိုင်ယူနိုင်တဲ့သူဟာသိပ်ပြီးတော့ကြောက်စရာကောင်းတဲ့ပညာရှင်တယောက်ပဲ။ဒါကြောင့်လေမြမပြည်စုံထောက်ဖွဲ့မှာစပလီမီယောင်ဆိုပြီးတော့နာမည်သတင်းကြော်စောနေတာကိုကျုပ်ကခမည်းရဲ့လက်ထဲမှာအဖမ်းခံရတာကိုပဲကြည်ကြည်နက်နက်ကြီးလက်ခံပါတယ်ခမည်းကစုံထောက်တရားဆိုပေမဲ့ကျုပ်တို့တာဝန်တနာကြီးတွေကနတ်စစ်တဲ့တယောက်လိုပါပဲဗျာကဲကျုပ်ကိုဖမ်းလို့ရပါပြီလို့ဆိုပြီးစပလီမီယောင်ကိုသူ့ရဲ့လက်နှစ်ဖက်ထိုးပေးပါတယ်စပလီမီယောင်ကတော့ရမ်ဘိုရဲ့ပခုံးကိုဖတ်လိုက်ပြီးသူ့ရဲ့ကောင်းတယောက်ကအရှုံးကိုကြည်ကြည်နက်နက်နဲ့ခံယူနိုင်တယ်ဆိုတာကြုံနားလေပါတယ်ဗျာခမားထွက်မပြေးဘူးဆိုတာလည်းကြုံယုံတယ်ဒါကြောင့်လက်ထိတ်ခတ်စရာမလိုပါဘူးသူရဲကောင်းတွေကိုကြုံသိပ်ပြီးတော့လေးစားတယ်လို့ဆိုလိုက်ပါတယ်ဒီနောက်မှာတော့ရမ်ဘိုကိုကြုံတို့နဲ့အတူခေါ်ဆောင်လာခဲ့ပါတယ်ဒီနောက်မှာတော့ရိုင်ယယ်ဟိုတယ်ကိုသွားပြီးအခန်းတစ်ခန်းကိုငှားရမ်းပြီးတဲ့နောက်ရမ်ဘိုကိုညအိပ်စက်စေပါတယ်ရမ်ဘိုရဲ့အခန်းထဲမှာတော့စာပလီမင်းအောင်လဲအတူတူအိပ်စက်မယ်ဆိုတာကြောင့်ကျွန်တော်တို့ဆုံထောက်ကျော်နှိုးဦးသာအင်ကိုပြန်ခဲ့ပါတယ်။နောက်တနေ့ကိုရောက်တဲ့အခါကျွန်တော်တို့လည်းတရခန်ရမ်ဘိုကိုအိပ်စိန် CID တို့ခေါ်ဆောင်သွားခဲ့ပါတယ်။ရမ်ဘိုအတွက်ရှင်းနေငားရမို့လဲစပလီမီယောင်ကပဲစီစဉ်ပေးခဲ့ပါတယ်။တပတ်ခန့်ကြာတဲ့အခါရမ်ဘိုထံကနေစစ်ဆေးချက်များကိုရယူဖို့အတွက်စီမံကြရပါတယ်။ရမ်ဘိုကသူ့ဘဝရဲ့နောက်ကျောင်းဇလန်းကိုငယ်စဉ်ကနေစပြီးတော့စီကာပကုံးပြပြပါရယ်ကျွန်တော်နဲ့ဆုံထောက်ကျော်ဥပ္ပောဦးလည်းလူစုံစာရမ်ဘိုရဲ့အကြောင်းကိုတန်တော်နားထောင်ရပါရယ်ရမ်ဘိုရဲ့ဘွားကအလုံးမဲ့ခက်ခဲကြမ်းတမ်းပြီးစွန်စားခန့်အဖုံဖုံနဲ့လည်းပြည့်နှက်လုံနေပါရယ်အလုံးမဲ့စိတ်ဝင်စားဖွယ်ခေါင်းတို့တဲထိတ်ရင်ဖူဖွယ်ရလည်းဖြစ်လုံနေပါရယ်မယုံနိုင်စရာဒဏ္ဍာရီများစွာလည်းပါရှိပါရယ်ကျွန်တော်တို့ဆုံထောက်ကျော်နှိုးဦးလည်းစစ်ချက်များကိုရယူဖို့အတွက်မေးလျော့နေပြီးရမ်ဘိုရဲ့ဇလန်းမှာမျောပါသွားတဲ့အထိရှိလို့နေခဲ့ပါတယ်။တရခန်ရမ်ဘိုရဲ့ထွက်ဆိုချက်တွေကစိတ်ဝင်စားပွဲ၊ထိတ်လန့်ပွဲ၊ချက်သိမ်းဖြည့်ဖြည့်ထပွဲ၊အတူယူပွဲများအစုံလင်ပါရှိသည်ဖြစ်လျာရမ်ဘိုရဲ့ထွက်ဆိုချက်မ
มาดังจีก้าเป็นเลยฉันเอาเยดาพอบยาละดันพี่เดซาบเลมียองเนี่ยติดต่อดีปมเย่สุดเลยวัตถุสารจีพี่บอกลาเกียบาร์เร่อาการเนี่ยรำมวยบัวมาดังแต่ยาตนายแต่ยมยามาเนี่ยจะมาชีเร่ติดกงเทตเรจีเชียร์เซย์นอตควงลงแต่เซย์ยิงตลอดนี่บาร์เร่ตเรจีเชียร์เซย์นอตนี่มามีมันไม่เลยเล่นเอวีโร่เซย์นอตก็หาสังลุดดังจีก้าตุลงซ้อมมาอากูเร่ปะเซงู พับบิโร่ไอเบียนี่บาร์เร่ไซน์น้อยเอชิมาโร่มีบางจีดพงโอโผล่บีมีบางมาโต้จังตะกงโอไอเจี๊ยงทับบิโร่เกน่าบาร์เร่มีบางอย่างนี้มาเลยแล้วนักการลุงหายเอาดูกะยิงตะสวัสดิ์ทันบีไอเจ้าโอโตโอโกจะเล่นสีตาวนี่จ้าบาร์เร่ดีใครมาเว้ไซน์น้อยเอชิดกาโอไอนี่ยังเท้าเส้นดูวิเศษหายลุดูได้ใส่สวัสดิ์เชิงกันลาบาร์เร่ไอนี่ยังวิเศษวิทหายลูกะช่างเว้นด้วยมาชีเดียมิงเวงโอ อีสต์เดมยาลูมยานเอจิชูไลบีเชนกาโกเลมิอาโซจอดตัวบาร์เรปีนั้นมาโรเชนเวนด้วยงูจังตะกงลูมิโอปอบาซัวคงชาไลบาร์เรอันนี้ยังวิสงเวลูกาตะกาซังลูดันจีเอเชมายาบีลูดันจีเอเลมิมาชีเดอจอดเป็นงูในไลยาลูดันจีเลตัสสัตตงยิบีโรเลจ่าตัวบาร์เรตีนั้นมาโรอันนี้ยังวิสงเนลูกาเจ้าตงนี่เรลุงเอาอันนี้แทงงูยาสีลูตัวบาร์เร เจ้าตัวมาเดียวกันอันนี้ยังวิสัยในลูกมันมีอะไรไม่ทุเรศอะไรเจ้าอันนี้จะอันนี้จะสบีอธิษฐานเอาให้ไรบารีอันนี้ยังวิสัยในลูกเลยข้าจะกับอันนี้ยังทุกตัวนะเจ้างูวิญญาณแตกให้ลาลียาเมียสันลุนนะเจ้าเจ้าตัวมาหายอยู่สโลว์อาจจะยังเลี้ยจ่าตัวบารีที่นั่นมาโรอันนี้ยังวิสัยในลูกเลยถ้าข้ามาจีโก้ต้องพูดบีโร่ไซโนด้วยงูเว้นตัวบารีไซโนย์อับบอร์เร่ลีกานี่มาไอเบียนี่เด สองตัวเลี้ยสิบาร์เรอันนี้สองอ่ะอันนี้จะกูมีเนี่ยค่ะวงเงินเนี่ยคงท่าไรบีโร่อันนี้น่ามาชีเร่ถ้าเนี่ยวิ่งเอาแต่ใครบาร์เรอันนี้จะก้ากูเชยหน่วยบีโร่ตาเช้าในมีอะไรลูกกูเจ้าเนี่ยเปลี่ยนเลยเพียร์ใหญ่บาร์เรอ่ะสองเลี้ยจ้าตัวเร่เข้ามาโร่อันนี้จะก้าอีสัสจีไรบีงาโก้ลูดเดอร์เช้าเมื่อตะพูอะไรด่าเมนูเตยบีโร่แกงข้างตัวเร่ลูกที่ดูเยี่ยยุไรบาร์เร ทีน้ำมาโรอันนี้จะก้าอพอร์ตลีกาเต็มยาตายแต่แล้วลูกตัวบาร์เรดีใครมาเวอพอร์ตลีกาว่ากันเองนั่นลงอยู่ตรงนั้นกูไกลหน้าเลยลูเดียวกับปอลาวีเฮ้เอากลับดูเลยสบิโรโอเฮไม่มีอะไรบาร์เรไอ้ลูกาอันนี้จะกูมีเนี่ยค่ะอธิษฐานมูยานเนี่ยนั่นลงอยู่ตรงนั้นเนี่ยใช่ไรบาร์เรทวีเมตุเทลเลมยานาเรอันนี้จะก้าแล้วเทมาชีเรตเทเนี่ยแล้วบิโรปีเป่าอะไรลีอาไอ้ลูเล เขาอุ่นทีบีโร่ลีกาเอาตัวไปเล่นจ้าตัวบาร์เรนอกจากนั่นลงอยู่ตรงนั้นการสั่งหาเรื่องตุลย์ยาวๆแบบนี้อันนี้จะโก้นั่นลงอยู่ตรงนั้นเนี่ยลอยใหญ่เลยบาร์เรอันนี้จะก้านั่นลงอยู่ตรงนั้นโก้แล้วเนี่ยการสั่งหาเรื่องตุลย์ยาวๆแบบนี้อันนี้จะโก้นั่นลงอยู่ตรงนั้นเนี่ยลอยใหญ่เลยบาร์เรอันนี้จะก้านั่นลงอยู่ตรงนั้นโก้แล้วเนี่ยการสั่งหาเรื่องตุลย์ยาวๆแบบนี้อันนี้จะโก้นั่นลงอยู่ตรงนั้นเนี่ยลอยใหญ
ตัวยาไหลไปดอกแต่เขาตายยาเพื่อนไหลไปเลยดีกาไอ้แค่ไหนมาดอกมียองไม่ไม่เลี้ยเลี้ยนไปแค่ยาเทวาลาเรกันจีบออกมาไอ้เบียวลุนี่เลยแต่ที่จีเชียงอุดอยู่ยาวาเลยอันนี้จะก็แต่ที่จีเชียงอันนี้อยู่กับตัวบีจอมาตายเลยท่าเรด่าเสียกูเนียนตาจ้าสะเทือนไหลไปเลยตัวยาถ้าก็มียองเนี่ยมาเลี้ยงเงี้ยพี่ตัวบาร์เลย อันนี้จะก็ตัวที่ใช้เอาลูกจะโม่ด้วยถ้าเอาไม่เอาเลยบีเก๋เจ้าเหยียดดาวเองเจ็บอีหลุดีดูเยียวบีไอ้เบี้ยนี่เลยตัวที่จีกูถ้าเนี่ยทุ่งใส่ไหลปาร์เลยแต่ไม่ตัวเหยียดถ้าก็ตัวที่ใช้ยังว่ากูใส่ลุ่มตัวไปตัวเหยียดยังว่ามาด่าสู้กันเนี่ยแข็งซาเลยยาวไปตีใช้มาไปอันนี้จะก็ตัวกูดูอามาจีมาตัวบีสระกูเชื่อสามีไปเลย ตัวเย็นว่ากันนี่ตัวมีอาศัยจะลาบีโร่กูแค่นั้นเลยเสียงใหญ่ลุตัวบารีดีใครมาเว้ตัวที่ใช่ห่ะกระเดี๋ยวบอกทายอะไรบีแรมโบ้ชินิตวีไม่เป็นรอมาเต้าเอ็มจีบูกว่าอันนี้จะเย่สูบีโร่เปลี่ยวสูไลบารีอันนี้จะก็เอ็งอุดเดินใจไลบีแรมโบ้แรมโบ้ไม่ชิดแล้วอุดว่าพี่มีบอลูไม่ชิดเดินแค่เนี่ยเสียอยู่ไลบารี ดีใครมาเว้ตัวเย็นเอากันนี่รู้ตัวเย่ยังงมีลูกเลจีได้เลยยาอ่ะแค่เนี้ยกูเห็นลูกลาเร่แต่ที่เช้ามีอะไรตัวก็รออะไรจะขยันวิสระตีชาตัวบารี
ဒါကြောင့်မဲအနည်းစက်ကမျက်လုံးများဝေဝါးသွားပြီးကျမ်းမြင်မှာကိုလဲကြလို့သွားပါတော့တယ်ဒီနောက်မှာတော့တထိတ်ချန်ကရမ်ဘိုရဲ့အနည်းကိုရှောင်းလန်းလာပြီးငါရဲ့အသက်ကိုမင်းကယ်လိုက်တာပဲကွာရမ်ဘိုရဲ့မင်းဟာငါရဲ့အသက်တခင်ကျေးဇူးရှင်ပဲဒီတော့ဒီကဘာပေါ်မှာမင်းလိုချင်တဲ့ဆိုရင်ဘာမှစိုးအကုန်ပေးမယ်ကုန်ပြောမယ်ကွာငါရဲ့အချောဆုံး အလားဆုံးမရတော့ရောက်တဲ့ကတယောက်ကိုယူမယ်ဆိုရင်တော့မင်းတို့ကမငင်းမှာဘူးလို့ပြောလေရာရမ်ဘိုကတထိတ်ချမ်းကိုကြည့်ပြီးခမရကတိတ်ပြီးတော့ရရောနေပါလားခမရရဲ့မရတော့ရောက်ကိုလည်းကြုတ်မလို့ကြမှာဘူးကြုတ်လို့ချင်တာကလွတ်လပ်ခြင်းပဲခမရရဲ့တတ်တော်ဆောင်လို့ရတာကြုတ်သိပ်ပြီးတော့ညင်းဝင်နေပြီခမရအတွက်ဘာအနေရဲမှမရှိနိုင်တော့ဘူးကြုတ်ရဲ့ဇာတိရက်မျိုးကိုကြုတ်ပြန်တော့မယ်လို့ပြောလေရာတထိ
ไม่ยอมเห็นงาจวนไม่เอามาดูรบ้าวไม่เปลี่ยนใจในเชิงเปลี่ยนมาไม่เห็นด้วยเลยสุดรองเวรีเป็นมาบ้าไม่รู้หรอกแต่คู่เบ้ก็ดีดองจนเนื้อลูกเปลี่ยนเลยยาแรมบอกว่าไม่มองงูจงไหนบีบาเลียบีบากรีเปียมาเลยลูกไม่เปลี่ยนมาเลยดีค่ะตัดที่เชียงอ่ะไม่งาโก้เปรอะมาตะบูสุดเลยกรีโก้คู่เบ้แก่บ้าลูกเปลี่ยนมาเลยดีค่ะแรมบอกว่าเขาขายยังบี รู้สระอนาคตกูไม่สู้ไปมูถ้าเจ้าพยายามโอมาโจดีนบิดอกรีมาเป็นไหนมูขมิ้นตาไหนนักอ่ะอัตชีบูด้วยพยายามมาสู้ดาวมูเวลูเปล่าเลยยาแต่ที่ฉันเลยเสียมก้าวในฮันเน่ทุกข์ทุกข์สบีตีดูเยี่ยนนี่วารีที่นั่งมารอแรมโมเล่แต่ที่ฉันไปเลยเดือดสุดรงเวช่วยเหลือทุกคนอยู่บิดอสาดีจะมีตัวเปลี่ยนไงวารี แต่ยมยามาในสมาชิเดตลงเงินเสียงยิ่งแช่หนามากูยังนอนลงมาเล่ากันเองอ่ะพิธีชาติเดิมมาแต่ตาเดียวพี่อมูทังเงี้ยวารีตัวเสด็จตาบัวส่งตากาลามยากาโรมาสูบบุหรี่มียาเสบวยมียาเสนอไปเจียมพี่บารีปัตมากว่าเสด็จเวงอ่ะพิธีชาลุยอารมณ์ไม่ถึงชาเลยสิมีนาคาตุรกีรุ่นเนี่ยป้าเชียงเป็นเรื่องกูมาเสนอไว้แก่ยารีมาสูบบุหรี่มียาเสบียมพี่บารีที่เชนงอ่ะพิธีชาลาวกันพี่แก่เร ยามาเรียนมาชีเดสมุทรนุยฮะมาสูบบุหรี่มียาเสพยาบ้ามาส่งส่งสารเนี่ยแต่ไม่เว้นเกียร์บุบารีตอนนี้ยาพี่สูญยาเนาะยามาพี่เนี่ยลงไม่เว้กว่าเลยอาริบียาจงใจมาชีเดมาสูบบุหรี่มียาเสพยาบ้ามาตัวอยู่เปียดากับบุบารีอริเชนงะยามาเสมุทรนุยฮะมาสูบบุหรี่มียาเสพยาบ้าซาจินสุมาดราจามราอาซาชีเดยารุงเอริมยาโกดายาชีเนบเม พิธีชาบูโจจิมียาชิโมยาลาองลูตัดดิบยามยาเกวารีแรมูกาเล่มาสู้บุดีมียาเสมีเบงานีเปียลาบีเอนาวเอ็นดี้ยาเสมีเบมาตองเตนุนีวารีดิลูมิโอตองเตนีเอเน่เอ็งเลสเตกะกับเดนเสมีเอลเลอมานิทายาวารีกับเดนเสมีกะผมเป็นมิวเอตเนียมาชีเดชดีทมิสังะมาลาสุเรไม่มาลาลิโกยูมูบูเบนีวารี ทวิเมมาลากะอารมณ์ไม่มีชื่อใส่ท่านเนี่ยเมงลีพิดาเจ้ากับเดนสเมโกและขันเจมิชิบาวกับเดนสเมกะพิธีชาติเด็กกะยาชิจิพิดาเจ้ามิมิโกมิมิตัวนัทเฮียงในบีเอ็นดี้ยาพิวพิวลีโกมายาอย่างตั้งไปเมลูจงวานีบารีดิโลเน่ท่านีมารอสายเอ็นเอาไปมาเอเบียนีเร่มาลากูอดีตธรรมะพิวเจโมด้วยจูบามารี ดีกามาลาเอซูมิโอริกากับเดนสเมย์ยังยามูโกที่มาแข่งในโนเวใช้หน้าบีโร่เมาเน่ทุบบารีดีใช้มาเวแรมโบเน่สตอมมานูกาเชดีทเมย์ใจเนม่าซาตาวนี่เร่เชมเปียบารีกับเดนสเมย์กามาลาอัตมาพิวเจโมด้วยจูบานาเจ้าใช้เนก้าสวยเท่าแข่งยามเชมเปียบารีกับเดนสเมย์เล่มิมิเอใช้ยามูมามีเมเน่แรมโบเน่สตอมมานูโกมาเดียไม่เท่าไรบารี เฮ้ยนี่เอาสกัดเรื่องอะไรกูอะคูแพ้เลยจ้าเซ่ที่เกาหลีก็อะโซย่าปงแกเนี่ยดูรีเวลูอ๋อเหยียบยศบารีแรมโบเน่สมองนู่นเลยกับเดนสเมย์ใช้ยามูโกยศชาลุนาเจ้าตัวเอ็มเองโง่น่าแค้นเจ้าไม่ใช่บ่าวถ้าเจ้ากับเดนสเมย์ก็แรมโบเน่สมองนู่นโก้เสด็จด้วยอะไม่มาหน้าแค้นมูเน่ตั้งใจเก็บบารีน้องสมาร์โรกูรู้นี่โซย่าเอ๋ มันได้ยาอุบลีมีอาเจ้าเท่านั้นแต่เนี่ยจะแข่งเงียบไปเสด็จก็ทุบเบจิ้งแข่งเงียบไปถ้าเจ้าแรมโบเล่พิธีชาติเดียร์มันได้ยาอุบลีรู้กูใส่กงตัวไปยันเอาสาดียามีดูเปียงเงียบไปตัวก็สาดียามีมาโมโซ่เล่นเนี่ยอาจจะไม่วันจังจีบไป
ဒါပေမဲ့မော်ဆိုးအလုပ်မှမပြောပိုက်တာကြောင့်တရုတ်မြန်မာနယ်စပ်ကိုထွက်ခဲ့ပါရီနယ်စပ်ဒေသကတစ်ဆက်များမှာဝင်ရောက်လုပ်ကင်ပြီးမတရားမှုများကိုဝင်ရောက်ဖြစ်ရှင်းရာကနေသူ့ရဲ့အစွမ်းကိုတဖြည်းဖြည်းလူသိများပြီးတော့ထင်ရှားကျော်ကြားလာပါရီဒါကြောင့်ပဲတထေးကြီးချမ်းရဲ့ကိုရံတော်အလုပ်ကိုစတင်လုပ်ကင်ခဲ့ရပါရီအဲ့ဒီဒေသမှာရှိတဲ့တစ်ကုံတဲ့တထေးကြီးတွေကတူးနဲ့တူးရန်ညိုးရန်စာထားပြီးရဲရဲဆက်ဆက်လှုပ်ကြံတက်ဖြတ်လေးရှိပါရီတထေးကြီးချမ်းရဲ့ညီဖြစ်သူတောင်မှခေါင်းဖြတ်ပြီးတော့အသက်ခံခဲ့ရပါရီတထေးကြီးချမ်းရဲ့ညီမလည်းဒေါ်ရင်မှာအဓမ္မပြုကျင့်ခံရပြီးတော့တက်ဖြတ်ခြင်းခံခဲ့ရပါရီတထေးကြီးချမ်းရဲ့မယားတယောက်လည်းအဓမ္မပြုကျင့်ပြီးတော့တက်ဖြတ်ခံရပါရီနောက်ဆုံးအဲ့ဒီဒေသမှာရှိတဲ့အလွန်မဲ့အစွမ်းထက်ပြီးရက်ဆက်ကြံ့ကြုတ်လာတဲ့အနီဇန်းဆိုတဲ့ကြီးစားလူသက်သမားကတထေးကြီးချမ်းကိုတက်ဖြတ်ဖို့အတွက်ကြံစီပါတယ်။ရမ်ဘိုလည်းအနီဇန်းရဲ့အန်ဒီရီကိုနှိမ့်နှင်းပြီးတဲ့နောက်တထေးကြီးချမ်းထံကနေပြန်မို့အတွက်ခွင်တောင်းခဲ့ပါတယ်။ဒီနောက်မှာတော့ရွှေနှင်းကားများကိုယူဆောင်ပြီးသူ့ရဲ့စီးတော်မြင်းကြီးနဲ့အတူဒေသကထွက်ခဲ့ပါတယ်။ဒီရက်မှာရှိတဲ့လူဆိုးလူမိုက်များအားလုံးရမ်ဘိုထွက်သွားတယ်ဆိုရင်ပဲအလုံးမဲပျော်ရွှင်ကြပါတယ်။ရမ်ဘိုကတော့မတရားမှုကြီးစရိုက်များအောင်မြင်ဖြည့်ရှင်းတတ်တဲ့သူဖြစ်လို့ပါတစ်တော်များကြော့ဖြတ်ပြီးတော့တောင်ကြလန်အတိုင်းခရီးဆက်ခဲ့ပါတယ်ရမ်ဘိုကတောင်ကြလန်ကိုနေမဝင်ခင်ကြော့ဖြတ်လို့ပါတယ်ဒါပေမဲ့လည်းတလန်လုံးဝမ်းမြအဆက်မပြတ်သွားနေတာကြောင့်ခရီးမတွေ့မဲဖြစ်နေရပါတယ်သူ့ရဲ့မင်းညိုကြီးကလည်းအင်မတန်ပင်ပန်းနေတာကြောင့်တောင်ကြလန်ကိုနေမဝင်ခင်ဖြတ်ကျော်ဖို့အတွက်မဖြစ်နိုင်တော့ပါဘူးဒါကြောင့်ပဲရမ်ဘိုကဝမ်းမြအဆက်မပြတ်သွားနေတဲ့မင်းညိုကြီးကိုကြည့်ပြီးမင်းညိုကြီးရေမင်းကြောင်ကတော့တခင်မရွှေရင်စီမှာညာရေးရတော့မယ်ထင်တယ်ဒီမိမနဲ့ကင်းကင်းနေကြတာမင်းကြောင်နေလို့မရတော့ဘူးလို့ညင်းညူလိုက်ပါတယ်တခင်မရွှေရင်ဆိုတာကတော့အဲ့ဒီဒေသမှာအလုံးမဲတော်တယ်ဆိုတော့မြင်းစေးကုဆရာမဖြစ်ပါတယ်အဲ့ဒီဒေသမှာခရီးသွားလာကြီးကမင်းကိုအဓိကထားပြီးတော့သွားလာနေရလို့တခင်မရွှေရင်ဟာမျိုးရိုးစင်ဆက်မြင်းစေးကုပညာရှင်မျိုးဆက်ဖြစ်ပါတယ်တခင်မရွှေရင်ရဲ့မိခင်နဲ့ဖခင်တို့ကလည်းမြင်းစေးကူရမှာကြွန့်ကျင်သူများဖြစ်ကြပါတယ်။မြင်းတကောင်ရဲ့အမူအရာနဲ့မျက်လုံးကိုကြည့်လိုက်ရုံလောက်နဲ့ဒီမြင်းဟာဘလို့ရောဂါဝေဒနာခံစားနေရတယ်ဆိုတာကိုတန်းပြီးတော့ပြောနိုင်ပါတယ်။ဒါအပြင်တခင်မရွှေရင်ကချောမောလှပတဲ့မိမတစ်ယောက်လည်းဖြစ်ပါတယ်။သူမကိုမြင်းတို့ရဲ့တခင်မအဖြစ်တင်စားခေါ်ဝေါ်ရာကနေတခင်မရွှေရင်လို့အမည်တွင်လာပါတယ်။တခင်မရွှေရင်ကလွန်ခဲ့တဲ့နှစ်ပေါင်းများစွာတော့ယောက်ျားတစ်ယောက်ကိုယူပူးပါတယ်။အဲဒီယောက်ျားကမြင်းကန်ခံရပြီးတဲ့နောက်သေဆုံးသွားပြီးဘယ်ယောက်ျားနဲ့မှရင်းရင်းနှီးနှီးမနေဘဲတကိုယ်တည်းနေထိုင်ခဲ့ပါတယ်။သူမကတောင်ကြားလမ်းထိပ်မှာတစ်လုံးအိမ်တစ်လုံးစောက်ပြီးတော့မြင်းများမွေးမြူထားပါတယ်။မြင်းများစိတ်ကူးခြင်းနဲ့မြင်းများရောင်းဝယ်တဲ့အလုပ်ကိုပူးတွဲပြီးတော့လုပ်ကြပါတယ်။တခင်မရွှေရင်ကတော့ဒီရက်မှာရှိတဲ့မျက်စိသမားများအားလုံးအားထရာတစ်ခုဖြစ်ပါတယ်။ဒါကြောင့်ပဲမြင်းများနဲ့မကင်းနိုင်သူတိုင်းကသူမကိုအန္တရာယ်ပေးဖို့အတွက်မကြိုးစားကြပါဘူး။သူမကိုအန္တရာယ်ပြုဖို့အတွက်ကြံစီပြီးဆိုရင်အဲ့ဒီသူကသေမင်းကိုလက်ရက်ခေါ်သလိုဖြစ်သွားနိုင်ပါတယ်။ဘာကြောင့်လဲဆိုတော့ရွှေရင်ကမင်းမသားတံမဲ့တနတ်တလက်ကိုအမြဲဆောင်းနှားပြီးအလုံးမဲ့လက်ဖြောင်းတဲ့သူတစ်ယောက်လည်းဖြစ်ပါတယ်။တခါတော့ကအဲ့ဒီဒေသမှာတနက်ပြက်လက်ဖြောင်းနေလို့ကြွေးကြော်ထားတဲ့လူရန်ကားတယောက်ကသခင်မရွှေရင်နဲ့လောင်ကြီးစာကြီးတနက်ပြိုင်ပြက်လေရာအရှုံးကြီးရှုံးနေသွားပါတယ်။ဒီချိန်ကစပြီးသခင်မရွှေရင်ရဲ့တနက်ပြက်အစွမ်းကြောင့်သူမရဲ့အလှကိုဘသူကမှမျက်စာမပြုံးဝင်တော့ပါဘူး။ရမ်ဘိုရဲ့မြင်းကြီးကသခင်မရွှေရင်ရဲ့မြင်းကြံဤကိုရောက်ရှိတဲ့အခါအလုံးမဲ့အင်အားဆုပ်ယုံနေပါတယ်။ရမ်ဘိုကမြင်းကြီးဘော်ကလိုက်မစည်းပဲအနီးနားကလမ်းလျှောက်လိုက်လာပါတယ်တခင်မရွှေရင်လည်းအဲ့ဒီမြင်ကွင်းကိုမြင်တွေ့သွားပြီးတော့ဘလို့လဲရှင့်ရဲ့မြင်းကြီးကိုစီးမရတော့ဘူးလားလို့မေးမြလိုက်ပါတယ်ဒီခါရမ်ဘိုကစိတ်ပြက်လက်ပြက်နဲ့ခေါင်းငိန်ပြီးဟုတ်ပါဗျာခရီးထွက်ရမယ်ဆိုကမှမြင်းကဘွေဖောက်နေပြီလို့ပြောလျာတခင်မရွှေရင်လည်းမြင်းကိုကြည့်လိုက်ပြီးတော့သူ့စီမားကဝမ်းရောဂါတစ်ခုခုခံစားနေရပုံရတယ်ဒီတိုင်းစက်ထားမယ်ဆိုရင်တော့300အတွင်းသိမှာပဲကျမစေးကူပေးမှရမယ်လို့ပြောလိုက်ရာရမ်ဘိုကတပ်ပြင်းကိုချလိုက်ပြီးဒီတော့ကျုပ်ကခမားစီမှာမတဲချင်ပဲနဲ့တဲရတော့မှာဗောလို့ပြောပါရီဒီတော့တခင်မရွှေရင်လဲမျက်စောင်းကိုထိုးလိုက်ပြီးတော့ရှင့်ကိုကျမရဲ့အိမ်မှာတဲခုခွင့်ပြုမယ်လို့ဘသူများပြောလဲလို့မေးပါရီ
ดีก้ารัมโบก้าตะเคียนมาช่วยเงี้ยมีนาวจีบีขมิ้นสีมาเต้ขมิ้นยาเอโน่ดีกี้กูดีมีเนเวสต์ดอมเอดีมีนตีเลยปัตตานัยมาเลยตู้เย่กันจะมาเวลูเปลี่ยวเลยอ่ะตะเคียนมาช่วยเงี้ยมีสาวอุทุไลบีมีอุตนาลูเชี่ยวรักขันไลบีแต่ว่าเมื่อฮิดียาดาลูเมโรมาเจนเอโน่จะมาตั้งนั่นแล้วเพียวเนสุรากูเชี่ยนตีเย่มาหูลาลูเปลี่ยวไปเลยดีก้ารัมโบก้าสีมอไลบีโร ตอนนั้นเลยฮะยากาเสียเปลี่ยนแทนนี่เลยยาวจ้าเดียกูมันก็เอาไงมาบูยาที่รู้ใช่ไหมมาส่วนยาวจ้าเลยก็ตอนนั้นมันเปลี่ยนเนี่ยอเมียกูเรามาเจ้าจ้าเราไม่พูแต่ว่าเมื่อที่รู้ขั้นยันยันยาวจ้าเลยมาโรเจ้ามาบ้าหูเนาะเจ้าเวอจินซาริดาวขมยังกังหันตีบาร์เรลูกเบียกาตะเคียนมาส่วนยาเลทเฮกูตู้เย่เมียนจีจะจูเทวีไลบาร์เรตะเคียนมาส่วนยาเลเมียนจีกูสตอยบีโรทักขวาตัวบาร์เร รัมโบก้าโร่ตะเคียนมาช่วยเงี้ยลาบาร์เร่กุลงกุบ่าวจีบีที่ไม่มาอารอยาวจ้าอยู่เต็นอาจ้าบีลูด้วยไรมีบาร์เร่ตะเคียนมาช่วยเงี้ยตะเทียจีชายเอ็มยันเวโก้อาคาจิงเวจูบีโร่ลาเซนซ์เซบีบาร์เร่ที่ลมิวซ์เซเซียคารายมาเล่รัมโบเน่ส่งด้วยบีโร่ตุมาลูอาดามันมียาโก้กุนีเบียบาร์เร่ ตะเทียช่างอ่ะมีสิ่งกูปีเรียกค่ะตะเคียนมาช่วยงูตุมาในไทยเนี่ยต้องใช้แรงไทยดูไล่แรงปูสังไปเลยสิบาร์เลยตะเทียช่างเอ๋ตะเบรีอารมณ์อ่ะแต่นายยุ่งยากพิจารณาตุมาโอไล่แรงปูสังยินเนี่ยแต่แล้วชีวิตเดียวสู้จะบาร์เลยถ้าจำไม่ตุมาโอเปลี่ยนเลยปูสังไปบูด้วยตะเทียช่างอ่ะรัมโบเดียวเทโกดาคุ้มอยู่ไปทาร์เลยทีนี้ย่าสาวโร่ตะเคียนมาช่วยงี้เลยยาซาตาเฮเน่ซาตาวยาบาร์เลย ทำไมซาบีเรก้าอาตาชอบพูดด้วยกูเชนุ้ยเจเน่มีเซนส์สิบาร์เลยรัมโบก้าอาตาชอบทุกพักกูว่ายเน่ตะเคียนมาช่วยงูจีบีขมย่าก้าฮอร์รี่ยามาบาลูเชนุ้ยพิองนี่ยาร์เลยมีเบียนดีตาอุตัวบีโร่มีมาบีเรม่าเอเอลูรุนีบาลาลูอาจารย์บิวเลียตะเคียนมาช่วยงาจะมาไม่ชีรอหูส่วนดีดีตาก้าเมียนุ้ยกูประตูอาจีบีมาเลยเมียนุ้ยกูตานาลูที่ยามานี่ยาร์เช่ จะมาดีมาอันนี้มีอะไรมิวบอกตบีลูเรนเนจอนี่ยามาใส่บาร์ว่าอูมิวบอกกับลูเรฮะแฮนซ์ซามูเรตัยมีอะไรจะมาอะไรปุ่นปุ่นเล่นเล่นนี่อะไรเอาใจเดือดลูกเปล่าอะไรที่นั่นมาอะไรรัมโบเอ็กซ์ตบูด้วยเตลงเอ็นลี่เอ็ดเรนบ้ามาอาการแค่สิ่งเป็นบาร์เลยตะเคียนมาช่วยงารัมโบเอ็กซ์แค่เนื้อเวนบีย่านนั่นเดียที่สกับย้อนไปบาร์เลยรัมโบก็เอ็กซ์เชนลงน่าเจ้าแต่ว่าว่าแต่ในบาร์เลย ทีนั่นเราสกามาเปลี่ยนรูร่าเจ้าเจ้าสูบบีโร่เจ้าเอซาโบด้วยอาชัยเบียบ่าวลูดาวแมนเลียตะเคียนมาช่วยงาตะเคียนแค่ไหนจีมอบีจะมาเดียวเทอที่เจนียาลูนาบีโร่จะมาให้บัวมาเลยยาวจ้าเดียวเน่แต่อีเน่ดูมันนิพิตาจาวีเชนโลลูโมลูที่ลูกคุยไปด่านอโลมีลมยามไม่เซนบีโร่เปียวบารีรัมโบการ์โร่ตะเคียนมาช่วยงาเอ็มูยาวจีบีเขาขายอะไรบีเอ็นเอา เจ้าก็ขยี้ใส่ยาออกมาไอ้เช่นนี้พี่ขมิ้นตัวบาร์โร่ลูมองในทุเรียตะเคียนมาช่วยงาถ้ามันจีมอบีโร่เชื่อมันนับเพียงขยี้สะโพสระก็มาเพียงไหนมูสระโอมันตีบูละเชื่อมีนี่ก็อันนี้โซต้องยังเราตัวนายเอาไหมดีโร่เชื่อแน่จะมาฮอร์รี่เองเนี่ยมันนี่เอามาไว้ลูเปลี่ยวเลยยาแรมูเล่ตู้เย่ขยี้นั่งในตัวเราเจ้าเสียบยาเล็บยาเพื่อตัวบาร์เลย ตะเคียนมาช่วยเลยรัมโบก็มองในทุเรียเจ้าไอ้แค่เนี้ยก็ทอดตัวบาร์เลยตัวมาเหตุกูลงกูรอเผาถ้วยมีเมียนายเนี่ยเอ็นจีปาลีกูเวสเซนทาบีช่วยงาอันลุ่มแม่งยุ่งในส่วนชีเดไม่มาเดียวเลยพี่ปาลีแต่วิเมเลรัมโบก็ไม่มีเอ็งคงได้ข่าวทั้งตึงจะเดียวจะเดียวพี่ปาลีตะเคียนมาช่วยทอดตัวบีเอ็นเอาจูซาบีโร่ไอ้เสลียมาจากเงี้ยไอ้เบียวตัวบาร์เลย รัมโบเอ็บเบียวตัวบีโร่มีอะไรจะเก็บมาไว้อันนั้นหลับปลาอะไรไม่มาเดียวปอบปลาอะไรเจ้าตีชาวจีชูได้เลยยาตุลุยจะมาชีเดนั่นมีเมย์พี่เจ้าตัวยาบาร์เลยนั่นมีเมย์ก็รัมโบกูจีบีอันนี้เหยียบเชิดดอกเมย์ลูตีดูเบียวก็เปียกเวตัวบาร์เลยนั่นมีเมย์ก็ตุลุยจะอยู่อารมณ์เย่กูเกย์อยากเชิดบาร์เลย แต่ว่าเราไม่ใช่เด็กลูกเมียก็นั่นมีเมื่อวันที่อากูอาทาบิโร่ไม่มีอันจะบาร์เลยนั่นมีเมย์พากย์นั่นเสียจริงแล้วแท้เลยก็แต่ว่าเราลูตุลุยมีอยู่ในสุกุยังจีกูจะเก็บบาร์เลย
นั่นมีเมฆาโร่ชาวไทยต่างงูมาชีเร่ติดดอกเกี้ยมยาเอเลม่าตะโกเรนิทายปีโร่ตุมาเอซาวเวนี่เอตัวโร่ตะจวาลุงะอันเล่จ้าซีเซนไปยาวาเร่นั่นมีเมฆาอาจารย์เกษตรจะส่งเดียมาชีเวเน่ชาวมาชีเร่ลูริโก้ด้วยส่งเลยมาชีบ่าวนั่นมีเมฆาด้วยสายดาวเยซีเซนยามาจ้าวไทยมาชีเร่อภิวยองเจ้าดงจีบมาเมนัสอาโก้ตัวยาวปูส่งไปยาวาเร่ญาสาโก้โร่สายดาวเลยมาชีบ่าว นั่นมีเมื่อสิมาทุจริตอะไรถ้าโกงส่วนใหญ่ยามยาไปใส่ในมาการ์โรอันตรีชาบาเวตุมาก็ชัวมาบุคคลเมื่อเชื่อใจเมื่อชาติอุดรพบยามเมื่อช่วยหน้ามยาอันนายกอาจทุบยามเมื่อสาธิตเพียงโจดีมีดอกแค่แม่ในมารีนั่นมีเมื่อหัวใจจริงก็ตุมาเอพากันนั่นเสียใจที่ทรมาร์ปูบีโร่มาแกน่าเจ้านั่นมีเมื่อกูแต่ชัวลงอายุจีโกซาจาวารีรำมูเล นั่นมีเมย์เอ็มมาเจ้าเอ็บเบียวเนียกันเลยแล้วนู่นล่ะวารีเอ็มมาเทมาร์โรนั่นมีเมย์ก็อันนี้เป็นพี่ดอมเอ็มลูซูตัวบารีตัวเอ็มมาเทโก้นั่นมีเมย์ก็บ้าเจ้าเยาว์ลายาดเล่ลูตัวนี้บารีแต่เจ้าเมย์ไอ้แค่เนี้ยก็ทบทวนจังสีได้บารีแต่ลงเองคุณลุงก็แม่มองลุงนี่บารีรำมูก็อ่ะมองดูเรื่องมาตัวเย่เย่เลือกชาตัวลายเนี่ยจะส่งเรียนในใต้มีตัวบารี รำมูเนี่ยได้มีดูการ์โรแจมี่มามาเอ็บเบียวเนี่ยตะเคมาช่วยแม่พี่บารีตะเคมาช่วยเลยรำมูเนี่ยขนาดกูเปลี่ยนเลยบิโร่ที่นี่จะเจ้าปุ้ยพาราบีเชื่อจะมาอุ้งเส้นเวนซานี่เดี๋ยวมาหัวลาลูเปียวสุริยารำมูก็ที่เรียนตัวบีตุมาเอ็งแล้วก็ยังทัวร์ไล่ก้าแม่บารีเปียวเนี่ยเลยง่ายสุดเลยที่มาอันนี้เด็กคู่พี่ดอมเองเห็นลูเปียวเลยยาตะเคมาช่วยง่ายแม่มองกูเจ้าบีป้าอันนี้ เอาล่ะจะมาสิมาป้าเจ้าเอ็นเอชี่ยามาเลยลูกที่ดูเยี่ยบารีทีนี้ตะเคียนมาช่วยงาเอ็นก้าวพ้นบีเปลี่ยนตัวจีได้บารีที่ใครมาเวตุมาเอ็มยิ้มแฉ่ในมาชีเร่ก็อยู่ปงเนมามีดาวจีก้าห้องเงินในท่าดาวบารีตะเคียนมาช่วยเลยมีดาวกูมีเนสวยไหมอเมริลีจะมาเอ็มยิ้มหรอทุกข้าบาเวลูเยี่ยบีมีแฉ่ในตัวปีตัวบารีรำมูเล่ เป็นเหตุการณ์คงทับบีโร่ชี้แกนในมาชีเร่เยรูโก้ป้องในคาบีโร่ก็อยู่ปงูเล่ามาเร่ตะเคียนมาช่วยงานเลยตัวเอ็มยิ้มหนึ่งกูมีลอยาดูข้อสังตัวบารีก็อยู่ปงนี้เลยเช่นมีมีเงินตัวเร่เข้ามาโร่ตะเคียนมาช่วยงานเจ้าข้าวลายบีดีลูรีก็จะมาโรกูมีลองได้ตัวหนาเวก็อยู่ปงมีลองเองแต่ลูกเองก็เอากูเม่เมียนวยอลูรีว่าตีเลยเม่ประตูเอ็งและเชลเลสราโก้จะมาตีเอ็งลูเยรูปารี ดีค่ะรำมูก้าตุ้มาเอ็มยันเอาจีบีป้าฉันดูว่าประตูเลสราโก้เหม็นตีดูแลลูกไม่ได้บารีดีค่ะตุ้มาก้าตะเบียงโง่ชาวีฉันดูก้าประตูเสียมาเลยเสียยันดูเรเบ่บ่เสียงโง่เล่าเจนเจนในตุเรฮะจะมาสิมาเสียสิเนโรจะมาอุบะจอบีรอเล่าเจนหน้าเวเสียงเจ้าจะมาทศกัณฐ์เพื่อตัวยาเร่เสียงโง่กาวเวบีระจะมาเอ็นเอชีเนวีลูกเปียวบารี ดีค่ะรำมูก้าตะเคียนมาช่วยงูจีบีป้าขมยาก้าเจ้ากูยังดูยังละกันนี่กาวยไปเลยเฮาล่าลูกเมียมาเร่ดีรอตะเคียนมาช่วยงาเขาเงียบีเฮาเด้เฮาอยู่ดีตามาเสียงงูเล่าเจนเจนในตุเรอเมียจีสีเร่สุราจะมาดีเร่เจ้าหน้าเสียงในยังงูสีเร่ตุเรฮะเสียงดาวน์ยาแล้งงูพิบีรอพยานเอกาไว้บีรอได้ใครบูดเวจันสีจาร์เร่ ที่เดินงูมันมีอะไรไม่ยากเลยด้วยเสียงมีนี่กูเสียขาดไปจะมาสิมาแต่ยังในยังเด็กคนไหนเอาลูกซีเซนเกล้าปะทวิเมเสียงยันดูเรก้าจะมาเอ็มยิ่งเชงกูเราไม่ชอบกูจูซาจาร์เรลูกเปียวสุบารีที่รอรำมูก้ามีมังจงบีเจ้ากูเล่าจะโม้ด้วยจูซาเรดูเรก้ามังจีรูเพื่อนเขาละเจ้ากูอ่ะแต่ยังเสียงยังรู้จริงเรดูเรก้าที่เกาหลีเป็นสิเรที่มาไม่ช่วย เจ้ามาอันนี้เรื่องสิ่งนี้ขมยาเจ้าเบียวบาลาพาลุมาเบียวราเล่ลูกเมียมาเร่ดีรอตะเคียนมาช่วยเลยตะเบียงโง่ชาลายบีเสียงอ่ะเอ็มแดงเขามาเรื่องเดียวสุราโก้จะมาตีเร่เสียงยังมานาโก้ที่ใครเดชสูบีโร่เสียงฮะอันนี้ตัวเรโก้ส่งเห็นตัวมาตีชาเร่ตะเกี้ยรอจะมาเอ็มมูลาฮิจวะจ้าเสียงโง่ไรนามดีเว่เสียงโง่อันนี้ตัวเรกันนี่เกิดยังไงรับวะ เชิงโอ้ฉันดูยังละก็กากวยไปเลยสูบีโร่เจ้าจุดหน้าหูเลยไม่รู้จะมาบุจะมาให้สิรินาก็แต่เชื่อมาเร่ลูกเบียวบารีที่เรามารำมูเล่
သခင်မရှင်ရဲ့စေတနာကိုရိပ်စားမိသွားပြီးတော့ဒီလိုဆိုရင်တော့ခမ ्या ကိုကျေးဇူးတင်ပါတယ်ဗျာကျုပ်ရဲ့မြင်းကြီးကိုဆေးခတ်လိုက်တဲ့အတွက်ဝမ်းသွားနေတယ်ဆိုတော့ကျုပ်ရဲ့မြင်းကြီးဘယ်တော့မှကြားမရေးကောက်ပါလဲရက်တွေအများကြီးစောင့်ရအောင်ပါလားလို့မေးမြန်းပါတယ်ဒီအခါသခင်မရှင်ကရမ်ဘိုရဲ့မျက်နှာကိုစူးစိုက်ကြည့်လိုက်ပြီးရှင်ကကျမစီမနေရတာအတော်လေးညှင်းဝင်နေပုံရတယ်ရှင်သိပ်ပြီးတော့ခရီးဆက်ချင်နေတယ်ဆိုရင်လည်းရေလန်းကနေပဲသွားပါကျမစီမကိုပိုင်လှေတစင်းရှိတယ်ဒီလေကိုရှင်ယူသွားပါမင်းကြီးကိုတော့ကျမစေးကူထားပါမယ်လို့ပြောလိုက်ရာရမ်ဘိုကတောင်ကြားလန်းကနေမြင်းနဲ့သွားလို့မဖြစ်ဘူးလားလို့မေးမြန်းပါတယ်ဒီအခါသခင်မရွှေရင်ကရှင်အတွက်အန္တရာယ်သိမ်းများလို့ပြောတာပါရှင်မရန်သူတွေသိမ်းများတယ်ဒီဒေသမှာမကောင်းသူပဲကောင်းသူကဲအလုပ်ကိုရှင်းလုပ်ခဲ့တယ်ဆိုတော့မကောင်းသူတွေကရှင်းကိုတိတ်မုန်းနေကြတယ်။ကဲရှင်းပြန်ပြီးတော့အနားယူပါတော့မနှက်ကြရင်တော့ရှင်းအတွက်လှေကိုပြမယ်လို့ပြောပါတယ်။ရမ်ဘိုကအိတ်ဆက်ဖို့အတွက်စူးစမ်းပေမဲ့လည်းအိတ်မပြောတော့ပါဘူး။ဒီနောက်တော့မနှက်စောကြီးထားပြီးတောင်ပေါ်ကနေအောက်ဘက်ဆန်းချောင်းကိုကြည့်လိုက်တဲ့အခါလှေကလေးတစ်စီးကတ်ထားတာကိုမြင်တွေ့ရပါတယ်။ခဏကြာမှာတော့သခင်မရွှေရင်ကလေပေါ်ကိုရမ်ဘိုရဲ့ပစ္စည်းများကူညီတည်ဆောင်ပေးပါတယ်လေထွက်ခါနေတဲ့အခါရမ်ဘိုကသခင်မရွှေရင်ရဲ့လှပတဲ့မျက်နှာကိုကြည့်ပြီးခမည်းရဲ့ကျေးဇူးတွေကိုကျုပ်မမေ့ပါဘူးဗျာလို့ပြောပါတယ်ဒီအခါသခင်မရွှေရင်ကရပါတယ်ရှင်ကျမတို့ကတလေတဲ့စီတခီးတဲ့သွားတွေပဲလို့ပြောရင်းနဲ့ရုပ်တရက်ကြောက်တုံးပေါ်ကချေချောသွားလေရာရမ်ဘိုကသူမရဲ့တည့်ရက်တဲ့ကိုခန္ဓာလေးကိုတိုင်းဖက်လိုက်ပါတယ်သူတို့နှစ်ယောက်စလုံးခဏမြငြိမ်သက်နေပြီးရဲ့နောက်မှသခင်မရွှေရင်လဲရှက်ကိုးရှက်ကန်အမူအရာနဲ့ရမ်ဘိုရဲ့ရင်ဝင်ထဲကနေရုံးပြီးတော့ထွက်လိုက်ပါတယ်ခြေချော်သွားတယ်ကြောက်တော့မလဲတာကံကောင်းတယ်ရှင်သွားတော့လေလို့ပြောရင်းနဲ့တောင်ပေါ်တို့မတိမတာလှည့်ကြည့်လိုက်ပါတယ်ဒီအခါတောင်ပေါ်မှာရှိတဲ့မှန်ရောင်လက်သွားတဲ့နေရာတစ်ခုကိုသတိပြုမိလိုက်ပြီးသူမရဲ့ရင်ထဲမှာကျဉ်ထန်သွားပါတယ်သူမတို့ကိုမှန်ဘလူးနဲ့ချောင်းချောင်းကြည့်ရှုနေသူများရှိလို့နေပါတယ်ရမ်ဘိုလည်းလှေကိုလှော့ခတ်သွားပြီးရဲ့နောက်သူမကိုလက်ပြနှုတ်ဆက်ပြီးထွက်ခွာလို့သွားပါတော့တယ်ရမ်ဘိုရဲ့လှေထွက်ခွာသွားတဲ့အခါမှာတော့သခင်မရွှေရင်ကမျက်စိတစုံကြည့်ပြီးသွားပြောင်းတော့ရမ်ဘိုရေဘာပဲဖြစ်ဖြစ်ဒီဒေသကလူတွေကတော့ရှင်နဲ့ကျမချစ်သူတွေဖြစ်နေပြီလို့ယူဆသွားကြပြီဒါကကျမလူတကိုယ်ရဲနေတဲ့မိမတယောက်တော့အမျက်ပဲရှင့်ရှင်နဲ့ကျမပတ်သက်နေသူ၍ကျမကိုဘသူကမှအလွယ်တကူမစော်ကားဝင်တော့ဘူးကျမအတွက်တော့ခြေချော်လဲကြတဲ့အမူအရာလေးပဲလုပ်လိုက်ရတယ်ရှင်ရဲ့ရင်ဝင်ထဲမှာရင်ခုန်စရာကောင်းလိုက်တာလို့ဂျင်းနတ်စွာပြောရင်းနဲ့တလုံးရင်ရှိတဲ့တောင်ပေါ်ကိုပြန်လဲထွက်ခွာသွားပါတယ်ဒီနောက်တော့သခင်မရွှေရင်လဲတလုံးအိမ်ကိုရောက်တဲ့အခါသူမရဲ့အုံခွန်ရောင်မြင်းကြီးကိုထုတ်ပြီးတောင်ချားလန်းအတိုင်းစီးနှင်းသွားပါတယ်ဒီနောက်တောင်ချားလန်းမှာတစ်ဆင့်မြင်းကိုတောင်ပေါ်လန်းသို့ခက်ခက်ခဲခဲစီးနင်းခဲ့ပါ रे တောင်ပေါ်ကိုရောက်တဲ့အခါမြင်းကိုခြေတန်းလုံအောင်ထားပြီးတော့အတန်ကြာအောင်စီးနင်းပြီးရနောက်တောင်ပေါ်မြင်ကွင်းကနေအောက်ကိုငုံကြည့်လိုက်တဲ့အခါကြောက်တုံးကြီးတစ်ထုံးကိုအကကွယ်ပြုထားတဲ့တနက်ကင်လူသုံးယောက်ကိုမြင်တွေ့ရပါ रे အဲ့ဒီလူတွေကရမ်ဘိုကိုရန်ညှိုးရန်စားကြီးစွာနဲ့လောက်ကျန်တက်ဖြတ်မဲ့သူများဖြစ်ပါ रे ဒါကြောင့်သခင်မရွှေရင်လဲတောင်ပေါ်မှာရှိတဲ့ကြောက်တုံးကြီးတရုံးကိုသူမယူဆောင်လာခဲ့တဲ့တန်တူရင်းကြီးနဲ့ကုတ်တဖွဲအသုံးပြုပြီးတောင်အောက်သို့တွန်းချလိုက်ပါ रे ဒီအခါကြောက်တုံးကြီးကတောင်ပေါ်မှာအရှိန်ဟုန်ပြင်းထန်စွာနဲ့တောင်အောက်သို့လိမ့်ဆင်းသွားလျာရမ်ဘိုကိုလှုပ်ချမဲ့ရန်သူများကြောက်တုံးကြီးရဲ့အောက်မှာပြပြဝစ်သွားပါ रे သခင်မရွှေရင်ကတော့အဲ့ဒီလူတွေကိုကြည့်ပြီးဟဟပပတ်ရှိမောရင်နဲ့ကဲငါရဲ့ချစ်သူကိုလှုပ်ချခြင်းနဲ့ကောင်းလေမကရောလို့ကြုံဝါလိုက်ပါတော့တယ်ရမ်ဘိုကရေလန်းခရီးတိုင်းခရီးဆက်ခဲ့ပြီးရဲ့နောက်နေတဝက်ခမ်းများရှိတဲ့အခါရွှေကျင်တဲ့အရက်ဒေသများသို့ရောက်လာပါတယ်ကန်တပူမှာရွှေကျင်နေတဲ့သူတွေကိုမြင်တွေ့လာရပါတယ်ဒါကြောင့်ရမ်ဘိုလည်းလေကိုကမ်းမာကတ်ပြီးတော့ကုန်းလန်းခရီးဆက်ဖို့အတွက်အချိန်တမီဖြစ်တာကြောင့်လေကိုကမ်းမာကတ်လိုက်ပြီးတော့ကုန်းလန်းနဲ့ခရီးဆက်ခဲ့ပါတယ်သူတို့ရဲ့ရွာကိုရောက်အောင်လို့ခက်ခဲကြမ်းတမ်းလာတဲ့ခရီးတိုင်းတွားလာခဲ့ရပါတယ်။ကျူရတာများကိုချော့ဖြတ်ပြီးတခါတရံမြစ်ကိုသွေးတန်းထားတဲ့ကျူတချောင်းနဲ့ဖြတ်တန်းခဲ့ရပါတယ်။
มีอีกอ่ะแต่ใครเอาเอี้ยมยานี่บีจีเลนล่าได้ยืนเรียมาช่วยงานเลี้ยงกู้คันนี่ได้กูร้องมาเมียด้วยยาบาร์เลยเมียยืนจีเลนล่าเนี่ยเมียตัวเรียกจวนเลยแต่พี่นี่ก็รู้ลาบาร์เลยรำบุก้าชอบดีว่ามาคุณทำบิดอ่ะไอ้สักแค่บีเอ็นเอาขยี้จังงูเนี้ยบีแต่ทำบิดเราจบแค่ยาบีมาเลย นั่นสูตรเจ้าหนี้เราโง่เจ้าพี่บีเรียกเขาตัวเองจะดูเจ้าลาบารีชวนเอ๋ตัวพี่นี่ก็ลาเรียกเขาชวนซีอยู่กูมีอะไรชวนซีอยู่มาโรวันนี้เจ้าเทมแม่แล้วเรื่องทุกเรื่องเจ้าไม่มองเจ้าเลยมีอะไรวันนี้เจ้าเทมแม่แล้วเรื่องทุกเรื่องสุดละก็ชวนเอ๋จีเกตูกลัวในใจเจ้าจังหูพี่ตาเจ้ามารำบุก้าชิลันเจ้าจีรุ่นเอ๋ชวนลูกจีเอ็นซีอยากูไม่อยากลาเกบารี ชาวมารอตู้เย่สวยมีเงินช้าสุดลูกแต่ยังไม่มีชีวิตไปไม่สวยปังเดียมีตาจังสีบารอเลยรำมูยังมีบารีก้าลงเอเร่เนี่ยมีอาสาเลยก้าก็ลงตัวเก็บพิบารีรำมูเลยชาวจีเก้เองก็ยอดเลยก้าจีเก้กูแต่สีเทียนชามีด้วยยาราเจ้าไม่มองเจ้าเลยบีชาวมาพามีพิรุเลยตัวจีเอ๋ลูกมีมีเลยยาชาวจีเก้ก้ารำมูกูโชคดีมีเลยยารอเอ้าเต็มตัวบี ฮะรัมโบ้ไม่เป็นอะไรกูกว่างานรู้เยอะจ้าโร่ทุกข์เสียเนี่ยเจ้าหนี้อาบีกว่าลูกเปียบารีดีก้ารัมโบ้เลยชาวจีเก้กูเอ้อเรื่องเนี่ยจีได้บารีดีใช่ไหมเว้ยแต่ยังสกัดแต่ยังนานเนี่ยรัมโบ้เปียยังในจังหวะที่อาบีชาวตุจ้าดารีอาโลจีเก้เองกูสู้เวียชีได้จ้าบารีดีน่าดูรัมโบ้ก้าปลุกพี่อะไรตัวจีเอ้เจ้ากูเปียจะมาโอ แต่ย้อนลงเลยมีหน้ามาเก่งจ้าบาลาลูมีมีมาเลยดีค่ะตัวจีก้ารำมูกูจีบีที่มารำมูอารู้จ่อยเอ้พูดมาเพี้ยนไหนเนี่ยเจริญนาลีมาชีรอบูดูเบลียารำมูก้าตัวรู้จ่อยเอ้นัดมีลูเต็งสาวขวาจ่าเร่นั่นมีเมย์เต็งสงตัวอีพี่จ้างูตีได้ยาบาร์เร่นั่นมีเมย์ก้าตัวอยู่ตายอยู่เต็งสงเจนอมาเพี้ยนไหนบูลูตียาราจ้าวนั่นมีเมย์กู ประตูก็ดูข้าไปตัวอะไรตัวจีรุไม่มีอะไรบาร์เลยดีก้าตัวจีก้านั่นมีเมย์กูนั่นไม่สาดเดียวก้าดูข้าไปตัวร้ากว่าอะไรนั่นไม่สาหารอชาดูมหบูลงเอเร่เนี่ยตรงอ่ะไม่ชอบคนละเอเร่ไม่อยากตั้งเงี้ยใช่ไหมนั่นมีเมย์กูเลิกจะหันตาพี่บีโร่แต่ดอดีไปหน้าตายเถอะช่วยดีกูคอยอยู่ตัวบีรุเปลี่ยวเลยยารำมูเล่เอ้ยเอาลุนาเจ้าภาษาฮ่องกงพี่ตัวบาร์เลย มิมิโรจ่อยเชิญนั่นมิเมโกแต่พี่ตัวเร่สุรากาตัวยังตั้งเงี้ยจีสมองไม่พี่บารีมาสู้บดีมียาเสมียบิงอาพี่นาบีเอ็นเอาสมองหูชัวร์ดูเลยขอเกบารีสมองเนี่ยดูจังจ้าเช้ามาเชิดดูกูขะเกบารีตัวเร่กูเวมิโรอเมริกาเลยขะจ้าบารีชัวร์ให้ดูเลยท้องสัมยาหูเลยพอหูดูดาพี่พี่อยากเกบารีมิมิโรจะย้อนลูช่วยเจเน่ตะกูแต่จวนจินจาบู อเมริกามาเลยจวนจินจาเรปุ่นกูเปียบยาเกบารีสมองอ่ะสัญญาเนี่ยมาชีเรช่วยงานกูแพมบิโรเอ็นดีเจนังงันตัวเต็มโบยังใช่สีว่าเพลย์แมลูเปียบสุเกบุบารีดีใจน้องอ่ะสมองฮะมาสู้บดีมีอาเสียมีงาเปียนาบีเสด็จกาเลทุบเบคัยอาบิโรอารมณ์กายมีชีพในบารีรำบุกาเลสมองอูตั้งเอจียินชาติยาวลุ่มยูทบอทาบิโรช่วยจัดยีเจ้า นั่นมีเมย์เจ้าเปียบยาเกมีบารีนั่นมีเมย์ด้วยตัวจ้าลุงอ่ะสู้บิดอปีอะไรติดดอดีพนาได้เจ้าโง่เลยปู่ดูดาพี่เปียบยาเกบารีนั่นมีเมย์ก็ช่วยให้มาชีเรตังโง่มามาติดดอดีใส่เข็มยาเอเลมานิทายบีนั่นมีเมย์เตชิมาเจเน่บิลูทาร์เรติดดอดีบงเดรนโอจิตลงชีบารีอะไรโอเรมารอนั่นมีเมย์ด้วยช่วยดูจ้าดามยาสุเรนทาร์เรช่วยดูช่วยดามยาชีบารี ชาวตุจาราก็ช่วยเจมบิโร่ช่วยยาเรก็นั่นมีเมย์ด้วยยิสุบีช่วยดูช่วยทำยาหูลูเรนลีสีบารีนั่นมีเมย์ก็เลยติดต่อที่เป็นอะไรด้วยมาชีเรช่วยซาริโกเพื่อตัวข้ามาต้องใช้เจมสีเบ้แต่พี่ๆมีอะไรบารี สมองอ่ะชาวอเลเปียเอาชีดาราเจ้าชาวตุจีเอ็มมาเด็กคู่จีเกบารีสมองอ่ะรำมูกูด้วยเจเนสูบิโรอเลเปียเอาชีเกเรลูสูบารีที่นั่นดอชาวมาอ่านด้านในไทม์บี
อเมริกาเช่นยี่กูเจโน่ก็ปิดลงในบาร์เลยแล้วส่วนคนอื่นต่างเรียนยัดยามาโร่ต้องมาชี้แจงนั่นไม่แม้แทงกูตัวบีอาจจะมาปิดเจมบีเอาน่าแต่เพียงแค่เรื่องลูซูบาร์เลยที่นั่นมาโร่นั่นไม่แม้แต่ตัวที่ยันน่าได้กูคอยอยู่ตัวบาร์เลยรำมูเล่ชาวตุจีทางงานนี้จะเอาส่งกูจัดยาร์เลยเข้ามาถอดตาจีดาวเข้าไหลบีโร่ลูกยามาสมองเหม็นเปย์ยากูยังในบาร์เลย ไม่อยากเอาเสียหุ่นบีนั่นไม่แม้ด้วยกระเลซ่าเชื่อมาไม่รู้ชาวตุจาร์ดามยาชิมากระดิบอยู่ในบาร์เลยที่นั่นมาโรชาวตุจาร์ดามยาไปกูเลบีชาวตุจาร์ดามยาขมยาลูกยามาที่กูชาวคอลามีเดด้วยชาวเอเยเรน่านั่นไม่แม้ส่งช่องเงียร์เลยที่ด้วยจะนั่นมาเบียสีบาร์เลยลูกยามาเกเลซ่าเชื่อมีเงียชาวเปียนาบีโรชาวตุจาร์ดารีเป็นแม่เปียกูจะนั่นมาขมมาไหมนั่นไม่แม้ แต่ดอกที่พันธุ์ไทยทะเลเจ้าหน่วยช่วยในตัวเนี่ยชาวพุยลางเอเดช่วยในงานพิธีกูอาสาทบีโร่เทบีเก็บมาเมลูสุกาแต่ยุติที่จีแชนงานนี้สุรังเวพิยาสีเกเรช่วยในงานรีกูนั่นไม่แม้ยันนันทายพิเดจีเนบิลูทาร์เรแต่ดอกที่จีเรกูอาลงนิบาเทลัยบารีที่นั่นมาโร่ชาวจีเกเนยอดาริกูนอสบีลูยงมาหูชาวพุยโบด้วยชาวกาทุกเกบารี ชาวตุจาร์ดาริการ์โรแรมโบเยเจนซีเอาเมียนเซโบด้วยสมองเขามีอาการบีจาร์บารีแรมโบเล่สมองของชาวพิวด้วยเอาบีเอายาหูทั้งลูลากีบารีสมองเนี่ยเป็นตัวบีโร่เนี่ยเล็กสาวเล่อดีจามดียาบ้าหูสมองอ่ะมันสูบบุหรี่มียาสูบไว้กันนี่เป็นอาบีเอาลูกไก่เมียเมียยามชีจ้าเจ้าตุยเอจวางหูข้อสองลากีเจมพิบารีรู้รอช่วยเจนนับเจด นั่นไม่แม้ผู้เจ็บบีเยี่ยสเสตตั้งเพียรตัวเกบารีนั่นไม่แม้ช่วยกูเลยคอยอยู่ตัวเกบารีสมองเดียวนั่นไม่แม้แทงอาญาสิเดช่วยดูช่วยซารีกูทุกคนยังชาบีโร่จอยว่าฉันต่างในไหนมาเลยแต่จำไหมสมองกูฉันงงมิวมาชาพิบูด้วยส่งเพียรไรบารีฉันงงมิวจีสุรากาโร่ไม่ใช่ตุรีด้วยเบียวเสียเวมหูบาลาแรมโบกาฉันงงมิวกูเสียท่าแรงการแรงเนี่ย ขยี้สักแค่บาร์เลยยังคงอยู่เด็กค่ะสมองก็ชาพุยผู้วัยรุ่นไม่มีเหตุสาเหตุในยุคเรามาพี่เลี้ยงพี่เช่นนั้นจะไม่ใช่บ้าวแต่จำไหมยังคงอยู่มาเล่ากันชาพุยเลียแกน่าไปกูอยากสิลาบีพยายามพูดการดีเช่นมาเช็ดแดนนี่มีบาร์เลยพยายามพูดกับเขาสองลูกจีก้าแรมโบก็มีด้วยตัวบีบาร์เลยพยายามพูดอะไรเช่นโลลาลูไม่มีอะไรยาแรมโบก็เขาขายยังบี พยาผู้ป่วยในนี้ตาใส่ตาอยู่หรอมาไม่เปลี่ยนเลยบ้าอุลัยแต่เจ้าแม่อารมณ์ยาชามาลาลูลาจีนีราบ้าลูเปลี่ยนเลยยาพยาผู้ป่วยข้างสองลูกจีก้าแรมโบยยกเลิกข่าวจีบีแต่ข้างหน้ามีเส้นสายในบาร์เลยที่นั่นมาโรงานรู้ยังพยาผู้ป่วยเรามาสบายยาอังบูสระรอชีเดแต่เป็นแม่อังบูก็ไม่รอมาเสียมชายาบูพยาผู้ป่วยเนี่ยไล่เดียไม่ไล่เดียเพียงนี้เดแต่เจ้าอังบูก็เลิกทบี ไม่รู้ขั้นจะเนี่ยไม่รู้มาลาลูเปลี่ยนเลยยาแรมโบก้าจะนอนรู้ยาบูด้วยตุลบ่าวเท่าอย่างไม่สวยเนาะในภาษาเราอุลัยลูเปลี่ยนไปดีก้าพยาผู้พยาลูจิก้าเอ้ไม่ใช่สิ่งที่กูรอใจตัวอีกว่าอังบูกูรอทุกสิ่งมันรู้บาบูกว่าตุกูไรพยาผู้ก้าสิ่งมันอะไรบ้างไม่งั้นสบายยาลูกกูต้องไหนบ้างล่ะการเนี่ยเป็นตัวบีโร่เช่นนี้จ้าวเวียนลาลูไม่มีอะไร ดีก้าแรมโบก้าเขาเนี่ยเปียอะไรบีโอเคฉันเอาก้าก้าของมังดาบาร์เรลูเปียเลยยาพยาผู้ป่วยลูจีเล่แต่พอจะตัวบาร์เรฮะถ้าส่วนนี้เราปุ๊กเอาหน้าบ่อุลัยยังไม่ก้าอุดกงเนี่ยอุลัยรู้ยังพยาผู้ป่วยกูเอาหน้ากงพยาผู้ป่วยลูกคอยดีลูกกูอุลัยเล่าหนี้ละก้าสีบอยต้องทำหูในแบบสอนลูกกูเล่าหนี้ลูกขันซายาเร่แต่เจ้า อุลีรู้อารมณ์ของพยาผู้ป่วยสิ่งนั้นเลยยันชดตาบิดอ้อมยันในดาวเองมองยังงูอุลีทุ่มมาจารุระก้าพยาผู้ป่วยมาไล่ปลาลาเรเอเดริโกกูยังมีบาสวยมิวเรลุมิวตบพอดฮะบ้ากูยังมีบาสวยมิวเรโกพยาผู้ไล่ปูนเรลุตบพอดฮะบ้าตุลูปาโลโลอาจจะไหนส่งตีขันเลยเดียวบ้าถ้าส่วนนอขยี้แล้วมาขยี้เดริยมยัดดาวเปียบีมองยังเล็กเสียชันตาเมอุลีกูไรพยาผู้กันในไล่ปลาลีสิเด เอเดริโกเอวมันเจ็บออกมาสู้รูปาลูเปียบารีที่เราแรมโบเล่พยาผู้ป่วยข้างสองดูจีเอซีตะกูแต่พอจะลงหน้าเจ้าพยาผู้การในไล่ปากเกบารี
พยาบุกาจิกาขยี้แต่เมียแทงงานนี้ไทยเดนเนอร์ข้าจิ้งเวกูจูบีเมียมาบีเอ็นเน่มาชีเร่เสรีปะทูเรโก้ไล่แหลมปูสังเปนีบารีแหลมขยี้มาเลขยี้เดริโก้อาจารย์นายสงเซนนโลเอเชนเซโบด้วยกูนี่ไปบารีรัมโบเล่อุรุกงมาจ้าทารีได้พยาบุขยี้เดริโก้มีบาสุดมิวลุบมิวบอทารียาขยี้แต่เมียเอ็นนี่ชิเกมุโก้แข่งยาบารี รัมโบเล่พยายามบูการ์จีเน่ไล่บานีราเจ้าเมียมาบีเอ็นนั่นดูอาข้าไม่ตัวละคนยานีบารีที่รู้มิวเมียมาบีเอ็นนั่นตัวละเรื่องใครมาลูกยงมาสมองยันทะเลงโอเล่ส่งใจยาบารีทวิเม่ลูกยงมาสมองเดียวเพย์ยักกูยักชินีเร่สุราอุโรเจียยาวนามมียานีบ่าวรัมโบเล่พยายามบูพูดในไล่บานีสิรินาเขาเนี่ยพิจูบีราเจ้าอุรุกงะลุ่มเอ็ดบ่จ้าลุนีบารี มาจากเงินใช้ด้วยมาเวรัมโบกะอุรุกงเออากูยาเร่และยงตุสูพิลาเกวารีที่นั่นดอรัมโบเล่ยามาบีเอ็นเอาพยาบุทอยเอลงทุชาลาเร่ด้วยจงดูกูจงด้วยยาวารีตอนนี้มารัมโบกะพยาบุพันในไลบายเป็นแม่ลุนาเจ้าก้าเอ็นเอามาเอ็งไงบิดอไลบาลายากันนี้เอ็บอยู่ตัวบารีเอ็มมาเทมารัมโบรูไลบาลาเร่พยาบุกาจิกะ อย่าไปไปช่วยเจ้าตัวบิดอเจ้าจีเอโกทัวร์จ้าลุ่มเด็ดเพื่อลุ่มในบารีขี้เดรีอาโลอธิษฐานอ๋อให้ในเดชมาเจ้าจีเอโอกะนั่นมีเมย์ป๊อปเอาลาบีก้าวเจ้าเทมันจ้าลุ่มตัวมาเอ็นเลเน่สีดาทาบารีภาษากาจิกาเล่เอ้าพ่อเก่าเราเมย์นั่นมีเมย์ตาสีมุจ้าเจ้าเทโกมันจ้าเวเน่เช็ดดันลุ่มตัวบารีรัมโบกะเอ็มมากาเลนูลาเร่ค่ะทุสานเอ็มมากู อันเจเจพันพันเปลี่ยนเลยเส้นทางในบารีที่ลมยูตุยโดยเนี่ยอันนี้ต้องมีรูปมีมาก้าเห็นยาแบบเป็นเป้าบิดอผ้าจิ้งหัวตรียาบารีก้าเป็นหัวผ้าบีเอ็นเอาวัชชอมาชีเดลุงเอริกาก้าเป็นหัวยันดับบีแต่เสียงเมียนามยาจังโง่ยังคงในจิ้งหัวเลยตรียามีบารีที่ลมยูตรียาบีเอ็นเอารัมโบกะอัธยาตุลันพิบีไดร์บาโก้ก้ามียนซงจะใครในบารี รัมโบยังพิมพ์มุจ้าก้าวเฉยไปเลยบีน้ำเลยไหนเนี่ยฮะเนี่ยฮะรัมโบเมมเบอร์ลูพี่นี่ด่าเลยลูไม่มีมาเลยรัมโบเลยก้าวว่าคงจะบีก้าจีเอเสียไปงูตัวจีบีโร่มีลมพิวตัวบารีก้าเสียไปเนี่ยว่าอุริโก้ตีชาร์จว่าพี่นี่ตัดสินใจมาพิวราเจ้าว่าอุตงลงจบีโร่แต่ลงในตาเจ้าสีบารีแต่ลงในเจ้าสีนี่เนี่ยว่าอุริกาเลยพิวจ้าลูมันจะพี่นี่บารี ตัวเต็มเลยแล้วอ่ะจังจะแลมเพียบีแล้วยังไม่เวียมาเจ้าจีมีอาชีพอะไรภาษากาจิกาจังจะแลงหัวใจเจ้าเทโกจริงดีทุจริตตอนไหนมาเลยทรายบาลเลยก้าเสียไปงูจีบีเอ็นเอาไทยแลนด์นู่นลูกก้าวรังเปียมาเมาในมาอูแต่เจ้ารัมโบกะทรายบาซาก้าวเปียมาบีอาบาลีที่นั่นมาโรรัมโบเลยก้าเมาเย็นเนี่ยนั่นมีแม่เนี่ยพัฒนาเอ็มมาดูกูเส้นทางนี้มีบาลี แต่เขามาช่วยเนี่ยเนี่ยมาย้ายเส้นงานเลยเอ็มมาเทโกนั่นมีเมย์ยาวลาบิโร่แต่ลงเอ็มมีดาวเมย์จังโง่ตรีเปียเกวารีคุณลุงมิวพยายามบูการ์จีเชื่อเพียงเปียบิโร่เจ้าเทโกจำเมย์เชื่อกูเลยได้ใจสะใจนั่นมีเมย์ก็เอ็มมาเปียบิโร่มาเลยนั่นมีเมย์ก็เอ็มมาเทโกมันจะขนาดไหนเอาบีอันนี้เนี่ยพัฒนาบิโร่ตรีเปียนี่ละทำมาโม่ได้ใส่มุมยามเพียงนี่ละสุราโก้ด้วยดอนีบารี รัมโบก็ได้ใส่ใจอาจจะอันนี้เนี่ยจงด้วยขานี้นั่นมีเมื่อเอ็มมี่มาเชงโง่อันนู้นแม่เอ็งอันนี้บารีนั่นมีแม่เนี่ยพัฒนาดูโรทุ่งชาวมุ่งส่งเดียร์ชี้อะไรเมื่อลู่ที่พี่ไปยงจีลาบียงจีเล่าเดียร์เจ้าชะมียาเล่พี่บอกเกี่ยวบารีแต่คารุงะพยายามบูการ์จิอาเมื่อเดือนมิถุนายนสมาชิกเดพงจีเจ้าเอ็มมาย้ายจันทาราบารีรัมโบก็อันนี้จะมาแต่มียามียาต้องเจเน่ลู่สุราเจ้าพงจีเจ้ามา ยามาเอเชมาอูอะไรเขาก็พยายามบูเพื่อเขาสาวอุรุกงเอ็มบาชิเกว่าอูอุรุกงเอ็มกูซาตัวเอ็ดตัวมาวัยยูมามาสุเรตุดาบาชิบารีวัยยูมามางาสุเจชัยเบียโกมันช่วยเดาวุสเซนทารีวัยยูเดียวเปียบารีอาเชงอะไรมาละมาอูกุญยบิโรพูดเฮลาร์เรจตัวอะไรกูจ้าวบีก้าวมาไล่บาลาร์เรมิงลิมยามียองลูปีอาตาลีชิบารีไม่มาเปลี่ยนเลยมีอะไร วัยยูมีเอาเทนจิตุมาหูดาเจ้ามามางูลองเปลี่ยนจาวารี วัยยูมามางา
kau malai balare, yang sasa mengledu ku, bukan lu raja, payah buka ku, si macayare pungji jauhin rema, eksas si bare. Rambu garo, ari bawen jema, demi amya itu nenek ku, macakana caya lu, nyama ibu taware. Tapi mele, wayu mamanga, siu kopi, di mana rambu, di kau ma, coba uliye kuzle ba, kamya biasa malu bulu. Yen di belia, ramu ga kau kaya bi. Di mana mau, payahu pergiye, kusai jamai ga, ngaruye tawem ego, turugu ngaruye miba sumiu re lubet borhaya me. Padahalu mia, temiaru yau lai, padahalu luca mle lub belia, wayu mama ga, lemangu kunyam bi. Temiaru lai no, cune tu to ma bob ya, mamau paman dale, semiangji ngazi. Aman cire lulu soga, terzoto esta pare. Ramule, ini nyadua, caya miare somaro, terkure thani yagani, megane pido pare. Di cima, ini tehku, nami mega jawabi. Tamiari lani bi, peliku takoba, mayuye lebido, kukamu mencuza wane, payahu ederi, tikai kongle me lulu pare. Ramule, ini maga lenu lareka, ini tehka. Nami metri bedulumyo, temyari ga, aman gemya yoshi ni dala, temamho, mimi ga sesuai lembiro ibu taraja, tuhan ne ema gumya, mimi cina alu tu ni bari. Belumyo si sayam le suraku tu ye ne, kau cang ne biye nama, pi cina pi, beli miao tua kau melu sompi bi, anizong beli tanahu, mien le ne tua yoke bari. Beli tanahu jauh deka, mimi do payabu payu, temyatai melu teringa raja, seninya. Layau sahaja bebo dua biasa bari. Beli mian le, ramu gu guni bebo dua, beli cugu tebe le bari. Ramu ga, beli mian kopi, pungji jauhin tuan tu jauh deka, payabu payu, demi ada ni jauh mian tu ya bari. Taja, ramu kualade beli dua ga, dahune dahal dah bari, demi hari gu, laya pensi nengai bari. Suri gu payabu, demi ada kaya le teringa le, teringa mian marau ma. Pobjajin kaya bari. Rambo le, hari cengah sabiro, nami mana patade emarigo, alome yang cige bari. Nami maye cangu, emam ni mana karai, tujuare pisen kugo, apian loka mam yang duya bari. Nami mana patabiro, mimiga sesuai lalu, emam yang mabi, tengah temam yang ni dalalu le, takari yang maro tuemi bari. Takarung ale, payahu panai lay baru, emarigo. Nami mereka yoshi labi, lidan di dunia. Ajeji dia cangkau bolara, payahu pema, terangzari gu, lanjau matine, terukah yau le melu piawari. Ramule, nami mereka, pasa hantane jisu niro, tu maga, amau nego wenyau piaw gu tawari. Ramu kurangle, ini agani, lanolu lawari. Ramuga, terangzari gu, kabo lanjau matine muda, wayu mama ngu tri piawari. Tapi me, wayu mama ngah ramu ya sekarang malai nabe, terangsa lemia aku, kanau bayangani, kudu biru lagi pasi bari. Adi terangsa lemia aga, lalu tena kuzine, cincau bi, payahu payu, demi ada lu tua bari. Adi cincunga ramu ha, anizong mud mudu tua yau bi, kabi si mia, tua we ni cincu bari. Demi ada kaya bi enau, wayu mama ngah ramu ru, aji je sekarang mia jabari. Ramu gale, doa terjine. Mengu, terangzari kajau mati mana elu, ngadi cah maraya ne, baru kawat nala elu, mimya liya. Wayu mama ngah, ladiu sobi. Lurai ngah demya pilai melu, ngamiyu. Terangzari miyaku, nebu jide ma paya pujine solu, lanjung temi dah gua. Ngau niar kasi amlu bane, di kawat ma, mene ngane, padua thakale suragu, teriya sama elu piawari. Tiga ramu ga tak kau lagi. Tua zaman gua, atau dua orang dia pion ini. Aku ya tiga tahun ga, kiri dua hari, kau seni nampak zaman canda si wuga. Aku lo, aku ya suri gua payah buka wama, demi ada kaya le suraga, jalur ma kau dia la. Taka, mien nyampir muzak melu cengwa lagi bari. Tiga, bela aku biro, mimi ku mimi, tenderlong pion ini, wayu mama ha, ramu gua. Tak kaya ibunya si mama tuan ni, tujuh ibu seni khobarai. Ramu ga, payah buat ni lagi baniro, cangla terhuat rumyo,
နေထိုင်သူဖြစ်လို့မိမိရဲ့တိုက်ခိုက်ရေးပညာအစွမ်းနဲ့ဆိုရင်ဝေယူမမောင်လိုလူမျိုးကို၁၀ရောက်လောက်တော့မှကြောက်စရာမလိုပါဘူး။ဒါကြောင့်ဝေယူမမောင်ရဲ့စိန်ခေါ်မှုကိုလက်မခံဘဲခေါင်းခါရမ်းလိုက်ပြီးတော့ဒီမမမောင်မင်းကနှုတ်ပါသေးတယ်။ငါရဲ့ပြိုင်ဖက်မဟုတ်ဘူးလို့ညှဉ်းဆန်လိုက်လေရာဝေယူမမောင်ကရမ်မိုကိုတတိမရှိတဲ့သူလို့ယူဆပြီးအပြောမကြည့်စမ်းပါနဲ့ကျုပ်ရဲ့လက်သီးကိုမြည်ကြည့်အောင်လို့ဆိုကရမ်မိုကိုလက်သီးနဲ့အာခုံထိုးလိုက်ပါတယ်ရမ်မိုလည်းတပ်ပြင်းကိုချပြီးတော့မောင်မောင်ရဲ့လက်သီးကိုညာဘက်လက်နဲ့ဖမ်းဆုပ်ထားပြီးမှချုပ်ထားတဲ့ညာဘက်ကနေလက်ညှိုးလေးတစ်ချောင်းကိုထောင်းပြကဒီမှာမမောင်မင်းလိုဝေယူတယောက်ကိုငါအနေနဲ့လက်သီးနဲ့ထိုးချိတ်စရာတော့မလိုဘူးဟော်ရီကလက်ညှိုးကလေးကိုကြည့်လက်ညှိုးလေးနဲ့မင်းရဲ့ညာဘက်လက်တန်းကအကျော်လေးတစ်ချောင်းကိုထောက်ပြမယ်လို့ဆိုပြီးသူ့ရဲ့လက်ညှိုးနဲ့မောင်မောင်ရဲ့လက်တန်းကိုထောက်လိုက်လေရာမောင်မောင်တယောက်ဓာတ်လိုက်သလိုတုန်ခါပြီးအမလီလိုအော်ဟင်းနဲ့အနောက်ကိုပက်လက်လန်လဲသွားပါတယ်ရမ်မိုလည်းဝေယူမောင်မောင်ကိုတိုက်ခိုက်စရာမလိုတော့ပဲကြောက်ခိုင်းပြီးတော့ထွက်လာခဲ့ပါတယ်မောင်မောင်တယောက်အဲ့ဒီအချိန်ကစပြီးရမ်မိုကိုစိန်ခေါ်ဖို့အတွက်မဝင်ရဲတော့ပဲအလုံးမဲ့ထိတ်လန့်တုန်လှုပ်သွားပါတော့တယ်ဒီလိုနဲ့နောက်ပိုင်းမှာတော့ရွှေတကွန်ဖရာဘွက်မှာလောက်ကင်နေရင်ဖရာဘူးအဖွဲ့ကိုဥတကွန်ကြီးကခေါင်းဆောင်ချက်မရှိတော့ဘဲဝေယူမမောင်သာဥဆောင်တာကြောင့်ဖရာဘူးအဖွဲ့ရဲ့နာမည်တည်းနှင်းမိန်လိုလာပါတယ်ရမ်မိုကလည်းဖရာဘူးအဖွဲ့မှာလိုက်ပါရခြင်းကိုပျော်ရွှင်ခြင်းမရှိတော့ပါဘူးတနေ့မှာတော့ရမ်မိုတယောက်ထူးခြားလာတဲ့အိမ်မက်တစ်ခုကိုမြင်မှတ်ပြန်ပါတယ်အိမ်မက်ကကြောက်မက်စရာကောင်းလွန်တာကြောင့်အလုံးမဲ့ထိတ်လန့်တုန်လှုပ်နေပါတယ်ရမ်မိုတို့ရဲ့ရွှေတကွန်ဖျားဘူးကားကြီးကအတူတရာနဲ့တဲ့ကြောက်ကြီးတွေကိုထိုးကြသွားတယ်လို့မြင်မှတ်တာပါရမ်မိုလည်းအိမ်မက်ကလန်လို့လာတဲ့အခါတကူလုံးဇောချွေမြပြန်နေပါတယ်သူ့ရဲ့အိမ်မက်တွေကအလုံးမဲ့ထူးခြားပြီးမှန်ကန်တက်လွန်းလာကြောင်းဖျားဘူးအဖွဲ့အတွက်အလုံးမဲ့စိုးရိမ်နေမိပါတယ်ဒါကြောင့်ဒရိုက်ဘာဦးတူပေါ်ထံကိုမကြာခဏသွားရောက်ပြီးကားကိုဂယူးဆိုင်မောင်းဖို့အတွက်သတိပေးပါတယ်ဒရိုက်ဘာဦးတူပေါ်ကတော့မိမိကိုမိမိအထင်ကြီးတဲ့သူဖြစ်တာကြောင့်ဒီမှာရမ်မိုလူပေါ်ရဲ့ကောင်းမောင်းတဲ့တမတခါမှမတော်တဆမှုလေးတောင်မှမဖြစ်ဘူးမပူဆမ်းပါနဲ့ကောင်းမောင်းလာတဲ့တန်းအနှစ်30ကျော်နေပြီလို့ကြွားဝါပါတယ်ရမ်မိုကတော့သူ့ရဲ့အိမ်မက်ကိုသာမျက်လုံးထဲမှာမြင်ရောင်ပြီးစိုးရိမ်နေပါတယ်ဒီအိမ်မက်ရဲ့ထူးခြားမှုကတော့အိမ်မက်ထဲမှာနမိမယ်ကိုမတွေ့ရခြင်းပါအရင်တုန်းကအိမ်မက်တွေမှာတော့နမိမယ်ဟာနေရာတစ်ခုမှာပါဝင်လေးရှိပါတယ်ဒီအိမ်မက်ကြောင့်ပဲရမ်မိုကဖျားဘူးခရီးစဉ်နဲ့လိုက်ပါလို့ချင်းမရှိတော့ပါဘူးဒါကြောင့်ဥတကွန်ထံကိုသွားရောက်ပြီးအလုတ်ကထွက်လို့ကြောင်းပြောပါတယ်ဒီအခါဥတကွန်ကအလုတ်ကတော့မထွက်လိုက်ပါနဲ့ကွာဖျားဘူးကားပေါ်မှာမပြောဘူးဆိုရင်ဖျားစာကိုရောင်းတဲ့အလုတ်လုပ်ပါဒီအလုတ်ကကုတိုလဲရတယ်မင်းလိုမျိုးမြမပြေအနှံ့ကိုရှောက်သွားခြင်းနဲ့သူနဲ့လဲကန့်ညီတယ်လို့ပြောပြီးမြမာပြည်အနှံ့ဖျားစာကိုလှည့်လေရောင်းချတဲ့အလုပ်ကိုလုပ်ကင်စေပါတယ်ဒီအလုပ်ကကုတုလဲရဝမ်းလဲဝဖြစ်တာကြောင့်ရမ်မိုကကျဉ်းနှက်စွာလုပ်ကင်ပါတယ်ဆရာတော်ကြီးများရဲ့ဩဝါဒများ950ဇန်နိပတ်တော်များပရိတ်တော်များအစရှိတဲ့စာအုပ်တွေကိုဥရကုံပိုင်စတိုင်နဲ့စစ်သုံးထော့ချက်ကားကြီးနဲ့တင်ပြီးလက်လံရောင်းချရပါတယ်ချက်ကားကြီးရဲ့ဘေးနှဖက်မှာတော့ရွှေတကွန်ဖျားစာကိုရောင်းဝယ်ရေးလို့ရေးသားထားပါတယ်ရမ်မိုကလူစီကားတဲ့ဈေးနဲ့ဖျားမြတ်မှာဖျားစာအုပ်တွေကိုအော်လန်တစ်ခုနဲ့ကြော်ညာပြီးတော့ရောင်းချနေပါတယ်ဒီလိုမျိုးဖျားစာအုပ်ရောင်းချတဲ့အလုပ်ကိုလက်ခံပြီးတစ်လအကြာမှာပဲကြောက်မက်ဖွယ်ကောင်းတာတဲ့သတင်းစိုးတစ်ခုကိုကြားသိရပါတယ်အဲဒါကတော့ရွှေတကွန်ဖျားဘူးကားကြီးချောက်ထဲကိုထိုးချသွားတဲ့သတင်းပဲဖြစ်ပါတယ်ကားပေါ်မှာလိုက်ပါလာတဲ့ဖျားဘူးခရီးသည်များလည်းအများပြားသိဆုံးပြီးဒရိုက်ဘာဦးလူပေါ်နဲ့ဝေယူမမောင်လိုလေတည်ဆုံးသူစီရင်မှာပါရှိခဲ့ပါတယ်ရမ်မိုတယောက်သူ့ရဲ့အိမ်မများအံဩလောက်အောင်မှန်ကန်နေခြင်းအတွက်မယုံကြည်နိုင်လောက်အောင်လို့ဖြစ်နေပါတယ်ဒီလိုနဲ့တနေ့မှာတော့ရမ်မိုကရွှေတကွန်ဖျားဆောင်နဲ့မှာဖျားစာအုပ်များရောင်းရင်းနဲ့ခြေကားတစ်စင်းကိုမောင်းနှင်သွားတဲ့စောမောင်ကိုမမျှော်လင့်မဲတွေ့လိုက်ရပါတယ်ရမ်မိုကစောမောင်မောင်းနှင်သွားတဲ့ခြေကားနှစ်ဖက်ကိုမှတ်လိုက်ပြီးစောမောင်လူယုံမှာငါတို့ရွာကယန္တနာတွေကိုခိုးပြီးနတ်မိမယ်ကိုရက်ဆက်ရုပ်မာသွားတဲ့ကောင်မင်းငါရဲ့လက်ထဲကနေပြေးမလွတ်တော့ဘူးလို့ကြုံရလိုက်ပါတယ်ရမ်မိုလည်းအဲ့ဒီနေ့မှာပဲ
อุดกองทางอุตสาหกรรมเปลี่ยนสูตรเลยอาอุดกองเลยเสมาเก่าจริงจีจวนเลยรัมโบโกอาลูกาทั่วโลกจะเปลี่ยนสูตรเลยอาอุดกองเลยเสมาเก่าจริงจีจวนเลยรัมโบโกอาลูกาทั่วคนเปลี่ยนไปบ้างเลยรัมโบการ์ดอยากช่วยมูริโกจูโร่หน้ามาพิจารณาไม่มีเยจิซูเชนอุดกองโกอาหมูมาเป็นเซลล์เลยยูเอจ้าเจ้าอาลูกทั่วเชนพิจารณาเลยที่นั่นด้วยตุ้มมาทาร์เรกานาเปโกสูงสันจีเรียกาแกนอลีเปมาชีเรียไปลูกมามาเข็นจีสูดูเยจิกาพิจารณาดิสิยาบาร์เร ถ้าเจ้าเมย์รำมัวก็แต่สิ่งที่ผมหายไปมองเห็นไงวะเร่มาเข็นจีเอ็นี่ทั้งตัวอะไรปงูมันที่มันตาแก้ขัดจีเลียมาเข็นจีก็ยิ่งเส้นเขวี้ยจะมาในไทยเนี่ยลูกยูมาสมองทั้งงูตัวละจังดีอะวะเร่รำมัวเลยสมองยังเนี่ยงูที่สิบปีเลยค่ะตัวใหญ่ก็เลยจะจิตได้ใครเมย์นี่เลยงูเส้นซาสินเชียบยามาเร่สมองอ่ะเส้นนี้เนี่ยยังไงมามาเข็นจีเนี่ยยังจะทราบอยู่ เปลี่ยวบาลีสิจังดีอะไรแต่เจ้าเมย์สมองงูมาเข็นจีเนียจะสามเมย์ยามาก็เลยจะเชื่อว่าจะสีทาบาร์เร่แต่เมย์ดีอะไรมาเบ้ตุ้งงานยันทาร์เร่แต่สิ่งก็ไม่ใช่แล้วเจ้าสมองงูน่าอย่างแค่ไรปวดด้วยแค่ตัวบาร์เร่รำมัวก็สมองงูแต่หูลุ่มยูโรย์ยูยาทนายได้ก็เลยจะเชื่อใจใครปวดด้วยส่งเพียงไรบาร์เร่แต่หูทนายยา สมองหัวและสาจิตได้แค่เช่นมันอยู่กันติดต่อติดเชื้อหัวซาตายาบ้าเม่ปีนเอาสมองติดส่งตัวเองนั่นมีเมย์กูจ้าติดต่อติดเชื้อหัวสมองเองกูแค่นับบทเดียวไม่รู้แต่มันลงบัวมาก็ยังมองยาวลุสุดท้ายมันยังมาพิบาร์เร่รำมูเล่เส้นนี้ยากกว่าไม่เอาเข็มมีเมย์เสียมีอารมณ์เราเช้าในจังหัวแต่รีบอยู่ไม่บาร์เร่ มาสอบบทเรียนมีอาเสียไม่เป็นมารุงอาฉันดูฟังดูเองดีกว่ามีอาสอบตัดเพียงแค่ผู้บาร์เร่แต่เป็นเมล์ที่นี่เนี่ยสมองหัวตัดเพียงเช่นมันอยู่กันอารมณ์ไม่ใช่เรื่องช่างในบาร์เร่รำมัวก็อุดกองทางงานในทวารบีเอ็นเอาผู้สิงห์แล้วมาชี้เด็ดได้เพียงจิตลงมาอย่าไปเอ็กซ์เลย์ชีบาร์เร่สมองหัวเลยและสาเหตุเช่นมันอยู่กันง่ายแค่อารมณ์มาทุสันลาเร่เอ็มมารุโกมีแม่เบียมาร์เร่เอ็มมาเทม่า นั่นมีเมย์ก็ยาวสีดำบีเช่นจะมาด้วยและสาเหตุเช่นมันรู้บ้านเองแต่เกี่ยวจะมาเยาว์ว่าอสงตะเชิงตันลูอสงตะตัวยาลาบะจะมาอสงตะปูด้วยจะมาเอเชียนดูกาเลมันจะไหนหนอบ่าวกับบ่าวมาชีเร่ประตูมาสู้แต่เดือดดูเลมชีตีเร่ดูเลมชีบ่าวจะมาด้วยดอกก็เลยจะมาชีบ้านเองเช่นด้วยอันนี้ชีเร่ลูกเปลี่ยวเลยยารำมัวก็นั่นมีเมย์สกาวน้ำเท่าเมย์ลูกยุ่งมาสมองมา เบียสีเดสมองงูชาวคอลามีเดด้วยเจ้ามาเลเบียสีเดนั่นมีเมย์เจ้ามาด่าวานเองชาวตุจาร์ดารีโกเลกรีบเบกเก็บบีบาวีลูเปียเลเบียสุไลบาร์เองที่นั่นด้วยนั่นมีเมย์เลอะคงไม่มีอาการนี้เปียเลเบียกอยตัวบีรัมโบเลเอียอาการนี้เล่นโนลาบาร์เองที่จะไปด้วยมารอเอรีเอ็มมาโกมันจะขนาดมีมาบาร์เองปลุกเว็บจะบาร์เซรัมโบก้า นั่นไม่ใช่เอ็มโก้และมาแข่งโม่ด้วยส่งเพียงไรบาร์เร่ที่รู้เนี่ยสนิทนี่ยากอยู่ยาวเด็กก้าแกนอนจีจ้าของตัวพี่รู้สั่งจีนีบาร์เร่มาเข็นจีก้าสมองเนี่ยเปลี่ยวมิวบีเอ็นเอาอะไรแรงงานนี้แกนอนลีนี่ดูกามองลีสีจ้าโง่โจดินตีท่าบาร์เร่รำมูเล่มาเข็นจีเอ็กก้ายาวสีลาเร่ก้าโชคดีแล้วมาอุปยทวีก้าเนี่ยใจมีเจียวหันสองไรบาร์เร่ รำมัวก็ชาวมาเป็นยังกูกองสัตว์แต่ชาวนาเจ้าการในระหว่างช่างใจในมาเร่มาเข็นจีการ์โรกาบอกันนี่ส่วนยินดีเนี่ยเสนาบีรำมัวกูพี่ป่วยไรบาร์เร่รำมัวก็เลยมาเข็นจีเอ็ลเป็นงานนี้ไม่เจ้าในไรลียามาเข็นจีเดียวไม่มีอยู่ตัวบาร์เร่ที่นั่นด้วยมาเข็นจีเอ็กูแค่นาโก้การนอจีเอ็กไว้มาชีเดียแค่โมมาตีตีตัดตัดลีชาทาวีไรบาร์เร่ที่นั่นด้วย มาเข็นจีเอ็กเอาอยู่บีเอ็นเซ็งเขวี้ยเชงูมองเหน่งเงี้ยบาร์เร่สมองเอ็งเชื่อสิ่งกูยาวเด็กก้าก้าห้องที่ไรได้เจ้าอพอร์ทมาเชื่อต้องนี่เดสมองเลยมาเข็นจีเปลี่ยนเลยยาวสีดาวีสูบีโดเปลี่ยนชุดตัวบาร์เร่สมองอ่ะแต่นายก้าจีเดตูเปลี่ยนบีโดมาเข็นจีเน่แต่นายลุงเปลี่ยนบาบูด้วยมันจะขนาดคนเท่าหน้าบาร์เร่ยินยารุงอ่ะไม่มีรูดด้วยสมบีมาเข็นจีกูไรเชื่อมันโซจ่อบีโดย้ายผู้ด้วยยาวดาวีลู อยู่ซาไลบาร์เร่รำมัวก็ร้องก้ามองเวลาบีเอ็มโมดูอินทรีย์ยาตะเขวาร์เร่สมองอ่ะเอ็มมาตะกูเรนิทันจังกูเล่ส่งเสียงดีชีทาวาร์เร่สมองอ่ะตะลาเรดูโก้
မခင်ကြီးတို့ထင်မှတ်ပြီးအချစ်ရေမင်းဒီနဲ့ကိုနဲ့နေလို့မကျေနပ်သေးဘူးနဲ့တူတယ်တညာလုံးအေးအေးဆေးဆေးနေကြတာပေါ့လို့ပြောပါတယ်ရမ်ဘိုကတော့စောမောင်ရဲ့ရှေ့မှာရပ်လိုက်ပြီးဟဲအောင်လူရုပ်ပါဟော်ဒီတက်တော်ဒီကိုအသေးချာကြည်စမ်းလို့ပြောလိုက်လေရာစောမောင်လည်းရမ်ဘိုကိုမှတ်မိသွားပြီးတော့တပ်ပြင်းကိုချကားဩရမ်ဘိုမင်းလိုက်လာပြီကိုငါရဲ့ဘဝမှာမဆိုးပိုတေးမီးယားကပြန်လာကလေးကဘာလုံးမှအဆင်မပြေဘူးကွာအခက်ခဲတွေကြီးပဲဒါကြောင့်မို့လို့ဒီလိုလုပ်လိုက်ရတာကွရွှေတွေကတော့မရှိတော့ဘူးရောင်းလိုက်ပြီးတော့ငါသုံးဖြုံးလို့ကုန်သွားပြီဟော်ရီအိမ်ကိုလည်းဝယ်လိုက်ရတယ်မင်းလို့ရှိရင်တော့ငါရဲ့အသက်ကိုပဲရတော့မယ်လို့ပြောလေရာရမ်ဘိုကတက်တော်ဒီကိုဓားနဲ့ချမ်းလိုက်ပြီးဝါးစားလိုက်ပါတယ်ဒီနောက်မှာတော့အေးငါလိုချင်တာကလည်းမင်းရဲ့အသက်ပါပဲတကယ်ချင်းရယ်မင်းရဲ့အသက်ကိုတော့ငါမယူလို့မရတော့ဘူးလို့ဆိုလိုက်လေရာစောမောင်ကထိုင်နေရာကနေဝုန်းကနေထားရပြီးရမ်ဘိုကိုတိုက်ခိုက်ပါတယ်ရမ်ဘိုကလည်းဓားကိုသိမ့်ပြီးတော့ပြန်လဲခုခံပါတယ်ဒါပေမဲ့စောမောင်ကအယံမူးနေပြီးရမ်ဘိုလိုမျိုးတိုက်ခိုက်ရေးပညာရှင်တယောက်ရဲ့ပြိုင်ဘက်မဟုတ်ပါဘူးဒီနောက်မှာတော့ရမ်ဘိုရဲ့ခြေကန်ချက်ပြီးတော့ပြီးစောမောင်တယောက်ထိုင်ကုန်ပေါ်ကိုနောက်ပြန်လဲကျသွားပါတယ်ရမ်ဘိုလည်းတပ်ပြင်းတစ်ချက်ကိုခြောက်ပြီးတဲ့နောက်စောမောင်ရဲ့အနီးကိုတွတ်ကပ်ပြီးဓားနဲ့ရှင်ဝါကိုထိုးချလိုက်ပါတယ်စောမောင်ကတော့ရမ်ဘိုရဲ့ဓားတစ်ချက်ထဲနဲ့အသက်ထွက်သွားရပါတော့တယ်ရမ်ဘိုကစောမောင်ရဲ့ကိုခန္ဓာကိုယွန်ရှာစွာကြည့်ပြီးတက်တော်သည့်တချမ်းကိုအရှိမရှိတဲ့ဇဝဲပေါ်တင်ပြီးတော့နမိမယ်ကိုတိုင်တယ်လိုက်ပါတယ်ခမည်းရဲ့ဝိညာဉ်ကကောင်းငင်ဘုံကနေကြည့်ပြီးတော့ကောင်းချီးပေးနေမှာပါနမိမယ်ကျုပ်ရဲ့တာဝန်ကျေပြီးတငယ်ချင်းစောမောင်မင်းလဲကောင်းရမွန်ရဘုံဘဝကိုရောက်ရှိပါစေလို့ဆိုပြီးအိမ်မော်ကနေပြန်စင်းကနေမှာနန်းရမချိတ်ထားတဲ့မဆိုပိုတေးမီယာစစ်ထွက်မဲ့သူများစူပေါင်းရိုက်ကူးထားတဲ့ဓပုံကိုမြင်တွေ့လိုက်ရပါတယ်ဓပုံရဲ့တောက်ဘက်ချမ်းမှာရှိတဲ့ခြားစားထားတဲ့နေရာမှာသူ့ရဲ့မျက်နှာကိုမြင်ရပါတယ်သူ့ရဲ့ဓပုံကိုပလိတ်များအမြင်ပြီးတော့သင်းလုံစာဖော်ပြီးမှဆိုတာကြောင့်ဓပုံရဲ့ဓာဆုံးကနေမတိမတာဆုပ်ဖြတ်လိုက်ပါတယ်ဓပုံအပိုင်းစာလေးကိုအခန်းထောင်သို့လွှတ်ပြလိုက်ပါတယ်ပြေနောက်မှာတော့စိတ်လက်ပေါပွားစွာနဲ့စောမောင်ရဲ့နေအိမ်ကနေထွက်ခွာလာခဲ့ပါတယ်ရမ်ဘိုကမခင်ကြီးထံကယူဆောင်လာတဲ့ကားကိုဆုံးပြပြီးတိုက်ပြက်ကြီးစီတို့ပြန်လာခဲ့ပါတော့တယ်ဒီလိုနဲ့နောက်ရက်များမှာသတင်းစာများကိုဝယ်ယူပြီးတော့ဖတ်ရှုကြည့်လေရာစောမောင်တည်ဆုံခြင်းနဲ့ပတ်သက်ပြီးအမျိုးမျိုးထင်ကျေးပေးနေကြကြောင်းကိုမြင်တွေ့ရပါတယ်သတင်းများရဲ့ရေးသားချက်များတက်တက်ဆင်အောင်လွဲချုံမှုကိုကြည့်ပြီးရမ်ဘိုတယောက်ရှိမောနေမိပါတယ်ဒီလိုနဲ့တနေ့မှာတော့တာဟုလူမျိုးတို့ရဲ့မိတ်ဆုံစားပွဲပြုလုပ်မယ်ဆိုတဲ့သတင်းကိုဂျာနယ်ဆောင်မှာဖတ်ရှုရပါတယ်ရမ်ဘိုလည်းတာဟုလူမျိုးတယောက်ဖြစ်တာကြောင့်လိပ်စာအတိုင်းတွားရောက်တွေ့ဆုံလေရာဆန်းချောင်းဘက်မှာရှိတဲ့အိမ်တုံးမှာတာဟုလူမျိုးအဖိုးကြီးတယောက်ကိုမြင်တွေ့ရပါတယ်အဲ့ဒီအိမ်မှာပဲတာဟုလူမျိုးအချို့စုယုံပြီး20နှစ်တိုင်းတာဟုဒဏ္ဍာရီပြဿတ်ကိုကပ်ပြတ်လေးရှိကြောင်းသိရပါတယ်ရမ်ဘိုကနမိမယ်အတွက်မိမိစွန်စားပြုလုပ်လိုက်ခြင်းကိုရိုးရာဌာနကြီးပုံမြင်ရမှတ်တမ်းတင်လိုပါတယ်။ဒါကြောင့်ပဲရိုးရာပြဇက်ကိုမိမိလည်းဝင်ရောက်ကပ်ပြလိုကြောင်းပြောဆိုလေရာတာဟုဖိုးကြီးကရိုးရာပြဇက်အတွက်ဝင်ရောက်ကပ်ပြဖို့အတွက်မဲနှိုက်စေပါတယ်။ရမ်ဘိုလည်းမဲနှိုက်ပြီးရနောက်အဓိကနတ်စစ်တဲ့နေရာမှာတရုပ်ဆောင်ရမယ်ဆိုတာကြောင့်အလုံးမဲဝမ်းမြဝမ်းသာဖြစ်မိပါတယ်။သူ့ရဲ့လက်ရှိဘဝမှာလည်းနမိမယ်အတွက်နမိတ်စာကိုတက်ဖြတ်ပြီးနတ်စစ်တဲ့ဘဝကိုရောက်ရှိခဲ့တယ်မဟုတ်ပါလားရမ်ဘိုကရိုးရတန်တားကြီးပြဆက်ကိုနေ့စဉ်ဆက်တိုက်လေရာရမ်ဘိုရဲ့ပြည်ပြင်းတဲ့တရုပ်ဆောင်မှုတွေကိုချီးမွမ်းခြင်းခံရပါတယ်ဒီလိုနဲ့မိတ်ဆုံစားပွဲပြုလုပ်မယ့်နေ့မှာနတ်စစ်တဲ့အဖြစ်တရုပ်ဆောင်မှုအတွက်အဆင်သင့်ဖြစ်နေခဲ့ပါတယ်မိတ်ဆုံစားပွဲပြုလုပ်မယ့်ကန်တော်ကြီးကကနေဒီကျွန်းကိုရောက်ရှိတဲ့အခါကန်တော်ကြီးတစ်ခုလုံးမီးရောင်စုံများထွန်းထားပြီးတော့လှပစွာပြင်ဆင်ထားကြောင်းကိုမြင်တွေ့ရပါတယ်ရမ်ဘိုကနတ်စစ်တဲ့အဖြစ်ညှက်တဲ့အခါမှာပဲတရုတ်ဆောင်ရမှာဖြစ်တာကြောင့်ဇက်ခုံနောက်မှာထိုင်ဆောင်ရင်းမျက်လုံးများလေးကန်လာပြီးတော့မိခနဲ့အိပ်ပျော်သွားပါတယ်ရမ်ဘိုအိပ်ပျော်နေတော့သူ့ရဲ့အိမ်မက်ထဲကိုနမိမယ်ကရောက်ရှိလာပြီးသူမကရှင်ကျမတတိပေးခဲ့တာကိုလက်မခံဘူးကျမရဲ့စကားကိုလည်းနားမထောင်ခဲ့ဘူးရှင်ရဲ့ရန်သူတွေကပွဲခင်းတဲ့ကိုရောက်နေပြီရှင်အများဆုံးပြေးပြီတော့လို့ဆိုလေရာရမ်ဘိုလည်း
เอ็มก็แล้วดูตัวบาร์เร่ทุสันนารีเอ็มจะเอาเสียงมองงานนี้ก็เลยก้าวหลับไปรอจีได้เลยยาพวกแกเนี่ยก็เอ็มเสียงสียังนี่ก็ส่งทอมยาเสียงชินในจังตัวยาบาร์เร่รำมือเลยส่งทอมยาออกมาเมียวเลยแม่เนี่ยตัวเลยยาราจะเปียสัมการอบเอ็ดดียากันนี่อันมีส่งทับยี่บัวด้วยส่งพี่อะไรบาร์เร่ถ้าเจ้ากันนี่ดีจ้วยมียังส่งยาหน้ากวยมาชีเจอ่ะมาเอ็มยาวก้าวไปยูบีอ่ะเปลี่ยนตัวทว่าลากันบาร์เร่ การนอนจีบอยู่ยาวเด็กก็เสียท่าลงดีกว่ากำแพงแรงงาปีโดทว่าลากันบาร์เร่เสียท่าลงนอนกันนี่คลีดยาวขวดเวบีไล่บาร์ลาจางอุโรเชื่อมีเจมิชิบ่าวที่รู้เนี่ยผู้สื่อแรงมาชีเดเอ็มเบียจีโกยาวเด็กก็ส่งท้าวมียาวจะไปยัยนั่งกันราจาอันลุ่มเอจีนันดีบาร์เร่ถ้าอยู่เมื่อเอ็มเสียงสียังนี่ก็ส่งท้าวดีก็มิมิโกเชียร์ก้าวหนึ่งจังอ่ะทุชาลาบาร์เร่ มีมีกูเลยเจ้าดูมีเดียวพี่เจ้าเชื่อสามีตัวมึงยาวเลยขณะจะมารอรับมือเดียวได้เบียจีเรามาไอ้เบียวตัวบาร์เลยตัวเบียไอ้มาเที่ยวนั่นมีเมฆาเช้าลาบยามีรอเชื่อมาอันนี้ยังวันนี้เรามาไอ้เส้นนี้นั่งดีเนาะเชื่อยันดูเลยก็เชื่อว่าเชียร์กับวิโรไล่ลาจับยามีทีนี้ก็นี่อันนี้ยังส่งพี่วิโรลูกเปลี่ยนเลยยาวรับมือเลยไอ้มาการนี่แล้วนู้บีได้เบียจีมาพยายามในแต่ไหนกู เก้าท้องไรบาร์เร่เอ็มมาเทมาโร่นั่นมีเมียเปียสกายาเชียนดูรีฮาเชียกับวิโรไลลาบิสตัวบาร์ล่ะมันเพี้ยนไหนมูดูรถเทมีบาร์เร่เชียนดูรีกูกันนี่ดีจอมาแต่พยายามแค่เดมเขาบาร์ล่ะแต่เจ้านั่นมีเมียสกาวไม่ยอมจีเวได้เบียจีมาเฉยพิงลูนีบาร์เร่ดีใครมาเวผู้สิงแลนเอโกกาดิซีใจยาวลายแตงโมจ้าลายยาบาร์เร่กาวกันนี่ลุมยาเซนารีแตงโกเล จ้าอย่าบาร์เร่ส่งทอมยาการอไม่มีกูเชียกับมีตัวบ่าวอีอะคุลูมิวนั่นมีเมย์สกาวูไม่ยอมจีเกจเจนด้วยน้องน่าจีจ้อยยาชีบาร์เร่ทีนั้นเชียนเอาไปเอาปากกาในตัวเว็บีผู้สิงแลนเนตุยาชีเกบาร์เร่ปีนั้นแกน้องจีบากูอุดีบีปีเกบาร์เร่ขณะจะมาเวตัวยาน้องกูการ์ดจีก้าเชียนเป็นส่วนมองในไลลาบีกับพวกกันลุดยาวเซงา รำโมกูตั้งแต่ไหนเช่นบีมันเบี้ยบานในรถรำโมมันรถรถบ่าวตัวเองก็ห้องสุรากะน้องมาสบูบยาเชียร์ยังวัวเยสัยเนี่ยเจ้าเย็นนั่งเมฆารอเอ็นเซนซี่ยังนี่ก็ซาบลิเมียวมาลูเปลี่ยนยาเรมูเล่ซาบลิเมียวจีบีโร่ตัดเบี้ยชาลายเนี่ยเจ้ามาเบี้ยจะมาหูซาบลิเมียวเจ้ากูนั่นมีเมฆาเบี้ยใครลูเบี้ยอะไรบ้าที่มาซาบลิเมียวเจ้าดูดาวลุ่มยูเรียทะเลท้องสันคุชีเลย อะไรก็รอแล้วยงยี่เจนได้ใครรู้มาเชื่อไหมเป็นรมันแล้วเนี่ยมาชาวูรู้เปล่าเลยบาร์เร่รัมโมเล่ไม่มีอยู่นั่งลงยี่เจนเสียงบีโร่พันสีทาร์เรซาบลิเมียร์และยงยี่กูสันต์จีเจมาร์เร่ถ้าจำไม่เส้นข้อละเจมพี่บาร์เร่ถ้าอยู่ไม่เล่ซาบลิเมียร์ก็รอรัมโมยังเส้นข้อมือกูและแคมบีอันไหนยามเอ๋ส่วนยี่ทีนี้ก็ทอขอตอนไหนไม่รู้เปลี่ยนเลยเบียวสุบาร์เร่รัมโมก็รอไม่มีเอเซจ่ายในท่าพี่ตัววิ่งรู้ ตัวสามีไล่บาร์เร่ซาบลิเมียวลุมิวส่งเท่าเดียวกูมิมิลุมิวตัวเอกของสเตเดียวกะอันเวรกูอันไหนอยู่ในมาร์เร่ทวิเม่และด้วยใจป่วยมาโรอาช่วงจีโชว์ในเกียร์บาร์เร่ซาบลิเมียวเย่เปลี่ยนท่านในชีกันจะเจ้ามาท่าไหนเม่ใช่เลขเกียร์บาร์เร่นอกจากมาโรซาบลิเมียวงะเจ้ามาเผยเก่าหน้าเร่ได้ใครยิบยาเช่นดูเพื่อลงในเกียร์บาร์เร่รัมโมกะตัวเอกพัวฮาเล่ จะส่งแค่เอาอย่างสิบีสุรากูเจ๊สามีได้บาร์เร่นั่นมีเมย์สกามยาอุตานาเรมาจ่ายเอาในเกี่ยวบาร์เร่ที่รู้เนี่ยรัมโมกูพยายามข้อสงสัยบีช่องทุกสิ่งบีเอ็นเอาลูดามูพี่บอยยามามีเมียนตัดดีมีสิทธิการเจ้ากูรายวันขันจะปิดทารากาเจ้าช่วงนั้นเท่าท่านยาตาตัวอาพีเท่านั้นคนนั้นเนี่ยตาอาพีแดนช่างมาเกี่ยวบาร์เร่ปรู้เว็บพี่บาร์เร่รัมโมยังเช่นเนี่ยมารอจีนเนี่ยอายาลูนี่เกี่ยวบาร์เร่ ลูกยงมาสว่างูก็เลยจัดชีไรในนาเจ้าตู้ยาดาวิมยาเจ็บปวดตัวไปยิ่งลูกคันซาอย่าบาร์เร่ประจักษ์เกี่ยมารอชอบอุบยามีอภิเวงขังมูลอย่าแม่ลูเล่ส่งพิจารณาบาร์เร่ดีขามารอตู้ยาเช่นเนี่ยมาปลาเฮลี่พี่นี่ตุลมิวคันซาลายาบาร์เร่โอเคบาร์กมียาซาบลิเมียงเน่ติดต่อดีบ่มีสุเรวัตุจันทร์ที่นี่ยามาบีส่งตัวไปอะคุลมิว สามย่ออาบีเกจาร์เร่ปริตมยาโก้ทุเบจิจุดเอ็นชีบาร์เร่กมียา
ောင်းနေဒီမှာလေဇာတ်လမ်းကောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် subscribe နေပြီးစောင့်မျှော်အားပေးနှားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ